ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်တွေကို Nightmare Story Channel ကနေပြီးတော့ကြိုဆိုလိုက်ပါရခင်ဗျာဒီကနေ့ကျွန်တော်တင်ဆက်ပေးမယ့်ဇာတ်လမ်းကတော့စာရေးသူမောင်ညိုမိုင်းတန်လင်ရေးသားထားတဲ့ပိတ်တာရေးစံဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရခင်ဗျာပုံပြပန်းမြရေတိတ်ကြီးရုတ်တရက်ပြန်လုံတော်မူသွားပြီဆိုတဲ့သတင်းကိုကျွန်တော်တို့ကြားလိုက်ရတဲ့အခါမှာတော့လွန်စွာလိမ့်ဆိုင်မကောင်းဖြစ်ရပါရဟုတ်ရဲ့လားဦးစားမြင့်ဆွေရလာရောက်သတင်းစကားပြောကြားတဲ့ဆန္ဒလာကြီးဦးစားမြင့်ဆွေကိုတည်ကြအောင်မေးရပါရဆန္ဒလာကြီးဦးစားမြင့်ဆွေကလည်းမျက်နှာလုံးဝမကောင်းပါဘူးငိုထားလို့ထင်ပါတယ်မျက်လုံးနှလုံးနီရဲတယ်လို့ရှိနေပါတယ်ဟဲ့လူကြီးဟုတ်ရဲ့လားဟုတ်ပါတယ်ဆရာမရဲ့တကယ်တည်တော့ပါပြီဗျာဖြစ်မှဖြစ်ရလိမ့်ဗျာမဏီတော်ကအကောင်းကြီးဥစ္စာဘလို့ဖြစ်ပြီးတော့ဒီနေ့မနေ့ရုတ်တရက်ဆုံးရတာလေဦးစားမြင့်ဆွေရဟင်ခါတိုင်းဆိုရင်မနေ့9နာရီထိုးစွန့်ကန်ကြွနေတယ်ဆရာမရဲ့ဒီနေ့စွန့်ကန်ကြွတာလည်းမမြင်အောင်တင်ញိုင်ခွေငါးကောင်ကလည်းသူ့အိတ်နေတဲ့ခေါင်းတလားကြီးကိုကြည့်ပြီးတော့ကြေကြေကွက်ကွက်ဥနေကြတယ်။ဥရဲလို့ကြုံမပြောချင်ပါဘူးဆရာမရဲ့။ခေါင်းတင်ထားတဲ့ကြောက်တလားနှစ်ပြီးမှစောင်းကြောက်တိုင်းပြီးတော့ငုံနေကြတာဗျ။ခွေးငါးကောင်မျက်နှာဟာမျက်ရည်ဆူဆွဲနေဗျ။ဒါနဲ့ခွေးဦးတန်းကြောင့်မတင်ငါဖြစ်ပြီးတော့ကြောက်တလားနောက်ကိုတွားကြည့်တော့ရသေးကြီးကိုသူ့ခါတိုင်းအိတ်နေကြအတိုင်းကြောက်တလားပေါ်ကတစ်သားခေါင်းထဲမှာဆင်းဆန်းကြီးပက်လက်လက်အိတ်နေတာကိုမြင်ရတာပဲဗျ။ဒါနဲ့ကျောက်ကရေသေးကြီးချုံကန်ကြွားဖို့အချိန်ရောက်နေပြီထပါတော့လို့ဩပြောလဲရေသေးကြီးကမနှိုးသူ့ခေါင်းကိုပုံနှိုးတော့လဲလုံလုံမလှုပ်ဘူးပြောင်အိမ်မှာပဲသူ့ရဲ့လက်ကိုကင်ပြီးတော့လှုံနှိုးရောရေသေးကြီးတကူလုံးရေခဲရိုက်ထားတဲ့လိုမျိုးအေးဆက်တောင်းစပြုတ်နေပြီပြောင်ဘလို့လုံနှိုးနှိုးအော်အော်ခေါ်ခေါ်လုံးဝမရတော့အိမ်မှာတော့ရေသေးကြီးတည်ပြီးဆိုတာကိုယုံကြည်ပြီးတော့ဆရာမိုင်းတို့ကိုယူပါတော့ကိုအကြောင်းလာကြရတာပဲဗျာအိမ်မှာပဲလူကန်းလန်လူကွာစားလို့အမိရထားသူကိုယူပါကတကယ်တည်တာကျင်းတည်တယ်နော်ဦးစားမြင့်ဆွေခတ်ပါဗျာကျုပ်လူသေးကောင်အလောင်းပေါင်း၄-၅၀၀လောက်မြုပ်ခဲကန်ခဲပြီးပါပြီဗျာလူသေးတယ်မသေးဘူးကျုပ်ကြည့်ယုံနေတည်တာပါဗျာဒါဆိုဘယ်လိုလုပ်ကြမလဲကိုတော်ရုကလည်းဝင်ရွေးမေးလိုက်ပါတော့တယ်ခမရတို့ဆရာတို့တည်တဲ့အတိုင်းဒီရေသေးကြီးမှဆွေမျိုးသားချင်းတရားမှမရှိဘူးလူရင်းရှိလားဆိုတော့ဆရာတို့၃ယောက်ရဲ့ကျုပ်ရဲ့ဒါပဲလူရင်းရှိတာဥစ္စာသူရဲ့နာရီကိစ္စဘလို့စီစီတင်းနေဆိုတော့ဆရာတို့ပဲစဉ်းစားဆုံးဖြတ်ပြီးပါဗျာဟူးဆန္ဒလာကြီးဦးစားမြင့်ဆွေပြောတာလဲမှန်ပါရဲ့ရတိကြီးကလည်းဆွေမျိုးရင်းချာတယောက်မှမရှိပါဘူးသူကဘယ်အရသာမှန်းလဲဘယ်သူမှလည်းမသိပါဘူးသူ့အသက်ဘယ်လောက်ရှိတော့ကိုလည်းမေးလို့မရပါဘူးသူရဲ့လူမီရတိဘွဲအမီကလည်းဘယ်သူမှမသိကြပါဘူးမေးလည်းလုံးဝမပြောပါဘူးသူဒီနေရာညောင်ချောက်ပင်တင်းကြိုင်းကိုရောက်လာတာတနည်းခန့်ရှိပါပြီအောက်ကဘောမှာတရားထိုင်ပြီးတော့တင်းကြိုင်းစီရက်မှာပဲနေပါရဲ့တပိတ်တလုံးနဲ့တက်ခေါက်ဆိုးတင်ကအဖို့တစုံပဲပါပါရီပို့ပြီးတော့ထူဆန်းတာကတော့ရေသေးကြီးရဲ့ပုံပြပန်းပြက်ကြီးဖြစ်ပါရီနဘူးမှာတော့အချိုင်တစ်ခုပါပါရီအချိုင်ရဲ့နှက်ပုံကတော့ကိုသည်ဒါမှမဟုတ်တမယာသည်တလုံးပေထဲထားလို့ရောက်အောင်ကိုနက်နေပါတော့ရီမျက်လုံးနှလုံးအနက်မှာလည်းဘဲဘက်မျက်လုံးကတော့ကြောက်မျက်လုံးအတူထဲထားပြီးတော့ညာဘက်မျက်လုံးကတော့ဈေးကွက်မျက်လုံးတို့ပြပြကြကြနဲ့ဖြစ်နေပါရီလက်နှစ်ဖက်ပါတော့လေဘဲဘက်လက်ကထက်ဝက်တိုးပြီးတော့ညာဘက်လက်ကတော့လူသားမန်တို့ရဲ့လက်ထက်တမိုက်ခတ်ပို့ပြီးတော့ရှည်နေပါတယ်။မျောင်းဝင်လက်ကဲ့သို့ဖြစ်ပါတယ်။လက်ဝါးနှစ်ဖက်စလုံးမှာတော့လက်ချောင်း၅ချောင်းစီပါပါတယ်။တော်သေးပါတယ်။ဒါပေမဲ့ဘေဘက်လက်ဝါးပေါ်မှာတော့လက္ခဏာရေချောင်းလုံးဝမပါပါဘူး။လက္ခဏာပြောင်းကြီးဖြစ်ပါတယ်။အလွတ်လက်ဝါးမှာလူသသိန်းမှတယောက်မရှိအလွန်စမ်းကြဲပါတယ်။ညာလက်ဝါးမှာတော့အလွန်ကိုလက္ခဏာရေအာကောင်းမှန်ဂမ်မီယာပညာလိုက်စားနေတဲ့ကျွန်တော်သိပါတယ်။သူကတော့လက်ဝါးပေါ်မှာဂမ်မီယာချက်ချီကပါပါတယ်။ငကြင်းရုပ်များပါပါတယ်။စတားကောကျင်များပါပါတယ်။တန်လျက်လိုအရာလဲပါပါရီနှလုံးလမ်းကြောင်းမှာတော့ဂျွန်းခံနေတော့လဲမြင်ရပါရီဒီရုပ်ကိုကံလန်ကြောင်းကတော့ထူပြီးတော့နှက်နေပါရီဒါပေမဲ့တူပါရီတော့ဖြစ်ပါရီသူ့ကိုကြီးလိုက်လို့ရှိရင်တော့မွေးတေပြီးတော့အမြဲချက်ကြုံကြနေပါရီတက်တော့ပပတော့မရှိပါဘူးဒါပေမဲ့သူ့ရဲ့အသက်လမ်းကြောင်းနဲ့ညာလမ်းကြောင်းရဲ့အသက်လမ်းကြောင်းကတော့ဝိုက်ဝိုက်ကလေးနဲ့နှိုင်းဆိုင်ပြီးတော့အပေါ်ညာလမ်းကြောင်းနဲ့ဆက်ဆက်နေပါရီအောက်ဘက်ဆိုလို့ရှိရင်လက်ကောက်ဝိတ်အထိရှည်ကြနေပါတော့တယ်အဲ့ဒီလမ်းကြောင်းမျိုးကိုဘိုးသက်ရှိဘောသက်ရှိလမ်းကြောင်းလို့၎င်းတိတ်မင်းထိုင်ဆောင်ပြီးတော့ငုတ်တုတ်တောင့်သွားရတဲ့အသက်ရှိလမ်းကြောင်းလို့ခေါ်ပါတယ်။အဲ့ဒီအကြောင်းကိုရှင်းပြပါမယ်။ဆိုပါစို့ဗျ။ပုံပြပန်းမြရေတေကြီးကိုမရဏရှင်တိတ်မင်းကခေါ်ခြင်းနဲ့ဆိုပါစို့။သူတည်တဲ့နေ့ကိုအရှိမထိုင်ဆောင်ကြည့်နေရပါတော့လေ။အချိန်တိုင်းရဲလာနှစ်များသာကြာညောင်းပြီးတော့ထိုင်ဆောင်သူရှင်တိတ်မင်းကြောက်ရွံ့လိုမျိုးငုတ်တုတ်တောင့်သွားထွားလိမ့်မယ်။ရေတေကြီးတည်ခြင်းကိုစောင့်လို့မရပါဘူး။ရေတေကြီးအသက်လမ်းကြောင်းကအဲ့လိုအားကောင်းလုံးပါတယ်။ပြီးတော့6တောက်တစုံ6တောက်နှချောင်းကလည်းပို့ပြီးတော့စမ်းကြဲသေးပါတယ်ဘယ်ဘက်ရှည်ပြီးတော့ညာဘက်6တောက်ကတော့နှိမ့်နေပါတယ်ရေသေးကြီးလမ်းလျှောက်သွားလျင်တော့ထောက်ကလေးထောက်ကလေးနဲ့အလွန်ကိုအကြည့်ရဆိုးလွန်းက
တိဗံသမားခေပညာတက်လူကလတ်များဖြစ်ကြတဲ့ကိုယူပါနဲ့ကိုသာဒုဒုကအဲ့ရတဲ့ကြီးကိုသူ့ငါရုံနဲ့လိုက်ဖက်ညီတဲ့အမိတခုကိုပေးလိုက်ကြပါတော့တယ်ပုံပြပန်းပြရတဲ့ကြီးလို့ဖြစ်ပါတယ်ရတဲ့ကြီးကလည်းသူ့ရဲ့အင်္ဂါရုံနဲ့အဲ့ဒီအမိလွန်စွာလိုက်ဖက်တယ်လို့ယူဆပြီးတော့အဲ့ဒီနာမည်ကိုလူလူလလလက်ခံခဲ့ပါတော့တယ်ရည်သေးကြီးကလူပုံဘန်းကသာအကြည့်ရဆိုးရလောက်အောင်လို့ပုံပြပန်းပြဖြစ်နေတော့လေဓမ္မရစမ်းကျေပညာများမှာကတော့ပညာရှင်တိုင်းလက်ပြခံရအောင်တော်လာပါလေတိဗတ်ပညာရှင်ခေပညာတတ်များဖြစ်ကြတဲ့ကိုယူဘဗီလာတို့ပညာရှင်အုပ်စုကပုံပြပန်းပြရည်သေးကြီးကလူတွေကိုမျက်လက်ပြပြင်ဆင်လက်နဲ့လဲစားပြီးတော့ဂမ်မီယအမိတက်ခါလဲစားလဲပြလင်းညာနေတယ်လို့ဆိုဆွေး၍အမျိုးမျိုးပညာပြိုင်ပညာပြနောက်ဆက်ကတော့အဆက်ခွဲအောင်အမျိုးမျိုးကြံစီလောက်ကြပါလေဘလို့ပဲလလို့ပေါ့နောက်ဆုံးမှာတော့ကိုယူပပေတာတို့ပညာရှင်အုပ်စုများကကိုဂျိုနဲ့အဆက်ကွဲပြီးတော့ပုံပြပန်းပြရေတီကြီးကိုလက်မြောက်အရှုံးပေးကြရပါတော့တယ်ပုံပြပန်းပြရေတီကြီးနဲ့ကိုယူပပေတာတို့တိုက်ပတ်ပညာရှင်အုပ်စုပညာပြိုင်ပလဲကြတယ်ဆွေးနွေးခန်းကိုကျွန်တော်တို့အလင်းသိမ့်တယ်လို့ပြန်လဲဖော်ပြရေးသားသွားပါမယ်ယခုအလွန်စမ်းကြဲလာတဲ့ပညာရှင်ပုံပြပန်းပြရေတီကြီးလူထုစမ်းကြီးရုတ်တရက်ကွဲလွန်သွားပြီတဲ့ကျွန်တော်လွန်စွာနှမျောလှပါတယ်အဲ့လိုနဲ့ကျွန်တော်ကခင်မင်ရင်းနှီးဒီမှာတိတ်မကြသေးပါဘူးကျွန်တော်ပုံပြပန်းပြရည်သေးကြီးကိုကြည်ညိုပါတယ်။သူရဲ့ပညာရက်များကိုလေးစားပါတယ်။သူရဲ့တမာရီကိုယုံကြည်ပါတယ်။သူကတော့မြမကံမီရတမာစစ်စစ်ဖြစ်ပါတယ်။မျက်လိုက်စရာမဟုတ်ပါဘူး။ပြန်စားလိုက်စရာမဟုတ်ပါဘူး။ဘုရားကိုယုံကြည်ပြီးတော့တမထဝိပဿနာကိုလေးစားယုံကြည်ကျင့်ကြံသူဖြစ်ပါတယ်။ငွေကြေးလက်လာပါများလုံးဝမမြော်ကိုပါဘူး။သူကြားချင်တဲ့မြမကံမီရကိုစော်ကားတက်လို့လို့အထင်သေးတယ်လို့လို့လုံလာရင်တော့ပြင်နာနဲ့ချက်ချင်းတုတ်ပြန်ပါတယ်။အကြောင်းကြောင်းကြောင့်ဒုက္ခရောက်နေသူများကြုံလာလျင်လေသူရဲ့ဂံမီယာပညာစိတ်မနှောဆွမ်းရည်ပညာနဲ့ချက်ချင်းလက်ငင်းကိုကုသပေးပါれပုံပြပန်းပြရည်သေးကြီးကိုစင်ရဲသူစင်ရဲသားများကချစ်ခင်လေးစားပါれအားကိုးပါれအခုတော့ရည်သေးကြီးအနိစာရောက်ပါပြီဘလို့လောက်ကြမလဲလာကြပါဗျာညောင်ချောက်ပြေတင်းချင်းကိုသွားပြီးတော့ရည်သေးကြီးတကယ်သိမသိသွားကြည့်ကြစို့တကယ်သိတော့တယ်ဘလို့တကြုံကြမလဲဆိုတော့ဝိုင်းစင်စားကြတာပေါ့ဒါဆိုသွားစို့ဗျာကျွန်တော်တို့အားလုံးကတော့ကိုယူဘဗီရာရဲ့ချက်ပလက်ကောင်းရှိကားလေးနဲ့ညောင်ချောက်ပြေတင်းချိုင်းကိုအမြန်လိုက်ချလာခဲ့ပါတယ်။ဟုတ်ပါဗျာ။ကြည်စမ်းပါ။ရေသေးကြီးနေစဉ်စွန့်ကြံဟင်းချက်များစွန့်ပြီးတော့ကျွေးခဲ့တဲ့တင်းချိုင်းခွေးငါးကောင်ကရေသေးကြီးဝင်ရောက်တည်ဆုံနေတဲ့အကောင်တလအနီးမှာအတန့်ရှိဆွဲပြီးတော့ဥနေကြပါတယ်။ခွေးငါးကောင်ကတော့မျက်လုံးအိမ်မှာမျက်ရည်များဆူဆွဲနေပါတယ်။ကျွန်တော်တို့သုံးဦးခေါင်းထဲရှိတဲ့ရေသေးကြီးကိုပြိုင်တူငုံကြည့်လိုက်ကြပါတယ်။ရေသေးကြီးရဲ့မျက်စိနှလုံးကတော့မှိတ်လျက်အသက်ရှူတဲ့လုံးဝမကြားရပါဘူး။ရေမက်ပေါ်လက်နှစ်ဖက်ရှက်တင်ထားလျက်ပြီးတော့ဟိုစင်ကလေးကသူဒီလူတွေကောင်ထဲ့တဲ့ကောင်တလာထဲမှာဝင်အိပ်ရင်းနဲ့မရဏနုတိတာကမ္မထံကိုကျင့်ကြံပွားများခဲ့ပါတယ်။အခုတော့မရဏနုတိတာကမ္မထံရှင်ကြီးကိုမရဏရှင်တေမင်းကကြောက်ရွံ့ဖြစ်အောင်လို့စောင့်ကြမလို့တော့ပဲနဲ့ခက်ဆော့ခေါ်သွားခဲ့ပါပြီ။ခြေလက်များကိုစမ်းကြည့်ပါတယ်။နှစ်ဘူးကိုစမ်းကြည့်ပါတယ်။ရေမက်ကိုစမ်းကြည့်ပါတယ်။ဂုံးဝနဲ့နားမတေးကြည့်ပါတယ်။မနှွေးတော့ပါဘူး။ရှက်ခြင်းမရှိတော့ပါဘူး။အေးစက်နေပါတော့တယ်တောက်နေပါတယ်သွားပြီအောင်တော့ပုံပြပန်းပြရေသေးကြီးရေသွားပြီအောင်တော့ရေသေးကြီးရေလို့ပြောတယ်လို့အနှိမ့်စာအမြင်မရှိပါလေအဲ့လိုနဲ့ကျွန်တော်ကိုယူပပေတော့ကိုတာတုနဲ့ညောင်ချောက်ပေတင်းချိုင်ဆောင်ဆန္နာလာကြီးဦးစမြင့်ဆွဲတို့တင်းချိုင်ဇေယျပေါ်မှာခေါင်းချင်းဆိုင်၍အရေးပေါ်အတုပမြေချာရေးကိစ္စကိုဆွေးနွေးလိုက်ကြပါတော့တယ်ဘလို့လုံးမလဲကိုယူပဆန္နာလာကြီးကတော့ဘလို့စီစဉ်ခြင်းတော့ရေသေးကြီးကဆွေမျိုးညာတိလည်းမရှိဘူးလူရင်းဆိုလို့ကျုပ်တို့ဆရာတို့ပဲရှိတော့ဥစ္စာကျုပ်တို့ဘောပြောရရင်၃ရက်ဆောင်မနေခြင်းဘူးဒီတဲ့လူလည်းပြန်ရှင်လာမှာမဟုတ်ဘူးဒီညက်နေပဲမိသချို့လိုက်ခြင်းနေဆရာတို့ရဲ့သဘောကရောကောင်းပါလေဗျာဖဲဝိုင်းခံလို့လည်းရတာမှမဟုတ်တာတရဏကုံတင်ပြီးတော့မိသချို့လိုက်တာကကိစ္စအေးတယ်ကျွန်တော်တို့လည်းကိုယ်လုံးနဲ့ကိုမအားကြဘူးဗျအိမ်မှာပဲကျွန်တော်ကဝင်ပြောရပါတော့တယ်မိသချို့ဘို့ထင်းရရှိရလားအခေါင်းဟောင်းပုံကြီးရှိတယ်ဆရာမလောက်ပါလေဒါဆိုရင်အယုတ်ကောက်ထားဗျာသူကသူတော်ကောင်းတူပါလူများရဲ့အသက်ကိုခဲခဲတဲ့သူပါမရဏသူစီကြောင့်အကျင့်တရားကိုချင်းတိတ်ခါနဲ့ပြည့်စုံတဲ့သူပါသူတို့အယိုးအုပ်ကကျွန်တော်တောင်းယူပါတယ်ကျွန်တော်ကအခုလိုပြောလိုက်တော့ကိုယူပါနဲ့ကိုရာတို့ကလည်းရက်လေစွန်သူကိုကျွန်တော်တို့တောင်းယူမယ်ဗျဘာကြီးမှလည်းကိုယူပါထမင်းချက်ဗျဘုံကြီးစွန်ကရေးဆက်ချမယ်ပြီးရင်ကျွန်တော်တို့လေဦးနေအောင်ဗျကျုပ်ဆရာပေါမောခါကြီးတွေလည်းဖိတ်မှကောင်းမယ်ရည်စက်ချပြီးရင်ဝမ်းနဲ့ကြည်ခွဲတဲ့အထိန်မှနဲ့အားရပါရစားကြတော့ကြတာပေါ့။ကောင်းလीစွာရည်သေးကြီးကူသူထူးပေစွာကိုညမိုင်းခမရသည့်စားရေးဆရာတွေဖိတ်ရှင်သေးလား။ဖိတ်ရှင်နေဗျာ။ထောင်မူကြီးတိမ့်ဝင်ရဲ့စားရေးဆရာမိုးဆိုးကြီးလိမ့်မောင်ရဲ့ထုတ်ဝေသူကိုတင်ထွန်းရဲ့ပကြီးမြင့်မြတ်ဟင်းရဲ့မင်းကြီးလိုင်ရဲ့ကိုဖိတ်ရှင်နေဗျာ။သူတို့ကလည်းပုံပြပန်းပြရည်သေးကြီးရဲ့ပြိတ္တပဲလား။
မဟုတ်ပါဘူးသူတို့ကဆွေမရှိမျိုးမရှိမတာမှန်လို့ရှိရင်မတာအမငယ်အောင်အမြဲတမ်းလိုက်စားအားပေးနေကြတဲ့သူတွေမို့လို့ပါထာမူကြီးတိန်ဝင်းရဲ့ဗကြီးမြတ်မင်းဟန်ရဲ့ကလိုအပ်လို့ရှိရင်ဝမ်းပြီးတော့ငိုပေးလိုက်ရှိတယ်ဘုန်းကြီးပြန်အေးရင်ကျူးမဲ့သူမရှိရင်တော့မှသူတို့ကဘုန်းကြီးပြန်ခေါင်းပကတ်လွှဲပြီးတော့ရေထူအောင်ငိုပေးလိုက်ရှိတယ်ဗျတော်လှကြီးလားဗျဟင်တခုတော့ရှိတယ်အဲ့လိုငိုလို့ဝရင်အရက်တက်ရတယ်ဗျဘနာပလင်းလေးဆရာကြီးဟင်နှစ်ယောက်ကို4000တန်ပုံတစ်လုံးပါဗျာဟိုက်တန်ကားတော့ငါးပါးတို့ကပုံပြပန်းပြရေသိကြီးကိုတရဏကုံတင်ပေးကြပါလေပြီးတော့ရေသက်ချ၍ကိစ္စပြီးပါပြီပြန်ကြသွားပါတော့လေကျွန်တော်တို့ကတော့ပုံပြပန်းပြရေသိကြီးကိုခေါင်တလားကိုဝိုင်းမှပြီးတော့မီးကြုံမဲ့အုပ်ခုံထင်းပုံအနည်းကိုမှယူလာကြပါတော့လေရေသိကြီးရဲ့ခေါင်တလားကတော့ပကြီးမြတ်မင်းဟန်ရဲ့ရှာနဲ့လျက်တပြတ်စက်ကူကနုတ်လက်ရများနဲ့လွန်စွာတားနာနေပါတော့လေသူရဲ့သားသမီးများဖြစ်ကြတဲ့ကျွန်တော်တို့ရဲ့စေတနာကိုပုံပြပန်းပြရေသိကြီးရဲ့ဝိညာဉ်တော်ကအာရကျင်းနဲ့ဆောင်မြင်ပြီးတော့ရွေးပါတော့ကြားလိုက်မယ်လို့ယုံကြည်ပါတယ်။အဲဒီနောက်မှာတော့ခေါင်းတလားကိုမှ၍ခုနှစ်ပတ်လှည့်လိုက်ပါတယ်။ပြီးတော့မိသကြုံမဲ့အုတ်ခုံထင်းမုံပေါ်ကိုတင်လိုက်ကြပါတော့တယ်။အဲဒီမှာပဲဆန္ဒလာကြီးဦးစောင့်မြင့်ဆွဲကရေသိကြီးရဲ့မျက်နှာပေါ်ကိုအုံဒီဆိုင်အည်များကိုဓာတ်နဲ့ခွဲပြီးတော့မျက်နှာတစ်ပြေးပါတယ်။အုံဒီတချမ်းကိုဗကြီးမြမင်းဟန်ကလန်တောင်ရေးဆန္နာလာကြီးကပေးလိုက်ပါရင်ကျန်တဲ့တချမ်းကိုတော့သူရဲ့ကပိုက်ဆောင်ကိုထည့်လိုက်ပါတော့ရင်ကျွန်တော်ကတော့ဗကြီးမြမင်းဟန်ကိုမေးရပါတယ်ကိုမြမင်းဟန်ဘာလုပ်ဖို့လဲဗျညနေအရက်နဲ့မြည်ဖို့ပါဗျဖွီးကြံကြီးစီရဗျာအုံဒီစိတ်အမိနဲ့အရက်မတော့ဘူးလို့ပါတော့ဘူးရင်အုံးမင်းမြင်တိုင်းလက်ညှိုးထိုးနေမှာဆရာသိမ်းဝင်လည်းအရင်တုန်းကဆရာလိုပဲကြံကြီးစီရလို့ပြောတာပဲဗျတခါလဲမြည်တော့ရောကောင်းလို့လို့ဆိုပြီးတော့သူ့ခြံဝင်းထဲမှာအုံးမေးစိုက်ထားတာမှမနေဘူးဆရာမရဲ့ကျွန်တော်ကတော့ထောင်မူကြီးတိန်ဝင်းကိုဟုတ်မဟုတ်မေးရန်လှည့်ကြည့်လိုက်တဲ့အခါမှာတော့ဇာရေးဆရာထောင်မူကြီးတိန်ဝင်းကခေါင်းတလားထဲမှာပုံပြပန်းပြရေသိကြီးရဲ့မျက်နှာကိုကြည့်ပြီးတော့ဘာပြင်ဖို့ကိုမျက်ရည်များစီးလိမ့်ကြနေပါတော့တယ်ကျွန်တော်တို့ဆရာကြီးတိန်ဝင်းကတော့တောင်းဝင်ကြည့်အောင်လို့ငိုကြည့်ပါပြီအဲ့လိုငိုပြီးလို့ရှင်တော့ပစမတတတို့ပြောပြီးတော့အရက်ကတော့တလုံးမီတလုံးတောက်ပါလိမ့်မယ်သူကတော့ဘဒုတတိလာခေါ်လျင်တော့အခုလိုဝမ်းနဲ့ပက်လက်နဲ့မျက်ရည်ကြပေးသည်ရှိပါတယ်။ငိုပါစေလေငိုပါစေ။ဒါမှသူတော့လို့ဂရင်းမြိန်ပါလိမ့်မယ်။အိမ်မပဲဆန္နာလာကြီးဦးစမြင့်ဆဲကတေသာခေါင်းတွေကရေသိကြီးကိုမီးတချုံမဲ့ထင်းမုံမို့ကိုမှောက်လျက်တင်လိုက်ပါတော့တယ်။ပြီးတော့ထင်းမုံအားမီးစတင်ရှို့လိုက်ပါတယ်။အလူမီးမဆွဲပါလား။အဲဒီလိုနဲ့မီးတို့ကိုထက်ညှိပြီးတော့လောင်စာများကိုတည်တည်ချာချာရှို့လိုက်ပါတယ်။ဟိုက်မီးငြိမ်သွားပါတယ်။မီးမဆွဲပါလားဟိ။လေတိုင်းနေလို့ပါဗျာတည်တည်ချာချာရှုပါဦးဦးစားမြင့်ဆွဲရအိမ်မပဲဆန္နာလာကြီးဦးစားမြင့်ဆွဲကဒီစင်များထပ်ပတ်ပြန်ပြီးတော့မီးတုံးနဲ့ထတ်ရှုလိုက်ပြန်ပါလေဟိုက်ဟိုက်ဘယ်လိုလဲဟာမီးတုံးကတော့ငြိမ်သွားခဲ့ပါလေခမည်းဟာဒီစင်လားရေလားဦးစားမြင့်ဆွဲရဒီစင်စစ်စစ်ပါကွာငါတုံးနေကြပါပြာစမ်းပါဦးမာရွေများနေရော့တလားကိုယ်ယူပါဗေဒါကတော့မတင်ကဖြစ်ပြီးတော့ပစမ်းမမီးတွင်တောက်တီးပြီးတော့ဆန္နာလာကြီးလက်ထက်ကပလင်းကိုယူ၍နှမ်းကြည့်လိုက်ပါတော့လေဒီဇယ်စစ်စစ်ပဲဟာကဲ့ဟာကဲ့လောင်စားကလောင်ကိုယ်ပြဗီတာကဒီဇယ်မျိုးကိုပလင်းလိုက်နေရာအနှက်လိုက်ပတ်ပြန်လိုက်ပြီးတော့ကိုယ်တိုင်မီးတုပ်ကိုယူ၍ရှို့လိုက်ပါတော့လေဖယားကြီးအံ့ဩစရာကောင်းလာကြလားမီးကတော့ရောင်လို့တော့မှမစွဲကျွန်တော်တို့အားလုံးတယောက်ကိုတယောက်ကြည့်ပြီးတော့အံ့ဩနေကြပါလေမီးမစွဲဘူးဟုတ်ရဲ့လားကိုမရအားလုံးအမြင်ပဲလေဗျာမီးများပြီးနေရောလားဗျာဘယ်လိုလုပ်မလဲဦးစားမြင့်ဆွဲအိမ်မပဲဆန္ဒလာကြီးဦးစားမြင့်ဆွဲကအတန်ကြောင်စဉ်းစားပြီးတဲ့နောက်မှာတော့ကျွန်ုပ်တို့ဆရာကြီးတွေပြောပြလာရှိတယ်ကိုယူပေါ့ဘာလဲဦးစားမြင့်ဆွဲမီးတကြိုလို့မီးမဆွဲတဲ့မသားမှန်ရင်ရေလောင်းပြီးတော့တကြိုရရဲကွာဟုတ်ရဲ့လားဗျာကျုပ်တို့တကောင်းမှမကြဘူးဘူးဦးစားမြင့်ဆွဲခမရအဲ့လိုရောကြုံဘူးလို့လားမကြုံဘူးပါဘူးဒါရှေးတုန်းကဝါရင်တပါရင်ဆန္ဒလာတွေလက်ဆင့်ကန်ပြောခဲ့တဲ့ဇာတ်ကားကိုပြန်ပြောရတာဗျာကဲဒါဆိုလည်းလောက်ပြရေလောင်းပြီးတော့မီးရှို့ကျွန်တော်တို့ဝေဖန်ချက်စုံတာနဲ့ဆန္နာလာကြီးဦးစမြင့်ဆွဲကဗာလီဘုံနှလုံးနဲ့ရေများပြေးခတ်လိုက်ပြီးတော့ဦးစွာရေဘုံတစ်ဘုံနဲ့မှောက်လျက်ဖြစ်နေတဲ့ရသေးကြီးကျောပေါ်ကိုလောင်းချလိုက်ပါတော့တယ်ဟာဟဲ့ဟဲ့ဘယ်နဲ့လဲဟာလှုပ်သလားဟင်ထင်လို့ပါကွာလောင်းစမ်းပါဗျာဦးစမြင့်ဆွဲလောင်းလောင်းမြေမှန်လောင်းပါဗျခမရလေတုံနေတုံနေနဲ့ဗျာအေးပါဗျာမตาလောင်းနေရငငယ်ကလိုမျိုးဘယ်တော့တော့မှလေအတက်က60ကျော်နေလိပြီဟာကဲလောင်းပါဟေးဟာဟာဟေးရေတကြီးလှုပ်လာပြီလှုပ်လာပြီရေကြီးလိုတေကျော်တင်ကျော်တောင့်ကျော်ရုံးတာပါဟာမဟုတ်ဘူးဗျဆန္ဒလာကြီးကအသက်ဝင်နေတာဟေးကောင်နေမကြောင်နဲ့ပေါက်ကြရမပြောနဲ့ဒါတင်းချိန်ကိုအပဝင်မယ်တိတ်တိတ်နေကြသ
ထလာပြီလောက်လာပြီဟုတ်တယ်လောက်လာပြီရထူးတာဟိဟာဟင်ကျွန်တော်တို့အန်အောတုံလို့ကြီးစွာနဲ့စိုက်ကြည့်နေစမှာပဲအသေးကောင်ပုံပြပန်းပြရတဲ့ကြီးကရေစုွှဲနဲ့ဂုံဂုံကြီးထလာရကဦးစွာလက်ကိုသူကတော့မေးကြည့်လိုက်ဖြစ်ပါတော့တယ်သူကတော့ဝမ်းနေ၍ငိုတာမဟုတ်ပဲနဲ့ဖောက်ဝင်နေတရေဝင်နေဆိုပြီးတော့လက်အောင်ငိုရကကျွန်တော်တို့ဘာလို့ရပါကရမှန်းမသိအိမ်မှာပဲပုံပြပန်းပြရတဲ့ကြီးကတော့ဒင်းပုံပေါ်မှာငေါတော့ထိုင်ပြီးတော့ကြောက်လန့်အော်ဟစ်နေပါတော့တယ်ကျွန်တော်တို့မျက်နှာများကိုစိုက်ကြည့်ပြီးတော့ပြောင်းပြပါတော့တယ်အမလီဖုတ်ပြောင်းပြတယ်ကိုယူပါကလန့်၍အော်ပြန်ပါလေ။ယတိကြီးကလည်းလက်တန်ရှိကြီးကိုဆန့်၍ဆန္ဒလာကြီးကိုခေါ်ပြန်ပါလေ။ဒါတပေဆန္ဒလာကြီးစားမြင်စွဲကလည်းအုံဒီခွဲတဲ့ဓာကြီးကိုကင်မြောက်ချင်ပြီးတော့ယတိကြီးကိုခုံရင်အသည့်ပြင်ထားပါတော့လေ။ဟေ့ကောင်တွေ။ဟေ့လူမိုက်တွေ။ပုံပြပန်းမြေယတိကြီးကတော့ထင်းမုံကြီးကိုကြည့်ပြီးတော့အော်ဟစ်လိုက်ပါလေ။မင်းတို့ကငါ့ကိုမီးနဲ့ဖုတ်ပြီးစားကြမလို့ပေါ့လေ။ဟုတ်လား။ယတိငါ့ကိုအရှင်လက်လက်မီးတဲ့ချိုကြတာပေါ့လေ။ဟုတ်လား။ရေတကြီးခင်ဗျာမသိဘူးမသိဘူးလားယင်မင်းမေကလွားမုံငါကတေးရမှာလားကွာလူမိုက်တွေရဒါဘဲကောင်းဆက်နဲ့လေကွာဟင်ဟဲ့ကောင်ယူပါလူကလည်းဒါမင်းတို့ရဲ့လက်ချက်မဟုတ်လားမဟုတ်ဘူးရေတကြီးရဒီကိစ္စကရေတကြီးရဲ့တပည့်ဆန္ဒလာကြီးဦးစားမြင်ဆွဲရဲ့လက်ချက်ပါခင်ဗျာဂူယူပါပြတော့ကလည်းရေတကြီးအချောင်းကိုတီးနေ၍ရေတကြီးပညာနဲ့စီရင်ဒေါသဖြစ်လို့ရှိရင်သူ့ဘေဘွားကိုရောက်သွားမှာကိုစိုးရိမ်မိ၍အကြောက်ကံညင်းပြီးတော့ဆန္ဒလာကြီးဘက်ကိုအာလုံးပုံချလိုက်ပါတော့လေ။စားမြင်စွဲဖဖဖဖရလူမိုက်ဒါမင်းစနတ်ဆိုဟင်ရေတိအာဒီပစံကလည်းကွာဆန္ဒလာကြီးဦးစားမြင်စွဲကတော့ကြောက်ကြောက်နေနေစကောင်းမြောက်မှားပြီးတော့ထင်နေပါတော့လေ။ဒေါသဖြစ်ကတော့သူ့ရဲ့ဘောင်းကိုပြန်တီးလိုက်ပါတော့လေ။မင်းဘာကြောင့်ငါ့ကိုဟိုလူမိုက်တွေနဲ့ပေါင်းပြီးအရှင်လက်လက်မီးရှို့တက်ရတာလေ။ပြောမမှန်ပြောနော်။ညာပြောရင်ငါအကြောင်းသိသွားမယ်။သိလား။ဟိုရေသိစွန့်ကကြွားချင်အစ်တီမထလို့အဲ့ဒါနှိုးကြည့်တော့လေရေသိကြီးလုံးဝမနှုတ်ဘူး။ခြေရောလက်ရောအေးဆက်နေပြီ။ဒါတေပြီလို့ယူဆပြီးတော့ကိုယူဘတို့ကိုညုံမိုင်းတို့ကိုခေါ်ပြတာ။လာကြည့်ကြတာပဲသူတို့ကလည်းတေပြီတောက်ပြီးရောအေးဆက်နေပြီလို့အတီးပြူလာနဲ့အလုံးသဘောအရစေမရှိမျိုးရှိကြီးကွာနေချင်းမီးတဲ့ကြိုးဆိုတာနဲ့အခုလို့မီးတဲ့ကြိုးရတာပါရေသိကြီး။ဖျားပေးပေးကြမ်းပေးပေးပါခင်ဗျာ။အိမ်တော်အဘေရတဲ့ကြီးကဖြစ်စဉ်ကိုပြန်ဆင်စားပြီးတော့ထင်းမုံပေါ်မှာဥပီးကိုပို့၍ခေါင်းတညိညိလှုပ်နေပါတော့တယ်။ကံကောင်းလို့မတည်တာပါလားကွာ။ရတဲ့ကြီးဘာတော့ကွာ။ရတဲ့ကြီးလူအစ်စ်ပါနော်။လူမဟုတ်လို့မင်းတယ်လေငါပြောလိုက်ရ။ဒီတော့မှပဲကျွန်တော်တို့အားလုံးကပုံပြပန်းပြရတဲ့ကြီးအနည်းကိုတိုးကပ်လာကြပြီးတော့ရတဲ့ကြီးကိုထင်းမုံပေါ်မှာဆွဲကင်ချပေးရပါတော့တယ်။ငါဤတဲ့ခေါင်းကိုပြန်တဲ့ရဲ့ဟုတ်ကဲ့ခင်ဗျာ။ဆန္ဒလာကြီးကတော့ရေတိကြီးရဲ့အိတ်တဲ့အခောင်းကြီးကိုထမ်း၍ဇေယျထဲကိုပြန်ယူလာခဲ့လိုက်ပါတော့တယ်။ပြပြတလေးနေရာထိုင်ခင်ခင်းပေးကြပါတယ်။ရေတိကြီးကလည်းရေဆိုတင်ဝမ်းကိုလဲရင်မှကျွန်တော်တို့အားလုံးအားမိတွင်တောက်ကြီးနေပါတော့တယ်။အထူးသဖြင့်ဆန္ဒလာကြီးဦးစားမြင့်ဆဲကိုပို၍စုပူချိန်မောင်းပါတယ်။ငါသာဖယားမင်းကလူသေးကောင်မြုပ်တဲ့ဆန္ဒလာလှုပ်ပြီးတော့ငါတကယ်သေးမသေးကိုမတည်ဘူးလားငနွားရဟင်လုံနိုးတာတော့မနိုးမှမနိုးပဲဥစ္စာပြီးတော့ရေသေးကြီးကရေခဲရိုက်ထားတဲ့ငလင်ပန်းလိုမျိုးတောက်နေပြီဥစ္စာအိမ်မပဲကိုယူပါပေတာကရေသေးကြီးကိုလက်အုပ်ချပြီးတော့မေးပါတော့တယ်ရေသေးအဲ့လေရေသေးခင်ဗျာဘာတော့ရေသေးကြီးသိတော့ပြန်လုံတာမဟုတ်ရင်ဘလို့ဖြစ်သွားတာလဲခင်ဗျာအိမ်မပဲပုံပြပန်းပြရေသေးကြီးကကျွန်တော်တို့အားလုံးကိုဝမ်းသာနေသူများကိုကြည့်လိုက်ပြီးတော့အဲဒီလိုကွာမင်းတို့ပြလဲမဟုတ်ပေဘူးဟဲ့ငါတနေ့နဲ့တညလုံးဒီဟောင်းထဲမှာမရဏနုတ္တတိကမ္မဋ္ဌာန်းကိုပွားများနေတာအဲ့ဒါအာယုံရလုံးလို့ကမ္မဋ္ဌာန်းကိုဖြုတ်လို့မရအောင်အဲ့လိုနဲ့ကမ္မဋ္ဌာန်းအာယုံမှာနှိမ်မျောလိုက်ပါသွားလိုက်တာအချိန်တော့မတိတော့ငါလူလို့ရအင်းဒါကြောင့်ဟိမွေနာကငါတို့ဆရာသခင်များကပြောကြတာကိုအိန္ဒိယယောဂီကြီးတွေစာရုသူတော်စင်ကြီးများဟာတမထကျင့်ဆက်မှာစိတ်ဝင်စားပြီးတော့ထွက်တတ်ရောဝင်တတ်ရောငြိမ်သက်သွားလိုက်တာအချို့အချိန်တန်ကြာရဲ့အတန်ကြာကြောက်ရွံ့အတိုင်းဖြစ်သွားတယ်တဲ့။ငါလေကြောက်ရွံ့လူသားတွေကိုမြင်ခဲ့ရတယ်။ငါတို့လူရဲ့အချို့ခုနှစ်ရက်ဆယ်ရက်ထမင်းမစားရေမတောက်ပဲတမထဆံမှာနေမျောနေကြလေ။ငါဖြစ်ကလည်းကမ္မထမ်းဆံမှာနေမျောပြီးတော့တတိလဲသွားခဲ့တာပဲ။ငါစိတ်ဟာရုပ်ကနေခွာပြီးတော့သူတော်စင်များရှိရာအရက်ကိုရောက်နေခဲ့တာ။ငါအချင်းကိုမသိရအောင်ငါရုပ်ကငါအစွဲလမ်းမရှိတော့ငါသူတော်စင်တွေရဲ့အဆုံးမစကားကိုကြားနာမှတ်သားပြီးသူတို့ကတော့ပြန်တော့ဆက်ကျင်တော့လို့ပြောလို့ပြန်လာချိန်မှာ
nga min nu yee long khan ya bi lo lan no tadi ya jain tan ni ma de gao ma pyao gao mi de jo mae thin mon bo mao ye phin ni jain mo kwa hu phaya phaya sin sa yin ne jo ba chan ya ba kwa phi chano lo a long ga le yate ji byo ye saka wo na thong yin ne kamadan san ye a yong tabo san jain mu go ti lai ya yue kamadan tabo wa go le sa an o ya ba de bo win le cha twa ba lo de lu tat mu ma le kan gao yue kin wei khae ya ba lo de အဲ့ဒီမှာပဲကျွန်တော်ကခမီးယာစာရေးဆရာပြီးပြီးမေးခြင်းစရာပေါ်လာ၍မေးချလိုက်ပါတော့တယ်ရေသေးကြီးခမောင်ဘာတော့စာရေးစရာမေးစရာရှိလို့ပါရေသေးကြီးမေးပါမေးပါဖြေနိုင်တာဖြေပါမယ်ဟိုဟိုကျွန်တော်တို့အားလုံးရေသေးကြီးတကယ်သိပြီးမှတ်ပြီးတော့မိတဲ့ကြောဖို့လောက်ခဲ့ကြပါတယ်တကယ်လဲဒီကျဲဖျက်ပြီးတော့မိရှုခဲ့ပါတယ်အဲ့ဒီမှာပဲအဓိကသိချင်တာကရေသေးကြီးကိုကိုဒါမှမဟုတ်လောင်စာထင်းပုံကိုဘာကြောင့်မိလုံးဝမစွဲရလဲဆိုတာကိုကျွန်တော်တို့သိချင်လို့ပါရေသေးကြီးဟုတ်တယ်ရေသေးကြီးဒီလောက်မိရှုလျက်သားနဲ့ဘာကြောင့်ရေသေးကြီးမီးမဆွဲရတာလဲ။အဲဒီမှာပဲဆန္ဒလာကြီးဦးစားမြင့်ဆွဲကလည်းလက်ဥကလေးချီ၍သူ့ဆရာသခင်ကိုမေး၍ရှောက်ပါတော့တယ်။ဘာရသည်။ဘာတော့။ကျွန်တော်အစိမ့်တီရောဘုန်းကြီးအလောင်းမေတီလာရှင်အလောင်းရောဒီဒင်းပုံပေါ်မှာမီးတဲ့ကြိုပေးခဲ့တာမနေဘူးဘာရသည်။မီးမလောင်တာတော့ဒီကြိမ်ရင်ပဲမြင်ဘူးတယ်။အဲ့ဒါဘာကြောင့်လဲ။ရေသေးကြီးမီးကွင်းနေရလားယင်။ကျွန်တော်တို့အားလုံးရဲ့မေကွန်များကိုရေသေးကြီးကချက်ချင်းမပြေပါဘူး။စေဗတီကြီးကိုစိတ်ရင်မှညလွာချပြီးတော့စဉ်းစားတက်လို့လုံနေပါတော့တယ်ကျွန်တော်တို့ကလည်းသူ့ရဲ့အဖြစ်ကိုငန့်လင်နေကြပါတယ်အဲ့လိုမျိုးဖြစ်ရစမ်းကြတဲ့ဖြစ်ရခင်မြင်ရခင်ကြောက်ရခဲပါတယ်အဲ့ဒီမှာပဲပုံပြပန်းပြရေသေးကြီးကပရိစိတ်ချင်းကိုရက်၍တလုံးချင်းစကားပြောပါတယ်ဒကာတို့ဒကာလေးတို့ဒကာတို့ပြောလို့သာကြုံမီးမလောင်မှန်းသိရတယ်ဒီလိုသိရလို့လဲကြောက်ကိုကြုံအံ့ဩနေလို့ဘာပြောရမှန်းမသိဘူးအင်းကြောက်ရဲ့ခန္ဓာကိုယ်ကိုဘာကြောင့်မီးမဆွဲသလဲမီးမဆွဲသလဲမဟုတ်မှလွဲရောခန္ဓာကိုယ်ထဲမှာအဘောရေတက်များများနေလို့လားမသိဘူးအမှန်ကတော့ဒီလိုနဲ့တူပါရဲ့တကားတို့ရေကျုပ်တမထအလုတ်ကမ္မထအလုတ်ကိုနှစ်ပေါင်းများစွာကြင့်ကြံအားထုတ်ခဲ့အားထုတ်တိုင်းရောက်ရအရက်သေးတာပုံကိုများကိုစောင့်ရှောက်ဖို့အမြပေးဝေပြီးတော့ပြောဆိုလေးရှိတယ်အဲ့ဒီတီလာတကူရှင်တော်ကြောင့်အာနုဘောကြောင့်ဒေချိန်မတန်မင်းနဲ့တေလို့မရအောင်ဆိုင်ရပိုင်ရပုံကိုများကကူညီမိုက်မှကြလို့တကြုံမီမလောင်တာလို့ပဲငါတို့ယူဆလိုက်တယ်တကားတို့အိမ်မှာပဲနေရတကားတိုင်းစကားအကောင်ပြောလို့ရှိရင်စန့်ခြင်းကန့်လန့်တိုက်ခြင်းနဲ့လုံနေတဲ့တိတ်ပန်သမားကြီးကိုယူပပေးတာကရတိကြီးဘာတော့ကွာရတိကြီးပြောတယ်လို့မျိုးဟုတ်ပါမလားဗျစကားကောင်ပြောရင်လူကလန့်တွေဖောက်ချီဝင်ပြီကွာမင်းပြောတဲ့အတိတ်ပဲလို့ရင်ဘာလဲယူပတမထတကူကမထန်းတကူကြောင့်အပိုင်အဆိုင်အဆောင်ချောက်များကမီးမလောင်မီးမဆွဲအောင်ဟန်ထားထားတယ်ဆိုတော့ဖြစ်နိုင်ပါမလားရတိကြီးအားခင်းတွေကအဆူတွေမို့လို့မီးမဆွဲတာရောမဖြစ်နိုင်ဘူးလားဖြစ်နိုင်တာဗောလူကလန့်အဲ့ဒီထောက်ခံချက်ကလူကလန့်တိုက်ပံတမောင်းကိုယူပပေးတာရဲ့တငယ်ချင်းကိုတာတုရဲ့ထောက်ခံချက်စကားဖြစ်ပါတယ်။အိမ်မပေပုံပြပန်းပြရဲ့တေကြီးကဆန္ဒလာကြီးဦးစမြင့်ဆွဲဘက်ကိုလှည့်၍ငါစခမားပါရဲ့တိမင်းထင်းတွေကအစိုးလားအချောက်လားကခေါင်းပြင်အချောက်များပါပါရဲ့တိခမားစစောကငါ့ကိုရေးနဲ့လောင်းကြတာကရောအခုနေဆိုထင်းတွေရေဆိုရွှဲကုန်ပြီပေါ့နော်မှန်မရေဆိုကုန်ပါပြီဖေဟာရေဆိုကုန်ရင်မိအမြတ်ချက်ချင်းလောင်မို့လွယ်မလားချက်ချင်းလောက်မို့မလွယ်ပါဖေ။၆တွေအောင်အတန်ကြာဆောင်ပြီးမှမီးရှို့မှလောင်ပါလိမ့်မယ်ဖေ။ gain တကကြီးတို့ကြုံမေးခွန်းတစ်ခုမေးမယ်။မမှန်ကန်ကန်ဖြေနိုင်ပါမလား။ဖြေပါမယ်ရေသေးကြီး။ဟိုလူကလန်တို့ကရောမေးမှသာမေးပါရေသေးကြီး။ဒေါက်တာဘွဲမေးခွန်းလောက်ခတ်မှာမို့လို့လားဗျရေသေးကြီးရော။မခတ်ပါဘူး။နွားကြောင့်သာကြွေးကြောင့်သာဖြေနိုင်မယ်မေးခွန်းမျိုးပါ။တိမ့်မတ်သမားဆိုသူကတော့ရေသေးကြီးရဲ့ပြောစကားကြောင့်အောက်တက်တက်ဖြစ်သွားပြီးတော့နာတင်သွားပါတော့တယ်။မေးဗျ။အခုထင်းမုံဘောကိုဒီဇယ်လောင်းပြီးတော့မီးချို့ရင်မီးမြန်လောင်းမလားရေလောင်းပြီးတော့မီးချို့ရင်မီးမြန်လောင်းမလားဟာဟာဟာဘာများလေးလို့ရေသေးကြီးဟာဒါလေးများကျုပ်တို့မမေးပဲနဲ့မအေးရင်ခွင်ထဲကနိုးဆိုကလေးကိုသွားမေးရင်တော့မှအဖြစ်မှန်ရသည်ဥစ္စာလူကလန်လူခွာစွာတိတ်ပန်သမားနှစ်ဦးကတော့ရေသေးကြီးကိုကြည့်ပြီးတော့ခွတ်တိုးခွတ်လန်လောင်းပြောင်းတယ်လို့ရေကြရကကျွန်တော်မှတော့ရေသေးကြီးကိုလွန်စွာအားနာမိပါတယ်ရေသေးကြီးကတော့ကိုယူပါနဲ့ကိုတာတူတူရဲ့နှစ်ဦးကိုတရော်လောင်ပြောင်ချက်များကြောင့်တလုံးသောမျက်လုံးနဲ့စိုက်ကြည့်ခံယူပြီးတော့ရေမောတန်ဆုံးအောင်လို့ဒဲကြီးခံနေလိုက်ပါတော့တယ်ရေလိုဝါပလားကွာရေကျင်နာကတော့နှက်ပြန်မွန်းတဲ့အထိအော်ပြီးတော့ရေကျင်နာပေါ့ဗျာတရော်ပြန်ရေသေးကြီးဟာကဲရေလိုမောဝသေးရင်လဲအတူရောအရင်ရောနှစ်ထပ်တူရောပေါင်းပြီးတော့ရေကြကွာပြီးရင်သာဖြေကြဖြေရမှအာနာလိုက်တော့ပုံပြပန်းပြရေသေးကြီးဟာအာမနာပါနဲ့ငါလူရပတ်စံပေးပြီးတော့ဖြေရတာမှမဟုတ်တာဖြေကွာဒီမှာရေသေးကြီးကအဲ့ဒီထင်းမုံမော်ကိုဒီဇယ်မလောင်းမင်းနဲ့ရေလောင်းပြီးတော့ရှို့ရင်ချက်ချင်းလောင်းတော့ဗောဗျာဟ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 ာတကယ်
ကိုယ်ပါပေတော့ခေါ်လူကလန်လူခွာစာကြီးကသမီးရဲ့ရဲ့ဖြေလိုက်တော့ရဲ့တီကြီးကတကယ်လားလို့မေးလိုက်ပါတယ်မင်းတို့တကယ်ပြောနေတာလားယူပါနှစ်ငယ်သုံးငယ်လေးငယ်ကိုအလွန်တုံးလွန်းနဲ့ပုံပြပန်းပြရဲ့တီကြီးဟာဟာဟာအိမ်မပဲပုံပြပန်းပြရဲ့တီကြီးကတော့ထိုင်နေရမှာဝန်ကနေထားလိုက်ပြီးတော့ဟေ့ငါစားပြပါရဲ့တီရေဝန်သွားခက်လာစမ်းကွာဘာလို့မလို့လဲပါရဲ့တီဟာဒီလူကလန်နှကောင်ထင်းမော်မော်ရေ
ये देखो तमी ये भी नहीं लाभ बलो लो भी लाओ माले भी लाओ मा बा क्वा हो हो तो लाओ मा बा उजा मे जया हे गाँव युवा मारो ये दे जी को उजाऊ जाओ फिर आऊ वाइन में छोड़ जा बाने को सना राजी उजा मे जय करो सोटियो नहीं ला रे पाये दे जी ने कुलो कल अच्छो डोन लो ले शीरे को युवा हो ले है ढीले दा लो नहीं पारो रे जिन्होंने उतने वेनो करो बाद खो मा वे में ब्योरो बाओ ऐ जलन करो असा करेगा खेच खेचो खेच सने साला के बीमो खेच सने खेत तो बे सदैं ले मला दावा मो उजाऊ जाओ अच्छे टकोई ने बे तेरी ले मला सुरागु साँची अगे खे यो मा जबा बामा वे में ब्योरो बाओ हे गंगा सा आ ब्योर नी रे मैं बाली बोने ये तो बोन दौ खे यूलाई सा पम्या पम्या ये देगी का तिंगां को अलिए सलो पियं यों ये मा म्यानती म्यान थाने ओ बिलो अमे बिलाई दे अखा मारो सनालाजी उजा मे जगह बारखोमा थो मेरो ने सजोगा बाली बोने ये भोंगो अम्यान पी खे यू ला लाई पारो रे हे ओ लुगल नगो पारोम्या मदी गेंगे चोरू को अचे गो लुबे मैं डोगा लाई पी रे ते अभियान बोमे बमे ये दे जिया ची जा संगवा एरी बोने का ये हा असे ला टी से ला कई बाने गोरा टूरोगा ये दे जी को लां तलु ये तलु जी गा ये बो जी को गो जी लाई जा बारे ये से बे ब्या टी से महो हुला उजा जाओ मलो बाने ब्या ये मा ये H2O वाटा चेंग दी रे नो यस यस गाय मेनो लुगला नका ते मा नमा नियो ब्यो दलु बोगा बारे ये लां बीरो मी छो ये मी हो टाउ तरे गाय गा यों तक्वा लो भी हे ये दे जी का ले पसा मा आईक्यू लो ब्यो बीरो ओ हे ब्यो सो ये मा ये वाली बोंगो लतन शी ने गाओ यू लाई गा सजो रोंगा तू को मी छो ये तेने सीजन थारे मी दजो ओखो मा थें बों शिया गो ठोकले ने तुआनी बारो रे चनो रोगा ले तू नामा लाइची या व्यं बारे ऐमा वे को यू भागा भ्यो उजा मिजे बारोंगा खम्या से ये दे जी बाउ दुआ भी ब्या मेनोगा महोगा होगा वाइन छो निरा गोगा ची मावे दामा ले खम्या से ये दे जी मा दुआ मा हा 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 कुलो म्यो वे बन ब्या लाओ येने लाई ला से मावे पंप्या पंप्या ये दे जी का बाली बोने वा ये म्याने मी दजो ओखो ओगा थें बों जी को प्या लाई बारे बीरो मा पजा मा डटो ब्या लाई दे बारे जा मिजे खम्या बा ये दे मीजे बेजा ब्या हा मीजे बेजा यो यो टीमा यदि ना गैस मीजे कोई वाकरो प्यान चोचो मैंने थाने यदि जीतांगो गैस मीजे को अलों यो यो तेरे लीजा तो है ने तमें लो बियो खागों लन्न पर संयु बेलाई पारोरे यदि जीगा ले सकने लायु लाई बियो मीजे को ठांगा यु ठेमो जीगो साजीगा सकार खों ब्योलाई पारे हे ये लांग है ना यारे ठेमो अखुचे आ मीटिंग शो लाई में नगा मी तो चलो तो यो लाए अमली लाओ महा पोपिया बमे ये दे जी गारो पजामा सका सोना ने ठेमोंगो गस मी चने लैंशो लाया एवे गाँव लीजो मी गारो वोंग ने तो लाओ मीरो खाओ मी हाँ तेदा छा ते म्या सा म्या गो मी तो बारो रे टाउ ली का ताई चें पिया गा मी तो मी चा म्या गा ते न्याई गो ने मा अले अनी नी पिया ने बारो रे ले चें ने तो हुँ तो हुँ मी ने बारो रे चनो गारो लों सा अन ओ बीरो ये दे जी को जी ने बारो रे हा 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 लाओ जा ही जा जा आओ लाओ जा ली गा आया बाया लाओ जा हा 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 तेरे बंद मार लुगा ले नियो करो अलो अम्मे अ ओ तो म्यालो म्याने मीरो मिले म्यागो ची गा तहा ओ ये मोनी रे तबो जा नी रे पंप्या पंप्या ये दे जी को ची लाई तेरो अच्छे जे तो उम्मी ना तो ची लाई लोगा अपने सिंसा में या बने बसा हालो पुंतो जा बारो रे चनो दुगारो कैमिया संजे पिन्या ये म्यापिन जोजो ठेंशारे ये दे जी ये सैद मारी स्वयं को लगाओ तीरा गौ ने जैसे असं को लगाओ चाबू नावा असे माधी यमी गोते बा चौना या भी मोलो यदे जी को ले जा लो मसों फिर लाई पारे चीनो लो मसों बाओ चीजा मा ये ने लाऊं बीरो मीशो लो शे ये हो हों टो लाऊना बोलो होने का ये ब्योरे सगा को ये लाऊं बीरो मी हो हों टो ऑन लो ब्या पिन्या ब्या लाई दे पी ये पी का पिसले ले ले ला पंप्या पंप्या ये दे जी ये मा कैमिया पिन्या जैसे ला सुरा गो रो तने ये दे जी ठा चिंक बियो लीला या सौ प्या चा छा लाई पारो रे होटने का पी ए संजय को यू पारो को डाटू का ब्योई मसौ नहीं जावाओ
သူတို့ကတော့ရေတဲကြီးဘလုံးများမျက်လည်ပြလိုက်တယ်လည်းမသိဘူးလို့ဆိုလိုက်ကြပါရယ်ရင်းနေဒီဆဲများအလင်းမှာလဲလိုက်တယ်လားမသိဘူးလို့ဆိုကြပါရယ်ခမများမျက်စိချင်းမှာလှုပ်ပြတာမဟုတ်ဘူးလားဗျဟုတ်တော့ဟုတ်တာပဲဗျစကားနောက်တရားပါဆိုတော့အဲ့ဒါပြောတာပေါ့ကိုယူပါရဆရာမရောဘလုံးမြင်တော့ပညာကတော့ပညာပဲဒါပေမဲ့အလွန်ကိုလှုပ်ဝံနနေတဲ့စိတ်ဆွမ်းအင်ပညာပိုင်းသဘောမျိုးလို့အကြံပြင်းကောက်ချက်ချတာပဲရှားတော့ရှားတယ်နော်ရှားမှန်းသိရင်ရေသေးကြီးကိုမခံလေးစားမလုပ်ကြနိုင်ပါဗျာအင်းအင်းကျွန်တော်တို့သုံးဦးကကို့အမြင်ကို့ရှူထောင်းနဲ့ရေသေးကြီးကိုဝေဖန်စမ်းစစ်ကြပါရယ်မှတ်ချက်တင်ကြပါရယ်တဏီတော်အခါမှာတော့ပို၍ထူခြားအံ့ဖွယ်ကောင်းတဲ့ဖြစ်ရစံကျဖြစ်စဉ်တစ်ခုကိုကျွန်တော်တို့ကိုယ်တိုင်မျက်ဝါးထိတိမြင်ခဲ့ရပါတော့တယ်ကျွန်တော်တို့သုံးဦးကတော့တနင်္ဂနွေနေ့မို့လို့ပြင်းပြင်းရှိနေတာနဲ့ပုံပြပန်းပြက်ရေသေးကြီးရှိအောင်ညောင်ချောက်ပေတင်းချမ်းကိုအလဲလာခဲ့ကြပါရယ်ဗျို့ရေသေးကြီးပုံပြပန်းပြက်ရေသေးကြီးစားပြီးအိမ်နေရေသေးရှိတည်ရပက်လက်လောက်တွေတက်တဲ့ရေသေးကြီးထားပါအောင်ဗျဟဲ့လူကိုယူပါအဲ့လောက်ကြီးမပြောပါနဲ့ဗျာအာနာစရာကြီးဗျခမရမသိဘူးကိုမိုင်းဒီပုံပြပန်းပြက်ရေသေးကြီးကအဲ့လိုရဲရဲဆက်ဆက်ပပဆက်ဆက်ပြောမှမခံချင်ချင်းနဲ့သူ့ရဲ့ပညာအဆန်းတွေကိုနှမျောတတစွာထုတ်ပြတာဆရာကြီးနောက်မဆိုရင်လားရွှေပုံပေးငွေပုံပေးတာတော့မှရေသေးကြီးကလေးလည်းမပြဘူးဗျာဗျို့ပုံပြပန်းမြရေသေးကြီးဗျို့တူရှိရေသေးကြီးဟဲ့လူတော်ရုံပြောပါဗျာကိုယ်ပြပေးတော့ကလည်းအလုံးကိုအပြောချမ်းသူဖြစ်ပါတယ်သူတို့ကလည်းညီရမြမြရင်းနှီးချမ်းဝင်တော့ကိုဤဇလကုံများနားထောင်ရင်ခံမှန်းလို့ရနိုင်ပါတယ်အခုလည်းကြည့်ပါဦးတူရှိရေသေးကြီးတဲ့ခြေတူလက်ရှိဖြစ်ကိုပြော၍ရေသေးကြီးကိုလှုပ်နေစင်ပါပဲဟာဟာဘာလဲဟာဟာဟာပြောတယ်ပြောတယ်ငါတို့ကိုလက်လက်တော့ပကုံမွေဟာလဲလဲလောက်ကြပါအောင်ပြူပြူဥဥဥဥဇာအာမလီမလီအာတေပါကြီးဗျာပြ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 အောင်ကိုခဲမှန်ပြီးတော့ပြားတွေပြန်ကြလာတာအာကြိုက်တယ်ဟာဗျာမြားကလည်းခေါင်းပေါ်မှာတဝီဝီပြန်ဝဲပြီးတော့ရန်သူလို့ထင်ကောင်သူတို့နှစ်ဦးကိုလိုက်တော့ကြပါတော့တယ်ကိုညမိုင်းပြေးပြေးမပြေးပါဘူးဘာပြေးလို့လဲပြေးအမလီအတုတ်တုတ်တဟာတေပါကြီးဗျာကျုပ်ကမှမကြိုက်ပဲဗျာဟာဟာဒုံးတော့ကိုပြားတွေလိုက်လာပြီဟာဓာတုရဝီဝီပြေးပါဟာပြားဆုပ်ပြားနာတွေကွာအဲဩစရာတော့ကောင်းလာပါလိမ့်ပိနေပင်ပေါ်ရှိတဲ့ပြောင်းအောင်ကိုမိသူခဲနဲ့ပေါက်လိုက်တယ်မသိပဲနဲ့ရေသေးကြီးပေါက်တာတော့မဖြစ်နိုင်ပါဘူးဆန္နာလာကြီးဦးစမြင့်ဆွေးမြောင်းသူ့ဆရာရေသေးကြီးကိုစော်ကောင်းမော်ကပြောထန်ကြလို့မကျေနပ်၍လောက်ချံဖန်ပြီးရော့သလားလဲလဲကြည့်လိုက်ရောတင်းချင်းကိုပဝင်ချင်းမှာဘယ်သူမှမရှိပါဘူးပြောင်းအောင်ကိုခဲမှန်တာတော့ဂျင်းသေးပါလိမ့်ခဲမှန်လို့ပြားများသောသာထွက်ပြီးတော့မြေယာနီးယာလူမျိုးကိုတိုက်တုပ်ကြပါလိမ့်နည်းနည်းထူးဆန်းနေတာကတော့ပြားများကအော်ဟစ်လောင်ပြောင်းနေကြတယ်ကိုယူပါနဲ့ကိုတာတို့တို့နှစ်ဦးကတော့ဒဲကြီးမဲကြီးလိုက်ထုတ်ပြီးတော့ကျွန်တော်ကတော့တကောင်တလီမြောက်မတုတ်ရခြင်းကအံ့ဖွယ်ထူကြချက်ဖြစ်ပါတယ်။ဘာကြောင့်ကျွန်တော်ကမတုတ်ကြပါလဲ။တင်းချန်းကုန်းနေမီကတော့ခမီးယားဆန်တဲ့မြေဖြစ်လို့လား။ဒါမှမဟုတ်ကိုယူပါပေရနဲ့ကိုတာတို့တို့နှစ်ဦးမျက်နှာနဲ့နှကမြဖူးယောင်ပြီးတော့ညင်းညူနေကြပါတော့တယ်။အဲဒီချိန်မှာပဲပုံပြပန်းပြရည်တိကြီးကကြောက်တလားပေါ်မှာရှိတဲ့တင်းသားခေါင်းကြီးပေါ်မှာငေါတော့ထားတိုင်ပြီးတော့ပြအစိတ်တန်ခံစားနေရတဲ့ငနေသားနှစ်ယောက်ကိုကြည့်၍ခေါင်းတညင်ညင်လုံနေပါတော့တယ်။ဟိုနှစ်ယောက်ကတော့မြောင်မီခဲနေမိတယ်လို့မျိုးခေါင်းပေါက်ညင်းညူနေကြပါရဲ့ဟိုလူမိုက်နှစ်ယောက်ကိုခေါ်လိုက်ပါမောင်မိုင်းဗျို့ကိုယူပါနဲ့ကိုတော်တို့ရေသေးကြီးကခေါ်နေရဲ့ဗျို့ဟဲ့လူတွေလာခဲ့ကြလေလူနှစ်ဦးကလည်းတဝီဝီပြန်နေတဲ့ပြောင်းမြောက်ကိုကြည့်ပြီးတော့ပစိုးကောင်းမှုချော်၍မျက်လုံးဖော်ပြီးတော့ဒူးတုံနေကြပါတော့တယ်ကိုယူပါတို့လာခဲ့ကြတယ်ဗျပြားတွေအများကြီးဗျလာလို့မရဘူးဟေးလူမိုက်နှစ်ကောင်အခုလာခဲ့ပြားတွေလိုက်အမလီဗျာအိမ်မှာပဲပြားတကောင်ကခေါင်းမီးချုံပြီးတော့ဖင်ပြောင်ဖြစ်နေတဲ့ကိုယူပါပေသားရဲ့တင်မောက်ကိုတုတ်လိုက်ရကကိုလူကငေးတန်ပေါအောင်អော်ပြီးတော့တင်မောက်ကိုကုတ်၍ဒေါ်ရလန်တန်အကောက်ကိုကနေပါတော့တယ်ရေသေးကြီးကလည်းကျွန်တော်နဲ့သူတို့ရှိရာကိုထောက်ကလိန်ထောက်ကလိန်နဲ့လမ်းလာလိုက်ပြီးတော့ကောင်းကင်မှာပြန်တန်းနေတဲ့ပြားများကိုမော့ကြည့်ပြီးတော့ဟဲ့ပြားတွေတော်ကြတော့အခုလောက်နှိမ့်ဆက်လို့ဝါရင်ကိုနေရာကိုပြန်သွားကြမတုတ်ကြမကိုက်ကြနဲ့မလိုက်ကြနဲ့တော့သွားကိုနေရာကိုပြန်သွားရည်သေးကြီးကလည်းသူ့ရဲ့ညာလက်ရှိကြီးကိုဝှေ့ရမ်း၍အမိတ်ပေးလိုက်ပါတယ်။အုပ်ဖွဲ့ပြီးတော့တဝီဝီပြန်တန်းနေတဲ့ပြားအုပ်ကလည်းစစောကပိန်နေပင်အကန်းရှိအောင်ပြားအုံရှိအောင်ကိုပြန်သွားကြပါတော့တယ်။နာလားကွာလူလုံးမသားတွေရ။နာတာပေါ့ဗျာ။အာပြားစမ်း။ဟာ။နှကမ်းမြောက်ကရွေးရောင်နေပါတော့တယ်။မျက်လုံးမြောက်ကလည်းပိတ်လူလူဖြစ်နေကြပါတယ်။နှာဦးနှလုံးကတော့ပြားစိမ့်နဲ့တဆက်ဆက်တုန်နေကြပါတော့တယ်။အဲ့ဒါဘာကြောင့်ဖြစ်ရတာလဲသိလား။ရည်သေးကြီးလူဆန္နာလာကြီးပြားအုံကိုခဲနဲ့ပေါက်လိုက်လို့နေမှာပေါ့ဗျာ။အမေငါလူကိုများဆွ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 လှုပ်လို့ဒီမှာဟဲ့ကောင်ငါတပည့်ဆန္နာလာကြီးဒီမှာမရှိဘူးကွာရင်းနေသေးတဲ့အာသူဘအခေါင်းသွင်းမှုမနဲ့ကလေးကထွက်သွားတာအခုဒီပြန်မရောက်သေးဘူးဒါဆိုဘယ်သူလှုပ်လိုက်တာလဲတစီတရဲတွေလှုပ်တာနေမှာပေါ့ကွာဗျာတစီတရဲတွေလှုပ်တာဟုတ်ပါမလားဗျာဟဲ့ကောင်ဒါအသေးငယ်ကောင်အင်းရလေးဟိုတယ်မဟုတ်ဘူးတမရရုပ်ရှင်မဟုတ်ဘူးတေးသူတွေမြုပ်နေရအယက်တင်းငယ်ကြောင့်မဖွဲဝါနဲ့အတူနေကြမရှိတဲ့တစီတရဲနန္ဒဘောကဝိညာဉ်တွေ
没点那太阳也过。这个就是我把楼梯楼下来的表，呸！没拉你家欧少哥，啊啊！哈，没那个阿尼的，人家来拉的嘞，阿尼一头路是个龙里的少干尼马罗，这个老百几年没拉过。这个讲过少干爷没你来诺稳固家人尼马沃过，记住为嘿阿康路爷，嘿嘿，也得意，巴罗。那看要那看要，面龙要养干尼马一表，啊，谁皮路养一皮皮表一样，哪来不啦？把我来表啊啊啊啊！我个说干么个老家伙了，表里瓜，没老多把我表啊啊！他说人家个当门来过路，他妈谁撇撇没？不如当门也买来表，看人家的谁敢来打也得劲啊！哪样的家的？你妈路为当门门，应该路为当门门，再得路当门过路，看人家表该当门把的表 ，I am sorry， 哈哈哈哈！我讲大路加油。I am very sorry, Mr. Yedeji. Yes, I can. I love you, Nene. I could love you, Piobido, through no yet. Yena mia abo, Yala wago, David, man and the bogo, chatting you so like barori. Payadia tangaye, a mate, no zelo yet, Mianago, do la wa chanchan to do gene. Doti, mammo bido, Lenny, tacha, lady, a camaro, Yana boma, piato ya apu, bay miaga, the pipi, bay, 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 bija, dwaga, majagamawe, nago, mula, a dime, piapi, dwarago.哎喂，今朝都面来哑巴了嘞！哎，恐怕被刘干了、刘瓜子、刘爷那五家嘞，表奶爷那边着，也得几个面那个，李大嫂进来哑巴嘞。干，说什么？哎，恐怕说他们老西边着，靠你妈，不然那女的离我远着，得出来修你着西的嘞。把这个被门路咬烂家了咯！现在看了没有？现在来没修，他们路没咬烂嘞，我哥哥就他们路拉家了啦，过路着。没好包也得几啊？他别把给啥嘞？别伢哩把哩。路径提前了吧？哈，美国个英格兰南岸奥斯堡德克多路有尼亚庙嘛？阿美利加南岸个，西德克多路教庙个边伢也土里增加大庙拉嘞，这边边伢也对个。我路路朋友讲出，都去到一对二级市个，把边伢庙路径路咯。我个没意念咯，过路路，第一卡边走当好不？没得路来没得了，其他么好跑也得去啊，也得一起嘛，见到路没电不没家务，没面部没对不对嘞？他把俺们边疆山里俺们家几亩地包嘞，俺们那问看伢耶，见到路地他把俺们生田了，等你跟米亚山边疆也对过，有几亩西边没？俺儿子刚拿苗也得去分析看嘞，马家看那家地面的伢路，那里边疆讲哩，啊，见到路没地地道哩嘞，所以你没面见路吧？第六说没过路，边疆山间的路路，啊，些块钱的路路苗肉没老嫩咯，加了，谁家话表？给，没人把地去哪里？你家拉家叫没钱了吧？你家拉家也把片带在里也得。哎，第六系列过，没弄对边边伢，还表妈个你个吧拉路。但他那家人哦，你家拉家片带路，对边边伢个表的路，个吧个都也温柔不嘛？那是李奶奶的钱来你边咯，个吧个东亚桥上啊，东亚桥上啊，另外这边也嘛，这边来来路表的，俺路密码有呀。你这拉这阿好，好是些东那个细个啦。你那拉个，然后就潘三爷，你拉这个药嘞。你这拉这都，你都一样阿些，偏路线咯，米白、阿毛白、毛椒浪米白。每年十二的阿老妈，阿别阿些苗子的，比如，阿今年毛地上做下没，当俺得了一些苗，别些没，阿老妈们后边呢，秋先半梅，秋先半梅。后夜去一身路，你别别一身洋气的眼泪，都是些大面漂眉、娜眉，深夜暗抹眉，一路么好不？加不着面路苗，皮皮到一样一身洋气皮肉，你到安徽当地人哦，光带白上面，洋味没两片皮肉，路得到外面偏难得的。大妹妹，生意是把包面的，你阿用得的路一身洋气眼，暗抹得皮肉，对你一身细的眼泪。什么皮包得的？阿皮用得得一身细烟，单皮大牙花表的，细的一身，雪道一身，内脏有一身细内流血呢。什么人家皮包皮肉，留得表面得的，讲到一身样细内烟呢，可以抓住阿苗小肚肉，也是阿毛得的。得看你要拉要得了一段，那见到那个再多给脸呢，大妈们好，爸爸就免开烟，别娘细都可没，没有别细烟表。阿龙总马上接笔了，爸爸就命门面开业了，下班俺们没，阿今早日到别墅没，别了，
ยาฮูลเดย์ยามาคนนี้ด้วยมีมุมยาวจ้าเย่แต่ตัวมีอาเปียสีเมลูสูบยันตะกว่าถ้าการ์โรงารูชีบยันยามีเอ๋อาท่ากัดฮานเอ๋ตุรียาเดย์เดนุจันสีนัวมันนี่จันสูยาเปียร์ละถ้าส่วนนี้จะล่าจัดฮะมีมาลูกี้ยาจีเอ๋อสูมีอะไรตบเบบอนอถ้าการ์โรนักเก็บยันยาไปยาเปียร์ละกูนี่จะล่าจัดได้สูมีอะไรลูมาเปียวเชียวนี่จะล่าจัดจันพี่บอนนี่จันตุรุ่งเจนยาอันเซมบอมูดีปีโร กางโจสูจูรีอ่ะด้วยเจ้าหนี้อ่ะเพียบยามยาสีเก็บบุลูสีปีนยาเชลล็อกีปีนยาเชมยากะเปียร์ละมาแทนติงเกล้าไปเอ็งว่าไปเจ้าหน้าเลยแกมียาใส่เสียไปบีตีเชียงยูเวมียาบารอเลยไปยัดดิเปียวที่เนี่ยสั่งเลี้ยงปีโร่ไม่ไปยาสีกันมั้ยไม่ว่าใส่เสียอ่ะคุกคีกันมั้ยลูกตัวมียาเอ็งเศร้ายามะจงยาติโกอ่ะเลี้ยงติงตัวโตมีโร่เอ็งเศร้าหนีใจยาระอ่ะมียาหนีบารีไปยัดดิ บาลูเอ๋ยลุงยูต้องสวยงามอะไรสิ่งอะไรสิ่งเก็บบุปผาตลาดขมยาสิ่งนั้นลุงยาก็ติโกยังไม่ต้องสวยจ้าวเชื่อเส้นละยาไม่ต้องสวยอะไรติโกนั้นมีสิ่งเลยเอร่ากับบาลีสโรข้อคุยตัวเลยปอมาสวยสวยชัดเต็มหูสวยชัดเต็มยาต้องตัวยาเดียดเดียดตีส่งแต่เดี๋ยวลูกสาสูสิ่งเกิดอ่ะที่เป็นกับบาลูบาลีไปยังดีที่เป็นกับเขาเด็กที่กันกับเขาเด็ก อากูมาจ้าเวเน่อาบอมาเตลีเตลังชินีเย่จูเจชาตีเรเตลูกคอร์เอไอเด็กโอนาเลตบอบเปล่าแล้วมาแข่งเวเน่ไอเศร้ายามาต้องเกย์ไอเชียนตอนละก้อมีด้าจะเวนตอนละก้อไอแค่ปีโดตีส่งยาเรลูกอธิบายยาเรปีโดยอย่างกันมั้ยปีโดแท้จริงเอาชูอันนี้ทูเตบลูฮูมันเตบลูตัวนี้ต้องเกลี่ยมีอะไรตีส่งตัดเอเร่ไอสาวช่วยอธิบายก้อนไอเศร้าไม่ช่วยต้องยังเข้าเด็ดเตบอ อาจจะเป็นก็อารมณ์จีจีปีโร่เอาเป็นก็ชูตีนี่ลูกเชียงเอ้ยเด็กก็เตะบอลลูกคอเลยเตะบอลลูมันตีเลียนเนี่ยไม่ยอมจีเป็นเนี่ยต้องแก้ยังเนาะไอเชียนตีส่งเตยอ๋อใครเดือดลูกคอเลยแต่ก็แรงกดลงจูช่างกดจูแรงจังกูหูมาเจแรงจังกูมาหนีแก้บ้างอาบยาเย็นด้วยเตะเดือดลูกสู้ใจไอ้ท่าก็ไอ้ท่าเยสูลงยังอารมณ์เตะเป็นเตะเป็นปอนอ่ะที่บ้านเรามาเปล่าเด้ที่แรงกดลงบีโร่ช่างยังกูเจาะลูกใครจะหนีเนี่ยสู้บ้าดู ไอ้ที่เป็นกูเข้าไปอยู่เองไม่เศร้าอย่างท่าเกะแลนจะได้ผมมาตัวไอ้เศร้าอย่างมาต้องแก่ยังเนาะยังดูมีงาไปยังเนี่ยจงอย่าอย่าใครดูเลยแต่ข้าที่เป็นกูเข้าเด็กจะดูเปียตัวเลยทำไมไม่เป็นกูแต่ข้าเลยจำมาแล้วไปเนี่ยแต่การที่กูบอกมาเชิงกูมองได้ลืมอยู่เห็นใจมั้ยแต่ในปีเองไอ้เด็กตาโกตัวกลางเด็กตัวเด็กกลางเด็กลูกคอเลยไอ้ลืมอยู่ตัวกลางเด็กตัวกูไอ้เศร้าอย่างมาต้องสวยแค่ยังเนาะต้องเล่นเองมาลูกเด็กบีโร มาตาชายาตัดดิตามยศติโกชีรงาลูจิตุมามยากาเปลือกสานิมาแทนติเงเลยสุโรเขาบีบอดเวนิเกลีตัวกลางเตียงหุ่มมาตัวกลางเตียงมาต้องเกว่ามาตาชาแข่งยาตัดดิมามีเลยเนาะโอเคสบายว่าอย่างดีปีโร่กันแค่ปมมาเจคเคลียมีด่วนเต็มยามมาเต็มยากูเลยต้องสงสัยช่วยเลี้ยงจ่าเลยเด็กเต็มจีดามามาหกเต็มจีเจนแต่ไกลเนี่ยแต่ไกลมีปีโร่ อาจจะมีอาเจนี่ไอ้เด็กตาโกเต็มยาวลูกคอเลยไอ้เด็กตาเล่ต้องลงมากองต้องใช้เงินและต้องมาต่อแล้วก็ไอ้เชี่ยมีด้าสุดแล้วก็ไอ้สาวยี่เนี่ยเอ็มบอกกันเลยเล่นจ้าลูกจูเกนยอบยาแต่ข้าเลวันไปปุ่นเลยเตะเอลากาโร่นับปงเตะลูกคอเลยเอลากาบุทัวเต็มมือคอนับปงมานับปงเต็มยาต้องสองมาจีมาไปด้วยเด็กนับปงสุรากาโร่อุบมายอกกระชามีมากะยอกจ้ากูปองเต็มบีโร่ แล้วโซยอกกระชามีมากกว่าเห็นได้ไปมิวลืมยอกกูขอละที่ไปกี่เดือนเลยช่วงก็ขอจ้าเลยไอเดียมยอกกูเขาอยู่ตรงสุดแค่ยังเนาะอารมณ์จีมาเลยไปจูงยานเลยมาจากข้างหน้าจงยานไปอยู่เปล่าแต่ที่เราท้าพอไปด่าลีบีอะไรด่าตรงยังเนาะยาวเลยสูบีโร่ตัวมันตรงเลยแต่ข้าเนี่ยเป็นแต่ตัวทูเต็มยานักข่าวหูยมาเด็กนักข่าวเต็มยานต้องสองมามีบ่อยยันด้วยแต่เด็กนักข่าวที่ยังจะบอกเชื่อเปล่าบางเหตุที่เขมียว เต็มบ่พี่เอาเนี่ยแล้วเด็กก็มองเนี่ยสูบีโร่ทำไมเอ็ดเต็มบ่มาหน่วยเป็นลูกยาวเป็นลูกเป็นจิมิวเต็มเป็นนับเป็นต้องเป็นฮะเก็บบ้านหน่วยบีโร่หัวเต็มเป็นอพยพที่อ่อนแต่ตัวลูกเชนอ่ะเอ็ดเต็มก็นักเต็มเป็นลูกคอเลยเต็มนักลูกเลยคอเลยเอ็ดลูกเต็มเป็นมีมีต้องสวยมากเลยเนาะสายสายเอ็งก็มีเรื่องเนาะทำมาไม่เห็นเนาะยามีบ่เจนเจนจงยาบีโร่ไม่กงจีจับเนาะมือเขมียาพี่ลูกอ่ะบูดอกามีบ่ยาบ่ายอะไรเปล่า ตาเรามาก้าวไปเอ็ดเดมิโอเน่สาวตาเร่เอ็งจ้องเสียมีอ่ะพูดได้ไหมใช่หน้าไหมซาเรามาก้าวไปมีอ่ะพี่เอ๊ะแสดงจงลายาได้เลยอย่าจ้องสีข้าก็ลุลีฮะ
เองเจ้าสาวบ่ตอนเด็กตัวเขายังแต่เจ้าน้าเลยเด็กตัวเขาตาบีโร่เจ้ายังเลยเลี้ยงนี่เลยเด็กก็ยังเอาชาบีโร่เข้าใจเลยสิ่งก็เปลี่ยนไปเลยเด็กคนนั้นมีก็จงลูกเชนอ่ะวิวิกาเสียงจ้าเลยสายเสียเลยแต่ส่วนยังต้องยังเลี้ยงมีก็เปลี่ยนเลยยังได้ยินจะน้องยังมีก็กูยิบไปแล้วก็จะพี่ยังไม่ไล่ไปเลยสีไปเลยกูยิบไปแล้วก็เอ้าก็รอเปลี่ยนเด็กมีเลยสิโร่ยังพี่ยังนี่นะเดี๋ยวจ้าพี่ตัวไม่มาไหมทุกเด็กนับตั้งสองย
bin ha, a yin e pian yin yame. John bin lumio bo, tamama ho, onane abo, leon yi tu yame. Elo de mugo, deo yalu corre. Ela tongong bido, bido oka gibi, apogo, pian dan tuet that doa yeno, ela la teme malu corre. E de mui doa yeno, bewa an ye loa machu. Yadigi, baron saizia. Mijo tesura, jabu ribia, bago solo rabali. Mijo tesura garo, dido saizia ya. Dido pato, milando, mijo telu, mate. Adebe garo, e tipi oma lute kaye. E debe oma mi pa kaye. Damamho milan tare tipi. E li tipi mugo. Mijo de lu corre, loa domago, doye kayobia. Kaidama, jije, a jo ne on kai. Akulu mi genodo luzu, who do that sanya, a jang yamago, swinging in semabe. Lai lai. Shiga, jubei baha, gogogi, damaga sura, nagonzalo melusine, yabi itako. Ludan quidamia, dinyang go a dreamer, jayayu, alon taji like a camaro, yogaji don yoga, wanja, sija, lonely jara, lo shamugo, miela yabari. Papilule, Niadaga shashi, when pathetic goiba bidaga, let on me like barri. Who gong bibia, pemaling at wajia. Guri jago bibigua, likewa, luay, oguba, poyamehi. Lala, Gilado, we panta mamia pitcha liore. Gondo pihan to do, balagongone, luji, lago tema, letia long cano, we hoji takonga, lebe in ye canta yabido, lulunga, balaji et lago, baye tavarore, naka, piaziaba. Nina laguza, digonga, daneha. Ama being a gosu duga, maybe on lulumi, we hoji, amigo, lane pibido, neota, atin soye, we pecho tego, tela yaga, toda 20 day, dinyan goma, we hojiga. We bejo tema, lunu combo, namo than baby, Jenny Barori. Yet the yigaro, me barori. Ere only dequa, soon yanni abbey. We pan the mari by yet the year. Pam we pan the mari. Druga, dingyangonga, muri, pamido, palujara le yuba. Yanzabula, chasabula, mamadira. Guraduga lego yuba bea is the gago wimpy like barori. Muzika gauna gobia, a cubezi lemadiu. We wait the way the gong. Nada, we hoga lay on lujarabe. Deo be baga, a chobus away. Lahi, laiha, bear doggy ling at Hodia. O goo, how nego wins all his yaba, gee. Muitini lemego, palulomole. Kubago, me don't a toga. Genodo alunga, kalalama genie semabe, natwaji soduga. Yena jeso dare, me dogo, mini bido. Kuba a how nego, toyan piene lai semabe. Bombia bambia yede jigaro, tiny yama, toni toni, chickalene, we pantaman lu o shiago, lando a laibarore. Yedeji, bedo. Yedejiga le bazagat come up yama biobao. Yedeji muipa umulula. Goiba biraga no man la or laborori. Muigai the eat a curry, jainti piano no mumabe. Pesang ataya mesura, jubioke on biu. Goiba birane gura dudogale yedejine. Bemia yeni ni mamadi, biola lieno. Nada can cate scalomiane. A can cat on lu bioni barori. Genodo lanji a cake cani semabe, bombia bambia yedejine. Muipantama don yoga, zagamia ja barori. Higoni. Minu de Yanema Bala down Yaniali. Aima begons on Lotu Nakamu Kaga, Kanagoma, Inquat Samakwam Yane, Gara Sadamia, Yeto Cheta, Tari Duga. Mula Panida, Mami Mulabia. Neva Onga, Didinanga Muriga, Minugo Balo Lule. Aime Gonja Nakamu Kaga, Insamam Yane, Siapa Suduga, Yete Gi, Bomja Bamja, Goyu Kaya, Golong Tingo, Gila Bido. Yese Yiga Bale. Didinaye Banshila. Aima be Sanaraji Uzamiza Yalaga, Kupaji. ဒီတင်ကြိုင်ရဲ့တောင်းခံကကြောက်ပါဗျာဒါကတော့ဒီတင်ကြိုင်မှာတရားကျင့်နေတဲ့ရေတည်ကြီးပါစာမေဆွေပြားကိုပါကြီးမင်းရဲ့တရားကျင့်ရင်တရားပဲကြည့်ငါတို့မွေဖမ်းနေကိစ္စဝင်မပါစေနဲ့ငါမွေနဲ့ပြစ်လိုက်ရင်ဒီတင်ကြိုင်မှာပွဲချင်းပြီးတော့မယ်ကြားလားဒီမှာမောင်ရင်ဘာရောမြတ်ဘာရှာရှိခြင်းလို့လဲငါမင်းနေတာဒီတင်ကြိုင်ကမွေတွေကမင်းတို့ကိုဘာလုပ်လို့လဲဒါပဲဖြေပါခမရလို့ဘာပါလို့လဲရေ
အိမ်မှာပဲပုံပြပန်းပြရည်သေးကြီးကမွေဖန်းသမားကိုဖာကြီးဆိုသူရဲ့မျက်နှာကိုစိုက်ကြည့်နေပါတော့တယ်ပြောပါဦးမတိအောင်လှုပ်ပေးနိုင်လို့လားလှုပ်ပေးနိုင်တယ်ဟာဟာဟာ
Tulu Donyogale, Nyesi Delome Gaumiro, Navuma Jangi Paga, Chetapato, Latapashi, Pombia Bambia Yete Jigo Chiga, Wainwen Lampion Yene, Yemo Javarore, Tom we help Mubu Yete Yi, Drugayeno, Dominicani Amirite, Ayon Jori Piasi Vido, Dwe Kevi, a Jose Tio, Mubu Nanzano, Nambodu, Nanjaro Sui, Bobio Asip Yene. Kai, Yete Yi, Jodo Yet Siwa Yi Kesama, Wimba Babane, Kubadago Dia Chemiro, Neta, Sapo Nilaiba. Yeti, Tobia, Tua. Namino to a suing to Pionida. Jesu Yango Demaribia, John Wip Hamido, Yang Salara, Nelia Sonibi, Naga Pambo Bejanoi. Agelumia di Dinjama Nagashi and Piobombia. Sigong Lapaye Bobiomi, Hikon Sanala, Piago Paji. Minsia Yeti Gigo Kotoka, Natola Toy Mino Tivareno. Elune, Sanalaji Usami Sega, Yeti Gigo Meta Yakan Marori. Yeti. Lava yeti jia, digoni gom we pandama lumaya. Agudo goni by yeti. Agudo goni ne shemido, yamapipani yeti jia. Lava. Yeti jigo sway cobarori, genodogale, when you coha barori. Yeti jigale. Luyangam we pandama neago, continue loga, lago to miago, don't look like you. Selimochone, dead hari, lotari, shiha okuji de kupoma, toyo tanga. Nitoya Yago Miana Pupido, Neta Toku, Asamapia, Yusu Nivarori. Eighty Mabe Mupandama go Pajido, Donyo Kale, Midogo Nibido, we how Tiji went Dari Sure. Shekuji about what's doing go. Midogo told me library, Mie Bushenja, Akumi Maja, Kuhama, Muyaka, Manina Novene. Hova Ogu Jo Pama, Doye Bivarori. Ha ha, Huma Pivia. Laibaha Nakoya, Langaigua. Mayane, Ashendaya Mia of Panja. Lai. Droga noga libido, we hojigaro ataluye, shika pivare, pie kuka yene, lepa pare, we hogale, lapia lona, gibido, ashe delanjo, kivare, ashe delanjo can shivare. We ho lambo lieno, dro, dynama lumio, shanglai javido, pido, quaro pidone, panjavare, we hogale, lemare, niamare, again bavare, luyen gonga, mimido, babienko, piaga, boni tabaye, medo queloye, miotare. Shioku Gigi, Ojo Pama, Gurego went up already. Kubia Girego went up in Siapa, Maru women. Middle attempt. Drugaro Middle go Tony Bido, Ludia Wendo Yare, Shisiaroji Tapai, Medo Ogu Hongi Dego, when like Javarori. Guongi Dego, Siapa Soduga. Shisangi, when like Semawe, Midoga, Tazota Molite Ella, Minya Toparori. Matwaji, Piasiapa, Mijip, Mijibiza, Nemeloba, Mataya. Mijibe Jan came in Matiu Siapae. Ah, you madane qua. Toshaji, to. Matrajigale a bingo toala library. Mijigo lai shabari. A chain and jato bari. Nako, piasiaba. Matua jala jilawa, eh? Shani lunima babia. To, me malaysia. Timu miai tinning a mabiao. Nimian doliwa. Okay. Monima mani yere nako karo, go bingo a mian bito yi. Matrajine to. Mija janine, lanjango lai shajawarori. Machani negaro, a good chess and yaga, piatna pibide nabai, through the umpian bio piari, sakwata piabari. Muisaji kupaji, merobian shea oguji atema shini simabe. Alu, padamari. Ha, lunida mala. Do naswe like bari, lunida lumu jaya bari, erani atu. Ojo chup yule jari, damule jala yawari. Hey, gurema bruchile. Okay, chup yuye, do shego jala bari. Do nene doi, loto barori. Gujigale, Lunia Doya, Wendel Lolo Yari Guji Shebari. Ha, we motane dule. Padurile, Tokisa, Tokeliwa. A gulumio or hit Mila Semavi to make an apia to a party. Nisuzu and Antamule, Nakong Dringo, Vena Library. Dugaro main motelo pieto a party. Bazama punye or hit Mia Pianai party. Ejemaro Bazahai Miarawao. Emawe alone Jimari, E Sessa Akon Amama. A yawe to the Kuga do a chet out songo. Layo Yepa Library. Hi. Ta. Sezaron Shiba did it, Isa Majo Mujigaro, Tuye Chesongo, TBT Yepa Layaga, to the Wopo Labari. Tagaro Sapajimui, Dugo Nuya, Nuchaya Atwa, Kanako Satin Yepa Nida Piabari. Kubajigaro Jete Muni Tatwa Barori, Konabanji Dawari. Do not go so young Gamido, Gia, Lola Badole, to Unio Kani Yabari. Mujigaro Tuye Chedama, Kanako, Yepa Tapuni Babi. Kamandi Sapaji Muji, Meshibuso, Bononga Shina Bari. Tuya Kanago Dinja Lagi Parori. Sabaji Muji Kanago Jikale, D B D N A, Tuya Lebi Anigo, Jipa Yut Lani Bari, Du Dango Hiko Nibari, Adan Lua Matabao, Ada Yuri, Najinza Pula Bari,
Tu apa ini emigo tabi do okon ni barori. Baca karo halu mian awal. Tepat di mui mian kali. Luye kanago yepat birane. Ami biane tu ye seu dengo tobi do kulon yepat ane. Tego longo suasan lele me. Mui ye kon ane. Aku suai sanye lalu sieno tu ye kanago ma ayumya alau. Cuma ye jukong balai me. Ei kamaro tu ye kanago ka. Seku daya lu ata ibya salu biokui toma pipari. Ei isengo yau lieno tepat di mui ka. Tuye bersama, cuci le ayam, amio mian le tuye ugangu, cuci tau papian biru, ugama sate mio cha le mampir pare. Airu sebaji mui mio, mio biru, mio cha biru solusian ye, ngamne tuye tuye kanagu terkulo. Mui jie wampai atungu, yasi dua bal le me. Airu mio sebaji mui jie sa, mui bayda jimia ga, tuye kanagu jilau mian. Masuk tane, tuye jimia lo agang jiko be, ujo mian cobi biru, mio cha le silau tu jabu jumpu pare, akulo tu tiya lo wame. Emak begu dema mewujud tanah, namu tanah aku udah ho ayam jalan ya wari. Tu yang aku terang-terang kau ni papi. Mewujud tanah aku tu macam yang tiada makuk tibiro. Wanita wanita ohe thomana pune le atau mialu tu kan salah ya wari. Eran itu. Kau tahu nari ayam sebagai mewujud ugang ho mila yari akamaro. Tu tadi kami terlalu pihata ke ya wari. Mewujud ugang karo peneri aziza alangkah sini parore. Niye mialu nalung ne tu ko yepa biro nyusai sini parore. Macam yang mami mewujud pasah hatu biro. เส้นสุดยังนิสสุอันนั้นสมยากุชูชัยเลียบีโรตุสะจุยจ้าก้าวารอเลยมีเจ้าตัวบีเหตุตัวตั้งหลังก็ตัวบีกว่ามีเมียมีเจ้าตัวกูมีนิงก็ตัวก็รู้มีเจ้าตัวกูมีนิเวกูบอกกูแต่งดูเวลาจ้าวารอเลยเสียบ้าเสียบ้าเสียบ้าฮ่าฮ่าพ่อหนึ่งฮ่าพยายามอันมันรีบเกลือมูจ้าบ้าบ้าอันมีเอ้ยลูกเนี่ยตัวนั้นอุกามีเจ้าอย่างเนี่ยมีอะไรอย่างเนี่ยงูยิ่งจ้าอาจีเจ้าแหลมแหลมบีโรมีเจ้ามีอะไรจ้าก้าโอ้ยบีตัวหลังเกจ้าวาร
Sanalaji, lobong, kebong. Naudaro, Sanalaji, shia, yesigo. Uyabaya, bida, javarori. Come up a soap in my bajarabo. Papilu, roha. Kejabombia. O gurema, siapaku. Moi, mumudu, lonely lubia. Babiori, siapaku. Melobian gurema, moibio, munilu. Eh? Hoye long, madwaya. Hode, ho, baribia. Mione, and nika, minke yarawa, Sanalaji. Kebombia. La, twajiao. Elune Sanalajini Edu, Duruna Ugo, Kobido, Genodo Ano, Shion Melobian, Ogu Shiago, Layo Jishu like a Kamaro. Ha, Emily, Payahi. Hotel, Gigiwea. Genodo Alo Mielayari, Mingwejo, Adeo Uyo, Donka, Nobian Lebi Yawarori. Muisianga Pajigo, Alunjimari, Sebaji Ketudo, Muibeta Jiga, Yepan Nuni Bari. Napajigaro, Muiji, Kanagulo, a Yepoma, Ugon Sayu. Pajama, Mione, the Yimia, Sija Niago, Mido Yone, Mila Yaga, Emma Vesanalaji, Usamizuga, Shihon Kupoma, the Ata Mido, Nikadan Shunide, Pompia Pampia Yedi, Shiago, the Jampi, Koya Barori. Payadi, Payadi, Payadi. The Vesanalaje Atango, or he like Tanjau, Pompia Pampia Yedia, Nikadan Ayongo, Shocha Laika, Levy Mila Barori. Barongaza, Kewa Yedi Yedi Yumia, Pago Kayama Ronga. Who can go? Zabaji Mumulu lonely. Pedro, Muisea, Napajiba Yeti, to Melovian Gurema, Zabaji Mui, Yepiro, Mumulu lonely beja. Kunibong Yeti, come here. Kunibong, yeah. Oh, yeah, Angazaya. A mamma be here. The Vero Gure, Minke Yara Pia. A man like Gunibong Yeti here. Who, they now gone rebego, Kaya people. Ain't no more bombia pamia yeti jigaro, tamarago, piola pido, sanalajine etu, shihon merobian, ogu, chi, shiago, the mianaga library. General Alangaro, kubone, malamagama yapido. So yen jizo, mialomia, weepan chamani, kubo, shiago, lamio jibido, yet a tete, pieni, javarori. Bombia pamia yeti jigo, miendo, weepanama, nakoni, natwa jiruga, yeti ji, chisongo, pipa pido, muji chama, miayi, lechene, dama yi, getting kuni pia, yosu javarori. Mido visa, yeti. เยเดยีเผ็ดบ่มะนาเปียมวยจีก็อจีจีเนาะกอยีบ้าก็เซมิชาอยู่แล้งออเปียวไล่ปาโรริเยเดยีก็เลยบ่มาบิยุมะไซปาวมีดอกกูเปเป็ดละตุตุกะเลนเนี่ยไกมิดอกชีฮ้อมเมรอเปียกูฮ้องจีเดโกท็อกไลท็อกไลเนี่ยวินตั้วปาโรริเฮ้เยเดยีเปียอะลอนอั้นออตั้วแกยาวาโรริจีจังอียามะมวยกุนลงอิจิเตมมวยเซียงะพ้าก็ค้องแซจูจาณีบาโรริตุยเยค้องบ่มะซะเวจีมวยก็อะเหมี่ยวเหมียวก็ซะเปียวเหมียวเกดโตเปจันซะปิ่วณีบาโรริ เยเดจิก็တော့မိတော့ကိုမြောက်ကန်လိုက်ပါတယ်အဲဒီမှာပဲစပယ်ကြီးမွေကညည်းတဲ့မျိုးလုံးနှလုံးကိုဖွင့်၍ခေါင်းလက်ကြီးလိုက်တဲ့အခါမှာတော့အသိမွေကြီးတင်းကိုကျွန်တော်မြေတားရက်ခံပါတယ်ဟိုလူမိုက်ဒူးစီရဲ့တောက်ကိုမြေတားထားပြီးခွဲလုပ်ပြီးတော့အသက်ကိုရှင်ခွေပြုပါ
Jeno thing they know desavo and meow we body. Jeno ye metavo a litato apin, doze tamago, DJ attaching with puba. Jeno metato go yu, they are meta puta body. Yet the jigaro zabajim we pay tati, messi shiago, ion pibido metato go yo barori, pido meta mea polo ni barori. Zabajim we jigali, yet the jie, metato yo pongo, nasun ye, saiti ni barori. Metato sone camaro, pompia pamia, yet the jigaro, canatoku, say yo ni barori. And Obu Kongliza, Pomia Pamia Yetiga, Meta Togo Lagong. Kanatogo Lagong at any stantani, the Chago Yusu lighted a camaro. Dosa Yamia, Yeloma Lani, Sabaji Mujiga, Kanago Shocha, Patari Kui, Apo Bango, Shocha Pi Dago, General Alo Tuchaza, Miela Yavarori. Ngadi, Meta Dia Pomia, Dao Shao, a song Shago, a mien mapia, Bulo, a libi. Paya notwa, Dama Sako, Paye do di Hudo, a ya a tago, a mien mapia. Bulo a baby. To bulo abdo. The go shazo, anu bojo. Yama a mea, no sham yazo, that the war abound rudi. Nga e abama, manamani, shanta java gono. Nga di bono the king, gorama payashi a, yode miano shiko bai. Kunasu gono. A saint ria. Don loka tote. We bati, a sashi de, payashi no a, yode miano shiko bai. A mea, a mea, a mea. Yet the Giaro Kanato pray so many. We fancy our gong a party at Kanagoma, a sense of Yepa Yu, Swiss and Chimoya, Lonely, Sebajim, we pay Daji, Kanago, a Yi, Quimia, Alo, Chachin, Shocha, Tawarori, Kanago Yi, Pija, Tabido, Seni, we pantama, Gong a party gole, Gurema, Damatali, Ojo Poma, Pioque, Leja, Tawarori, General Chamion Nise Mabe, Pomia Pamia, Yet the Giga, we pantabaco party, Mimio, Quinide, Kanago Jigo, Let us say Nala Gine. Katakuin Puy, a bien tote lake varore, Genoto alo, be wine, beku bido, Gopajiko, Siapogo, Chabibi, Lo no Java dole, Gopajigaro, at the game in Nitalumu, Loma Mano Sharawao. Siapa, Siapa, Siapaji, Siapaji. Do you the way Miagaro da no no Javare, Puy no Javare, Bago Puy, Congo Kai, Lo no Javare. Jetiji, di lobby die. Goyubaga, Suye and Osani, Yetijigo, Giwe, Melai Barore. Kolule meyaro ubya. Lobong ye de yikamya, siyaba de vilaye. Pomya bamiya ye de yigare, mui pantama ye, laka wit dujoma, duko nongo sanwi kibarore. Nyakongo lanwi kibare. Birino yemba pogo, tokaine lanyogo tenwe, ayon kani barore. Maza, kamya ba ye de, ye labon toka. Hoke kaba ye de. Sanalaji uzami zekaro, tenyango ye de ma, ye de bongo. Amyan kayu chala ye. Biro yede jigo beba rore, bombia bamia yede jigale, yebonega yego saiji biro. Tara dan lwanide, manan tapoko, yuso biro, tuye letan shijine yego, nyaye muini barore. E no maro, edi jene, nebiama kuye, tari lenide, muipantama kupajiye. Gogo yam biro, siwain tali barore, siwain tabiye no maro, aya liminago le biro. Hego matagoni, deyama anago makajani, weyago toja, toa toa, ka, denyama shini chari, prawinin taru. Dilumaye Jujo Sogam Malema Mugo. Did the Jaquillo Jago Malo? Hey, hey, Madagoni. Deoma Anago Macachani. We are good Dodja. Dodota, Kai. Dinama Shini Jari, Brawinian Taro. Dilumaye Jujo Sogamu Malema Mugo. Did the Jaquillo Jabagono. Geno Gaino, Tisan Medago, a meow with you. E Mesa Dedi Gango, a dashing with Bila Java, Bogo Apono, Kai. Yovione yede jiga, yezawai atwingo, mimio nide, kung apaji kuwaku. Yalo launcha like a kam maro, we pandama kung apajiga, lonuye lavarore. Ha, lululavi, ho ho, lululavi, kupaji, kupaji. Siapa, siapa, amali, muji, muji, ngao panevi, lulujawang, muji ngao murome, ami, ami, api, akewang. Kung apaji gale, lulu o hebido, motu tatai bari. Tayangani video, Yongan Biloya, Puni Pari. Susan Agaro, Duga Pompia Pampe, Yeti, Tatari, Yesiwa, Dema, Apingo, Longa, Tolu, Miachi. Cho, Kayapabia, Homa Muji, Muji, Chi, Chini, Nyoni Bibia, Amali, Amalibia, Pemarongua, Homa, Mubanamakung, a party gale, Kayang Chau Chau, do you do that, honey? Medopia, Oku, Shiago, Lenyo Topia, Nibari. Do you attend the Dangale, Loza, Chang, Taylor, Nibari? Yelukale meyabao. A chow lumbio, sauma, chili miabi, twaga, nahon nivarori, dinya quimiagale, tuku chibido, wahao nijabari. The chat, medobian ogu shiago, lanji nibido, sezangi ujabiamari.
Yet ye chattel cave home ya, cave home. Napati, pia, pia, may no, no, tea din jango, we palmala, mapano bao ya, tea din yanga murica, pedugo, kaipulu, may go josie water, tubata to paduma, ani mapure, mugo, pana, sara, may baga, maring a party. We got lugo, ani a beauty, tapa, to usa, to sha, sabio, to don't meet us in a to don't need a. ตีกวยชิงกวยมะควยพานิไอ้หลุเลาะอยู่เนาะเมยตะแลเมมีตาซุนเนี่ยตีกวยชิงกวยกวยอ่ะมาเว้ยเมน่าเลยเยล่ะน่าเลยบ่พี่ครับเมหลุเลาะก็มาอัตตะชินจินเตยล่ะชินจินมาเลยครับเมยชินจินเนี่ยพั้นตาฤมวยโหลบไปล่ะไอ้มาเป็นกะพาจีก็งะทวาจีพยาเสียบ่ปะชุบเทก็มวยโหฉะฉะจินหลุบไปไล่โหโหตะเป็งกะทวาจีสุดุก็တော့เมปะชุบจีโหเปี้ยอยู่พี่တော့ ပချုပ်အဖုံကိုဖွင့်ပေးလိုက်တဲ့အခါမှာတော့ပချုပ်တဲမှာမွေဟောက်မဲမဲကြီးကကောင်းတော်လုံလို့ပြီးတော့အော်ဟစ်လိုက်ပါတော့တယ်ကျွန်တော်တို့အားလုံးဝိုင်းကြည့်နေစေမှာပဲမဲတော်ပြန်အုပ်ကိုပမ်းမှာရွှေကနေမွေဆိုးတွန်တန်းကိုကြားလိုက်ရပြီးတော့ခြေရင်ဝက်ကတုတ်ပြီးတော့လူကြီးလက်တလက်ခံရှိတဲ့မွေဟောက်ကြီးတစ်ခေါင်ကလုံလို့ပြေးလာပြီးတော့ပချုပ်တဲကနေကောင်းပြူလေဆန်းလုံနေတဲ့မွေဟောက်ကြီးရှိရ
ပြီးတော့တရှိရှိလောက်ကမွေလုံးဖြူရီခေါ်တော့ပချုပ်ထဲမှာမွေဟောက်ကြီးကလုံလုံထွက်လာလိုက်ပါတော့တယ်။အပြင်ကိုရောက်တာနဲ့မွေဟောက်ကြီးနှစ်ကောင်ကတော့ကိုငါးပါးကြီးရှိရကိုလွန်းလွန်းသွားပြီးတော့ငါးပါးကြီးရှိပါပဲ။နှစ်ကောင်သားအရာမပပင်းကိုထော်လို့တရှိရှိလို့တွန်းတန်ပေးလိုက်တဲ့အခါမှာတော့မွေဖန်သပောက်ကိုငါထွားကြီးကသူ့ရဲ့တပည့်၃ဦးပါ။ငဲသမားအောင်အော်ဟစ်လိုက်ပြီးတော့ငိုကြီးချမနဲ့ရတဲ့ကြီးကိုဝိုင်းတောင်းပန်ကြပါတော့တယ်။မွေစိုးကြီးနှစ်ကောင်ကတော့မွေဖန်သမားငါးပါးကြီးကိုပပင်းထောက်၍လက်ပတ်လိုက်ကြည့်ကောင်ပေါက်တတ်မလို့လောက်ပါတော့တယ်။ငါဘာကြီးတို့အားလုံးတင်းညာရှိကူများအားလုံးလွင်တော်မတက်အဟိငိုရိုလေးဖြစ်နေပါတော့တယ်အဲ့ဒီမှာပဲရတဲ့ကြီးကလမ်းပြပြောလိုက်ပါတော့တယ်ဟဲ့မွေဟုတ်လင်မယောသွားနို့တော့ဝငါကယ်လိုက်ပြီရမပြုတ်နဲ့ကိုလန်းကိုသွားကြသွားလီပုံပြပမျက်ရတဲ့ကြီးကတော့အခုလိုမျိုးလမ်းပြလိုက်တဲ့အခါမှာတော့အန်အောစရာကောင်းလေစွာဒေါသအမျက်ကြီးနေတဲ့မွေစုံမွေဟောက်ကြီးနှစ်ကောင်ကပုံပြပမျက်ရတဲ့ကြီးဘက်ကိုဗပင်းကိုစီလဲလိုက်ပြီးတော့ဦးကောင်းတညင်ညင်လောက်ကောင်မေတော်ပြန်အုပ်ခုရှိရဟုရွေးလျားပြီးသွားဒုံးဝင်ပြောက်ွယ်သွားပါတော့တယ်ဟုတ်ကောထွက်ခဲ့ဗျာအစီကိုကြော်ပြီးတော့ထွက်လိုက်လေကွာရတဲ့ကြီးရဲ့အမိန့်စကားဆုံးတာနဲ့ငါးပါးကြီးကလည်းဇော်ကျွေးများနဲ့ခြေသေးများထွက်ရင်မှစီဝိုင်းကိုကြော်၍ထွက်လိုက်လိုက်ပါတော့တယ်ပြီးတော့လေးဦးသားရတဲ့ကြီးကိုအချင်းချင်းဦးချ၍ကတော့ကြပါတော့တယ်နောင်နာရပြီလားကွာရပါပြီရတဲ့ကြီးခမပြောမဆိုမအပြုတ်မှုများများကိုတီးခံခွက်လပ်ပါရတဲ့ကြီးခမနောက်ကိုမွေဖန်းတဲ့အလုပ်ကိုလုပ်အောင်မလားမလုပ်ရဲတော့ပါဘူးခမတာတုတာတုတာတုကဲတွားကြကောင်းရောင်းကောင်းဝင်လှုပ်စားကြသူ့တက်ကိုကိုကရန်ရှာရင်ကိုတက်ကိုလည်းသူ့တပားကရန်ရှာမှာပဲကိုတက်မှာတန်မှုရှိတာမဟုတ်ဘူးသူ့တက်လည်းပရွေးစိတ်ဖြစ်စေတဘောကတစ်ခါတတဝါဖြစ်ရတာမျက်ရည်နဲ့အလွမ်းနဲ့စမသိန်းကြပါစေနဲ့ကွာကိုချင်းဆာနာပါမူရီတာပွားပါမေတ္တာထားပါကဲကိုလန်းကိုတွားကြတော့တပည့်ကျော်သုံးဦးသားတို့ကတော့ချေးစော်နန်းသေးစော်နန်းနေတဲ့သူတို့ဆရာမွေဖန်းတမကြီးမဟာဦးငဖားကြီးကိုတွဲထူဖိမောက်၍အော်အန်နှာခေါင်းရှုံရင်းတင်းໃຫຍ່နေမှလင်မြန်စွာဖြီးထွက်သွားကြပါတော့တယ်။သူတို့မရှိတော့မှမိချောင်းသားကိုယူပါကအထုံတက်၍ရက်ပါတော့တယ်။ရဲသိကြီးဘာတော့ကွာဒီမွေတွေကဘယ်ကမွေတွေလဲဗျ။ဟာဒီချင်းချင်းကမွေဝောကွာလူကန်လိုက်အောင်။ဒါကတော့ရဲသိကြီးပြောမှလားဗျ။ဒီမွေတွေကရဲသိကြီးစီရင်မွေထားခိုင်းစားနေလို့လားဗျ။ဖွိကြံကြီးစရာကွာလူကန်လန်ကောင်ရ။မင်းဟာလေငါ့ကိုဆိုရင်ဘယ်တော့မှအကောင်းမမြင်ဘူး။ဟဲ့ကောင်ယူပါမဲလေငါအပေါ်ကိုစိတ်ကောင်းလေးနည်းနည်းပပမွေးပါအောင်ဟာငါလူရဟိုစပကြီးမွေကြီးမဲတော်ပြန်အုတ်ခုထဲမှာရှိနေတာရေစိကြီးကြည့်တယ်မဟုတ်လား No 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 ငါမသိခဲ့ရပါဘူးဒီနေ့မှအဲ့ဒီခုထဲမှာအရာမစပကြီးမွေကြီးရှိနေမှငါလည်းသိရတာပါကွာမွေစီရောဟုတ်ရဲ့လားဗျာမွေစီမဟုတ်လို့မင်းနှမယောက်ျားကမွေရောင်ဆောင်ရမှာလားကွာဟင်ရေစိကြီးပြူစားပြီးတော့မွေနဲ့ချင်းချောက်လုံနေတာလားမှမသိတာဟဲ့ကောင်လူကလန်လူကွာသာမင်းပြန်တော့ကွာမမကြီးလေဗျာဖြေရမယ်ဒါဘောဗျခမရကပြင်ဆက်လက်ရေသေးကြီးဥစ္စာဒီတင်းချိုင်းမှာအကြံစိန်ရှိလို့မိခိုပြီးတော့ပြင်ဆက်လက်နီးတွေတုံးပြီးအယုသိခံမှုလုံနေတာမဟုတ်ဘူးလားယူပါမင်းမပြန်ဘူးလားဖြေပါဖြေတန်ကြားပြီးမှပြန်ပါမယ်ကဲဒီလိုလားအေးငါဖြေမယ်ခဏလေးအိမ်မှာပဲပုံပြပန်းပြရေသေးကြီးကသူ့ရဲ့နှကန်းကိုညာလက်အရှိကြီးနဲ့စုပ်ကိုင်ပြီးတော့လေးချွန်တန်းလို့အတန်မီအောင်လှုပ်လိုက်တဲ့အခါမှာတော့ပစမမွေဆိုးတန်တန်လို့အတန်များထပ်ပေါ်၍လာပါတော့တယ်ရေသိကြီးရဲ့ပစမလေးချုံ၍
မွေစိုးတောင်းနဲ့မရှိမနှောင်းပါမေအမလီရလောလောလောကြောင်ပေါင်းမွေကြီးတွေဟာပြည့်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 ယူပါပြည့်ပြည့်ဟင်အမလီပြလောလောပါအောင်ပြမေတော်ပြန်အုပ်ကူထဲမှာစစောကဝင်သွားတဲ့အရာမမွေဟော်ကြီးနှစ်ကောင်သာမကောင်အနေရှိအုပ်ကူပြန်ချုပ်ပုတ်နဲ့မြေကြီးကျင်းဟောင်းခေါင်းပြင်အဆွေးချောင်းမှမွေရောက်နဲ့ငန်းမွေများအရှိုးရှိုးပေါ်လာပြီးတော့ကိုယူပါတို့ကိုရာတို့ရှိရာကိုပြေးဝင်လာတဲ့အခါမှာတော့လူကလန်လူကစားလူရဲ့နှစ်ဦးကဖနက်ကိုစုံကိုင်းပြီးတော့ပစိုးကွင်းတိုင်းနဲ့တင်းကျိုင်းမှခြေကုံထုတ်ပြေးကြပါတယ်အဲ့ကိုကျွန်တော်တို့မြဝါထက်ထက်မြင်လိုက်ရတဲ့အခါမှာတော့ပုံပြပန်းပြရည်တည်ကြီးကတာမညောင်းညပေါ်သေးသေးရည်တည်တော့မဟုတ်ပါဘူးထူဆန်းကံမီရောက်အစွမ်းပညာရှင်ဖြစ်ပြည်ဆောင်တဲ့ထူကြတဲ့နှုတ်စီအာနာဇတ်ရှိသူရည်တည်ထူကြီးမှန်ကျွန်တော်သဘောပေါက်လိုက်တဲ့အခါမှာတော့သူရဲ့အကြောင်းကိုတန်းနေစိတ်စိတ်ဆုံဆုံရေးသားနိုင်အောင်ကြိုးစားချင်းကပ်တော့မယ်လို့ဆုံးဖြတ်ချက်ချလိုက်ပါတော့တယ်အခုတလုံးမိတ်ဆွေများဖြစ်ကြတဲ့ကိုယူပါပေရာနဲ့ကိုဒါတို့နှစ်ဦးပျောက်ချက်သာကောင်းနေပါတော့တယ်တုံးရက်ခက်အတွေ့အဲ့လိုနဲ့ကိုယူပါဗေဒရဲ့ဇနီးကိုမေးကြည့်တော့အိန္ဒိယမြန်မာနယ်စပ်ကိုခီးသွားနေတယ်လို့ဆိုပါတယ်။ဘာကိစ္စနဲ့သွားကြတာလဲလို့မေးတော့မသိဘူးရှင်ဆရာမရဲ့တုံးလေးရဲ့ကြမယ်လို့ပြောသွားတာပဲ။ကိုလာတို့ရောပါသွားတာမရဲ့လား။ဟုတ်ကဲ့ပါသွားပါတယ်။အဲ့လိုနဲ့ကျွန်ုပ်ကပုံပြပန်းပြရည်သေးကြီးရှိရာကိုစကားပြောရန်ထွက်လာခဲ့လိုက်ပါတော့တယ်။အိန္ဒိယမှာပဲကိုယူပါဗေဒနဲ့ကိုလာတို့တို့နှစ်ယောက်အကြောင်းကိုစာပပရိသတ်များအားပြောပြခြင်းပါတယ်။သူတို့နှစ်ဦးကတော့ယူပါဗေဒဓာတုဗေဒနဲ့အင်္ဂလန်နိုင်ငံမှာပါရဂူဘွေရသူများဖြစ်ပါ रे အင်္ဂလန်ကိုရီးယားဂျပန်အမေရိကန်နိုင်ငံကြီးများမှာသိပ္ပံနည်းပညာသင်များကိုလေ့လာစီပူ၍စာတမ်းများပင်ရေးသားတင်ခဲ့ကြပါ रे ဘာသာစကားသုံးလေးမျိုးလည်းတတ်ပါ रे ထိုင်းဘာသာအင်္ဂလိပ်ဘာသာကိုရီးယားဘာသာစကားများလည်းတတ်ပါ रे နိုင်ငံတော်တော်များများကိုခရီးလှည့်လည်ခဲ့ပြီးတော့လေ့လာစီပူလို့ရသည်များကိုမြန်မာနိုင်ငံအဓိပတိတက္ကသိုလ်မှာပြန်လည်ပို့ချဟောပြောဆွေးနွေးပွဲများပြုလုပ်ပါတော့ रे သိပ္ပံနည်းပညာမဂ္ဂဇင်းမှာသိပ္ပံဆိုင်ရာဆောင်းပါးများကိုရေးသားခဲ့ပါတော့ रे အမရရသိပံဘာသာဆိုင်ရာဟောပြောချက်နှစ်ခုကိုကျွန်ုပ်မှတ်သားမိလိုက်ပါရယ်။တကူကတော့နေပေါက်ကွဲမှုနဲ့ယဟနာကိစ္စဖြစ်ပါရယ်။နေကတော့အစင်မြေပေါက်ကွဲ၍မီးလုံးကဲသို့ပူပြင်းတဲ့အလုံးများအမြဲလီထဲမှလွင်မြောနေတယ်လို့ဆိုပါရယ်။နေရဲ့ပေါက်ကွဲနေတဲ့မီးညွတ်မီလီယံအပူလိုင်းများကလည်းနေမှာ၎င်းညမှာ၎င်းအပူလိုင်းလုံးများဆင်ကဲဆင်ကဲလွင်မြောနေတယ်လို့ဆိုပါရယ်။အဲ့ဒီအပူလိုင်းလုံးများနေဝင်ဝင်းကျင်မှာစား၍စကြဝဠာလေးဟာနေတို့စင်ကေပူကပ်ပြီးတော့လွင်မျောနေတာကိုမတိလျင်တော့ထူဆန်းတဲ့ပုံကောင်များကောင်းကင်မှာဇန်နဲ့ပြန်နေတယ်လို့မြေပြင်မဝင်းကျင်မှာတခါတရံမြင်ရလိရှိတယ်လို့ဆိုကြပါတော့တယ်။အမှန်မှာတော့ဇန်ရောက်၍ကောင်းကင်မှာပြန်ဝင်နေကြတာမဟုတ်ပါဘူး။အမြဲတမ်းပေါက်ကွေးလွင့်စင်နေတဲ့နေဘူးလိုင်းများရဲ့စင်ကေပူကပ်ထက်ဆင့်ပုံရိပ်တရံများသာဖြစ်ကြောင်းသူတို့ကသိပ္ပံနီးယူဘဗေဒနီးနဲ့ရှင်းပြရေးသားရရကဒါကလည်းမှတ်သားဖို့ရတခုပဲဖြစ်ပါတော့တယ်။နောက်တစ်ခုကတော့မြို့သမြို့ကနမေကျော်ဖျားစီတီတဆူအောင်ကိုကိုပင်ကြီးများကဦးညွတ်ကတော့နေတယ်။အော်အတောင်းတဲ့ကိစ္စကြီးဖြစ်ခဲ့ပါတော့တယ်။အထူးဆန်းအဖြစ်အနေနဲ့အရရမခရီးသွားဖျားဖုံမြောင်းနေစဉ်လိုလိုအဲ့အချိန်ကတော့ရောက်ဖုံမြောင်းကြီးရှုကြပါတယ်။စိုက်ကားမြင်းလေအငါကားမြောင်းလောစောအလုပ်ဖြစ်ကြတာကိုအဲ့ဒီမျိုးရှိသမင်းဆိုင်လက်ဖက်ရည်ဆိုင်အတုပ်ဆိုင်နဲ့တဲကိုခမ်းမြောင်းလေအယောင်တကယ်တွက်၍လောစောစီးပွားဖြစ်နေချိန်လေးဖြစ်ပါတယ်။အဲ့လိုနဲ့သူတို့နိုင်ငံခြားပြန်တိုက်ပွဲသမားနှစ်ဦးကတော့ရောက်လေးလာကြပါတော့တယ်။နေရက်ကကြာပြီတဲ့နောက်မှာတော့သူတို့ပြန်ရောက်လာပြီးတော့နေအောင်ချီနဲ့တိပင်များရဲ့တဘာဝကိုတိပင်နီကြဆောင်းပါအဖြစ်နမေကျော်ချားနေတခုမှရေးခဲ့ပါတော့တယ်သူတို့ရဲ့ရေးသားချက်ကတော့နေအောင်ချီကိုတိပင်များကနေကင်းဘက်ခံယူ၍နေဩဇာတက်ကိုစားသုံးနေရပါတယ်ညာဘက်လျှောက်လျင်တော့တိပင်များသူတို့ရဲ့ပင်စီနဲ့အရွက်များမှအောက်ဆီဂျင်ဓာတ်များကိုပြန်လည်ဆွတ်ထုတ်လိရှိကြပါတယ်တိပင်တို့ရဲ့သဘာဝမှာတော့နေအောင်ချီရှိရာကိုမျက်နှာမူပြီးတော့ရှင်သန်ကြရကအမြဲလိုလိုနေအောင်ချီရှိရာကိုမျက်နှာမူပြီးတော့ကိုင်းညွတ်ကြပါတော့တယ်။အဲဒီနီးတဘာဝကိုမတိလျင်တော့တိပင်များကဘုရားစီတီကိုဦးညွတ်တယ်လို့လို့ဘုံကြီးချောင်းကိုဦးခိုက်တယ်လို့လို့လို့အထင်မှားပြီးတော့ကိုယ်ခွေယုံကြည်မှုများလွယ်မနေရကနေအောင်ကြီးနဲ့တိပင်တို့ရဲ့တဘာဝဖြစ်စဉ်ကိုတိပင်နီးကြသဘောပေါက်လျင်တော့အတွေးခေါ်အယူဆများမှလွယ်မချင်းမှကင်းဝေးလိမ့်မယ်လို့ရေးသားခဲ့ကြပါတယ်။အဲ့နောက်ပြန်ညအခါအထုတိပင်များအောက်မှာအဲ့တဲ့ဒလိညင်းကိုဖျောက်လျင်လဲအကြံပြုပါတော့တယ်။အကန်နေမှာကမုံအပောင်ဝင်တစ်ပင်ပန်းပင်အလောက်ပင်များစိုက်ခြင်းမပြုလုပ်ပါရန်လေသူတို့ကထက်ဆင့်အကြံပြုပါတော့တယ်အကြောင်းကတော့တချို့သောတစ်ပင်တို့ကတော့နေခင်အခါမှာတော့နေအောင်ကြီးနဲ့လေဟာပြင်းမြေပြင်းမှာဩဇာတက်ကိုစားသုံးအသက်ရှင်ဖွင့်ထားပြီးတော့ညအခါမှာတော့တစ်ပင်များကအစိတ်ဖြစ်စေတဲ့ဓာတ်ငွေများပြန်လည်ဆွန့်ပြစ်လွတ်လည်ရှိလာကြောင်းဖြစ်ပါတယ်ညဘက်မှာတော့အချို့တစ်ပင်များဆွန့်ထုတ်တဲ့စူးရပြင်ထန်တဲ့ရနံ့များကအသက်ရှူတဲ့လူများကိုအနည်းငယ်ပေးနိုင်ပါ रे မူးမေ့နိုင်ပါ रे အသက်ရှူရနိုင်ပါ रे အဆုံးနဲ့နှလုံးကိုထိခိုက်ပြီးတော့ကာလတန်ကြာလို့ရှိရင်အသက်ပါဆုံးရှုံးနိုင်ရတာကိုရေးကြရကသိမ့်မနီးပညာပိုင်းနဲ့ကြည့်လျင်တော့မစိုးပါဘူးဒ
Tapi memang wajar tamam ya, pada ini tamam ya kan? Tuhan aku jangan sesuatu cawar orang. Wajar dia dulu suka pare. Betul dia kalau bapa pihpih, tuhan kalau lama kau masih bau, tiba pihnya ni. Jauh lah bapa, semua kain jenisnya jadi pare. Nampak malu tuhan aku. Boros sedunia, yogi sedunia, bayoga sedunia. Jasa kampung sedunia siapa, tuah yau lila biru, tuhan asuh jang. Boros atau yang lainnya ni, acuh dia yau kong cawar. Bayoga siapa asyik kau ini dia pare. 表示是啊，速度秒，免那么表也别呢。你们得跟那边要话的，都别约，都对半他妈要话了，他妈秒过。看那里露露，看米呀露露，那位的露露路上秒个，所以提来加话了的。如果面目就叫话的，可有把那狗仔露露对半他妈二叔家里，得给后人露表。第一口表，但是口表，现在在哪个？那家大片昂露表，麦干连诺狗鬼没露追叫话了的。 都弄物业，代办里边伢一撇头，三对七呢，将来路线喏，咱们也他妈伢，别下来不好过小巴罗哩。在今马路都弄那五个路面里头看伢开伢哩，偏心家的哥哥，后来他就叫撇包拉给巴罗哩。哎，偏心家叫咱们也下去那五，人家家里报告，而且的贵，他们三个幺巴罗哩。哥一把背到路，问个背路，那么说也没必说的，就是个问这嘛，别那天下大个不巴哩，偏我个路第六撇包哩，等你。 学民间说的要几个，不如速度，只要特别能有消息拉给巴里，不如也米高罗，我们个拉线路靠巴里，不如特别高罗，各位能学欧路靠巴里，除了能够高罗学民间要过，请给本高罗得到第二芝麻拉巴里，学民间要几个为嘛，要罗些能够心里巴里，要罗些能够高罗，学几多，米高没得不错，哎呀，妹妹呢，上面你要提嘛，高了等价你巴罗里。 旁边这个月，那大边的巴罗的，那公公多卡几速度，阿巴几个，谁能为咱上小个半夜间神秘看巴罗的？要么罗先比如先喏，爱的要罗先那公公，那老表家巴的，那表连喏要罗先那边，搁那边都会比阿巴的，哎那边个，那老表比多多卡几个罗，所以大都被看个高年毛太贪污，要啥巴罗的？要都出个来，阿将将将，大都咪没要多，那公公多卡几天嘛？ 可能为这边呢，我那样东西，我也投不着。要罗先嘛，打算搬家玩的。打算搬一边咯，多看几个，可能外国撇皮。而且也特别呢，哎，你听啊，那不里一路看玩的。对嘛的，要罗先，你有这个啥个玩的？帮外国有比着，我表弟呢，我的苗哥，我那靠谁养伢的？他们这里呢，我表姐，表姐养啥的？格拉么多看东路过，晓得呢，养嘛罗的。要罗先过了几个，打他们一样，老辈没白白。 路线内，毛衣老苗哥裹在桥把那腰个嘛，跟我一样，上下没少。当时不是骗包，哎呀妹妹，刚帮脚盖，怕那阿米边内你也提嘛，搞那假币皮包里，那个都多卡卡罗，要罗些那几个，阿米皮个阿大姨手皮皮，得卡点，谁包里开来？得卡点，哥们你老阿皮来里开来呢，老早接的也是你包罗里，等你包罗阿米皮来个都，不少阿皮个。 刚忙一票帮他的，如果我阿达皮皮路基的屋内，有个样爱你那些，有个样不错，有个样刚忙帮米了，有个样来爱牛姨来他的路远的屋路，说明个那样那公公那得觉得该多，表啥子要拉巴罗的，为票呢？包括嘞来宾嘛嘞，老三龙个记得，不提及来他的该多，伢那个嘞，血本吃他的，那个都单位个收改他巴的，伢那罗个罗，伢那罗个罗那不表表巴巴毛。 你越刚刚没路，楼上金牛背，有那可能是你爸罗的。都搞到那公司要问老毕罗，那公司都卡过，继续巴罗的。他米罗几个，越罗些那公司，没卡拉黑。好给巴皮，我表姐姐那看见龙头毛，悠悠的变表来巴罗的。再提个罗，电话刚把来路对应，我咋看见？片路片是龙马拉路对不应啊？沿着这片的巴罗的，来到边，看看人家报告几个，都买一米高把单的那位，待后天我把拉路来。 先讲马的，我跟你在吃过，要的单，晚到龙寺庙打巴罗的，他米罗的，先陪，没事吧先？特别八月，阿拉一台里十三个，跑来巴罗的，巴罗生意不是好呢，大哥。好个，我也建议阿内尼路吧，不说的马来来巴罗陪几天，顺便喏，帮我来抓盖路，马咋接你巴啦？妈妈，抓的个来啥子也没事路，爷爷该等你，都把也陪几天，他米罗的。 你人到买你呀了，下楼去比较便宜，就拿五块钱。那个人到卡卡罗，把人家里面幺六幺幺，不不打打的，特别不要来八罗的。一块钱为什么不卡？不要八罗的？
ချင်းသမီးသမီးတော်ရဲ့ရှင်ဘာကိုပြောတာလဲယင်ဖေကြီးအဖေကြီးတို့ရောက်တဲ့အချိန်ကစပြီးတော့ဟောဒီသမီးတော်ကြီးရောတော့ရှင်ကြီးပါစုပ်ရောလက်ရောဝင်ပြီးဟဲ့ဟဲ့တကယ်လားယင်ဟင်းလို့သမီးတော်ကြီးရှင်ဖေကြီးငါသမီးတော်ကြီးဖေကြီးမင်္ဂလာစိန်ဆိုတော့ကြားဘူးတလားယင်ဝေးစွာမခါကြီးကတော့ဖေကြီးမင်္ဂလာစိန်ကိုမကြားဘူးပေါ့သူမကတော့ကြားဘူးတော့ကမင်္ဂလာဆောင်မဲကြားဘူးပါလေဒါမဲ့ဟန်ကိုဖိုးတယ်ဟုတ်ကဲ့ကြားဘူးပါလေရှင်မြင်ရောမြင်ဘူးလားဟဲ့မမြင်ဘူးပါဘူးဖေကြီးရဲ့ငါပါဟဲ့တမီတော်ကြီးရဲ့အိုးနမေကျော်ဖေကြီးကိုဘိုးမင်္ဂလာစိန်ဆိုတာအခုမြင်နေရတဲ့အဖေကြီးကိုဝမ်းသာလိုက်တာဖေကြီးရဲ့တမီတော်ကြီးကိုလိုရာခိုင်းပါဖေကြီးရှင်ဟဲ့တမီဟောဒီရရွာတော်ရှင်နတ်ကုန်းကနတ်ကြီးကိုခါဝေးပစိုးတော်အစ်စ်နတ်ပြန်လဲရမယ်ဟဲ့ခါဝေးတော်ပစိုးအစ်စ်လဲရမယ်သူကတောက်ကြတာအသားပြပြအရပူပူနေရကကမယားနှစ်ယောက်နဲ့ယောက်ျားဖြစ်ရမယ်ကွယ်ရှင်အဲ့လူဟာဟောဒီရွာတော်ရှင်ကြီးရဲ့ခေါဝေပစိုးအစ်စ်ဆင်ပြီးတဲ့အချိန်ကစပြီးတော့ခொနှစ်ရအတွင်းရှိသမျှရွှေငွေစည်းစိမ်ရဲ့သုံးဆပွားလို့ရောင်မြန်နှဖုံးတတိမာတီမြို့မြန်နှဖုံးတတိအေကံမုတ်ချဖြစ်ရလိမ့်မယ်ကွယ်ဖယားဖယားဒါတကယ်ပဲလားယင်မပြီးသေးဘူးကွယ်ခொနှစ်ရမြောက်ညမှာပဲအိမ်နောက်ဖေးမြေကြီးကရွှေဦးတလုံးရမယ်ကွယ်ဖယားဖယားအိုးရွာကရွာတော်ရှင်ကြီးရဲ့ကြွက်ကင်နေတဲ့ခေါင်းပေါင်းကိုတနင်္ဂနွေသာအောင်မြင်နဲ့စတဲ့သူဝဝဖိုင်ဖိုင်အရက်ဖြစ်ဖြစ်အသားညူညူလက်မလက်ပွားတချောင်းပါသူကပြုတ်ပြင်ရလိမ့်မဟေ့အစ်စ်လဲရလိမ့်မဟေ့ပြုတ်ပြင်ပြီးခုနှစ်ရက်စင်းရင်အဲ့လူထီသိမ့်စုကြီးပေါက်ပြီးတော့ရှင်သမျှဥစ္စာသုံးစာတို့လို့အဲ့ရှင်းမှာရွှေမုံဝင်မို့ရွာပြီးရဲနာတောင်းလို့ပုံမဟေ့အဖေကြီးတကယ်ပဲလားယင်ဟဲ့ငါအယုံရလို့ဒီကိုကြွလာတာဒီလိုဝဲ့လဲတော်များလဲပြီးရင်ငါသမီးကြီးလည်းကြီးပေါ်ချမ်းသာပြီးတော့တရွာလုံးဘေးဥပအန်ရဲခင်းပြီးအလူရေစလက်နေမကွာလူရတန်ရလိမ့်မှာဟေ့အရဟံတမ္မာတမ္ပုတ်တော်တမ္မာတမ္ပုတ်တော်အရဟံအုံးငါကိုရင်တော်ခါကြီးကတော့ခေါင်းတစ်ခါကလက်တင်ငင်းနေနေကိုကြီးကျော်ဝင်နေတယ်လို့တရားမင်းဝင်စီနေတယ်လို့ဟန်နေရှင်တော်ကတောင်းဝေးကြီးထောက်ဟောပြောနေတဲ့အဖေကြီးဦးမင်္ဂလာစိန်ဆိုသူကိုကြည့်ပြီးတော့အလုံးအံ့ဩနေပါတော့တယ်သူမရဲ့မျက်စီရဲမှာတော့အဖေကြီးဦးမင်္ဂလာစိန်ဟောပြောလိုက်တဲ့လူပုဂ္ဂိုလ်နှစ်ဦးရဲ့ရုပ်သွင်းကချက်ချင်းပေါ်လာပါတော့တယ်တမီးတော်ကြီးရှင်ဖီငါတမီးကဆင်းရဲတယ်အဖေကြီးဒီနေ့ကစပြီးတော့မာစာမဟိရှင်တကယ်လားဖေကြီးဟင်ဟင်လို့လက်တွေပြမယုံမလားဟဲ့မှန်ပါဖေကြီးအဖေကြီးရှင်ယူသေးပါရဲ့အဖေကြီးရှင်။ကဲဒါဆိုရင်တော့ကြည်ရဟဲ့။အဲဒီမှာပဲအဖေကြီးဦးမင်္ဂလာစိန်ဆိုသူကလည်းသူ့နောက်တော့ပါယောဂီဝိဆုံနဲ့တပည့်ထံကိုညာလဝါဖြန့်ပြီးတော့ဆန့်ပေးလိုက်တဲ့အခါမှာတော့ယောဂီရောင်ဝိဆုံနဲ့လူရဲကယောဂီရောင်လွယ်အိတ်ထဲမှပစ္စည်းတစ်ခုကိုထုတ်ပေးလိုက်ပါတော့တယ်။အဲဒီပစ္စည်းကတော့ရွှေချထားတဲ့ကြဖာရုပ်ကလေးဖြစ်ပါတယ်။အဖေကြီးဦးမင်္ဂလာစိန်ကရွှေကြဖာရုပ်ကလေးကိုလဝါပေါ်တင်ပြီးတော့ရောရောရှင်ကြီးမျက်နှာရှိမှပြလိုက်ပါတော့တယ်။ကဲရောရောရှင်ကြီးတင်ရဲ့ဝင်လဲတော်ပစုံနဲ့ခေါင်းပေါင်းကိုနတ်ပြမအစ်စ်လဲဖို့ဟောဒီတမီတော်နဲ့နတ်ကွန်းထိတ်မခါအကျိုးဆောင်ပါလိမ့်မယ်ဗျာ။ဤကိစ္စကျွန်ုပ်ဟောချက်မှန်ကန်ပါကဟောဒီတမီတော်ကြီးအောင်အကျိုးစီးပွားဖြစ်စေရန်အခုချက်ချင်းကြည့်ရှုပေးတော်မူပါခင်ဗျာ။အဖေကြီးဦးမင်္ဂလာစိန်ကလည်းရွှေချက်ဖားရဲ့ဦးကောင်းနဲ့ဂျောကိုသုံးချိန်လက်ဝါးနဲ့တတ်ချပြီးတော့မန္တန်လလိုဂါထာလလိုစာကိုမမ်းမုတ်ပြီးတော့ပြီးတဲ့အခါမှာတော့ချက်ဖားကိုကိုကြီးကျော်တိုက်တယ်လို့မျိုးတည်းရဟံပြပြီးတဲ့နောက်မှာတော့မြေကြီးတနရာကိုလွှင့်ပြလိုက်ရရွှေပိန်ချရွှေပိန်ချချက်ပါကလေးကလည်းခရီးပင်တပင်အောက်မှာကြာ၍ကျက်ဝဲတကယ်တို့ရှိနေပါတော့တယ်ဒေါ်ကားကတော့အဖေကြီးပြုလုံလောက်ကင်နေတော့ကိုမျက်တော်မခတ်ကြည့်ပြီးတော့လက်အုပ်ချီလို့လေးစားဟန်ပြရိုသေတမှုလုံနေပါတော့တယ်ဟဲ့သမီးတော်ကြီးရှင်အဖေကြီးရွှေချက်ဖောက်ဝင့်နေတဲ့တပင်ချေရင်ကိုတူးလိုက်စမ်းဟဲ့ရှင်တူးဆိုတူးစမ်းအချိန်တန်ပြီဟဲ့မင်္ဂလာစိန်ကွာဒေါခါကလည်းဦးကြောင်ကြောင်ဖြစ်နေရမှာအဖေကြီးကတတော်တော်ပါတိုက်တွန်းအမိတ်ပေးနေတာကြောင့်ဓာကြောင်တချောင်းယူခဲ့ပြီးတော့ခရီးပင်ရွှေချက်ပေါက်ဝတ်တလို့ရှိနေတဲ့မြေကြီးကိုဓာအုပ်နဲ့ဆွာလိုက်တဲ့အခါမှာတော့မြေကြီးကမွား၍နေပါတော့တယ်။သူရဲ့နဲ့မြေကြီးမြောက်ကိုကော်ယူဖယ်ရှားလိုက်ပါတော့တယ်။သူရဲ့နဲ့မြေကြီးကလည်းတတော်ကတ်နဲ့လာပါတော့တယ်။မြေကြီးကတော့အံ့ဖွယ်ခေါင်းလေးသောမြေကြီးနဲ့မတည်မနဲ့ရေမွေးနဲ့တင်းနေပါတော့တယ်။ရေမွေးနဲ့မှရော်တော်ရှင်ရဲ့ကိုယ်တော်ကိုဆက်တော့ဖြန်းတဲ့ရေမွေးနဲ့မျိုးဖြစ်နေပါတော့တယ်။တော်ခါကတော့လွန်စွာအံ့ဩပြီးတော့ဆက်တူလိုက်တဲ့အခါမှာတော့အင်ရပတ်နဲ့ထုတ်ထားတဲ့အထုတ်တထုတ်ကိုမမျော့လင်မဲနဲ့တွေ့ရပါတော့တယ်။တမီးတော်ကြီးတွေ့လားဟဲ့။တွေ့ပြီအဖေကြီး။ဟေးဘာတော့ဟဲ့
因怕你偷他的，啊偷皮的，皮来上去，看绵绵乖，哦哦哦，那个人多高高嘞，可能个人来送你，第六就能亲上他的，因怕偷过皮来的阿康马路，嘿，阿路，这个好吧啦嘿，阿妈有了阿皮子耶，董事长也不怎么阿米的苗，他讲这个都完苗完大的皮工巴路的，嘿，不花里多，哪里大多，皮查来上得米多几，嘿，皮阿姨。老家家头轮上按我一话位，阿将家头内轮上不话过皮匠来给阿康马罗，不话一口对吗？毛刚那么的开行动，也让我十股动一股，安慰对来养阿将皮包的。老家家头玩到容易，他空米罗，皮的老马罗，不话的朋友白那么干预，伢拉干的米罗，轮来一开动，伢来阿边用动一股手干米罗，要了些那公些嘛，干巴罗的，干一年那得钱得不过，阿等够黑巴罗的，哎呀妈呗那公个。本身也拉住苗呢，可以多苗为哪家多苗？不过阿爹呢，为啥个苗个甘愿？那前个手臂干的苗呢嘞？那个呢多卡个那个？随便找单位几个，标标几呢几呢嘞？为啥标呢？不落留几个那个？要个用完善的那个地皮罗阿皮呢嘞？留一个那个面家样的阿卡马罗，把他妈几呢家娃哩？几爷呢标拉娃哩？标拉皮呢那马罗，为完于那个地家娃罗哩？第一阿妹阿多，那个呢多卡呢阿都阿呀巴呀，为家家娃罗哩？楼上独身一位高男高女，阿皮子五名个拉身个，那公厅多高个？俺我只有楼上大概皮罗，楼上有阿皮子五名个拉身老辈，阿米皮月，不罗楼时间开包位，阿酷阿皮子楼上有五名个拉身高，阿皮子呢？故意呢冒水乌路多卡也爱有看嘛？阿看到消息皮罗多卡车票最美的，得得了三位送命的，都那年年巴罗的，阿皮子先，巴罗得米罗些。俺我是阿会多，包里面俺往泥路上得米多些。嘿，阿飞机那公司嘛，阿用也比多，阿表来的到家当的得恁个那打，得米多几多也管嘛细腻来多。嘿，这个为啥？这个为多，阿飞机阿用慢来多的得呢。阿飞机长，俺往泥也把那慢开的。嘿，得米多几如果多钱比阿比多，阿爸可给买飞机。老黑得米耶，明明个老黑，嘿。我的米金内比罗，都罗阿妈的给刚杀罗马巴啦！呸呀呸呀！阿罗维尼亚都去到，包括得到外面，加马强大加巴的，阿拉哈，阿拉哈，阿拉哈！阿飞机乌明拉森阿勒伊亚马巴里机构，阿拉哈德隆杰小月塞尼巴罗的，飞机，德米罗伊多比罗阿将家来欧美喏，哎哎，多多德米罗，多嘿，大路呀，大路大路，多卡伊妈妈三月要来办个要多巴罗的。哎，那么到家到屋头去呢？等你个领导，我往速度路过追。你跟我将个压力一出山安慰，一片片个表表家来的，一看马路屋头边的乌昂路，轮上安安压巴路的，后夜浪漫看夜路，一看看盖月没压巴路的，屋头边个路，十八边路呢，几把钱拿泥土撇巴的，原因面的跑撇的路，乌昂个路夜路安的，几把钱拿泥土，十里得的撇巴的，阿飞机乌面个拉西好得了没有？阿用压得了没有？屋头边个路阿大皮皮，阿也不不那月个个。没养鸟呢，撇巴的；没养鸡也，那没搞着，没泥浇的；比如没养鹅也，那没搞着，水乌鸡都靠巴的；没养鸡，没泥浇嘛着，米也白，米也炒撇比如没养鹅，水乌鸡搞着，得提乌昂也。阿达达我看到细巴的，两只包了，喷喷嘎嘎，酸酸嘎嘎，爱是东西。我往面上包起撇巴的，没养鸟是龙，这个龙骨水吃他的阿里啊，水生野狼苗骨先他巴着的，一龙眼得提乌昂搞着，娃娃拍拍，阿达妹妹撇得了。别把那么也安尼嘛，那么玻璃的口阿婆把你包着的，阿拉家母那把乌昂路，一路当面个靠家包着的，身上是国王的国大兵爷，先罗配置乌面个拉身个家务了，嘿嘿，没家务把我多开，没有面目了，龙娃娃外表，一路的看妈妈面目没家务多个，新爷过年喊他呢，把我撇讲过吧，阿用下笔了表来的，挂地外先，他都好大表，阿拉先罗那乌幺六先那几爷。卡位不送呢，帮那个阿得来杯来饮，可能也阿对。西来便是东沙八路，爱闹陪家的味道，水乌烤鸭来梅路，阿得下好来的。他说因走路八路不一样嘞，表话往多开耶。阿皮今年来对头，怎么着？来对个，你几天看的味道，把我打败呢？开行亚人东也亚他了，好听吗？鸡。那个人多卡卡罗表演呢，奶奶不话阿皮呢，毛刚这嘴巴亚人东也个投票来亚个，下把亚人为十股票的乌达边路安安的加跑路的。这么古月都月大，刚早上民间路吧，古代边路也，阿皮吉表的路，当时这天呢，刚忙啥的啥，路来三马多，爸妈工那么好不？
怎么好这么家路几年了偏那人我过来来比来钱了都没看八荣过那边到处家养那来给一路呢有得别人有望路阿佩吉楼大要无名的了谁需要过年里头阿姐嘛要了开家八荣人都看看阿佩吉过有得说无差来保人原来公听都看看阿库路无差比了有得这么比较有得别人有望路高里有得说无差来保人嘿大米先辈电脑你要讲我好着的这才得保了嘿阿佩吉阿用个国际宝贝佩吉耶我查要老爸也多阿佩吉大庙口继续吧上马吧阿佩吉哎三辈爷谁要这样马婆我打入我大庙哟要若心机一转不输呢高毛路线也拉嘿阿爸们就要我佩吉可妙哎打入慢着我打入过那个那几样那我偏讲我在边的乌昂路高头是对于老王那边个偏边来包肉的哎呦只有唐站你叫吧了只有唐人拍片的来陪买把比打入耶老王我们只有唐人学帮升级不阿比没有到人的阿波西过小马把阿边诶好了我打到家打个没马那样呢妈妈陪你没马阿姐个生来的米好耶了妈妈妈你叫吧你陪你个苗没人爱高头抱头的米慢来的陪你个苗学有几路靠我的我打脑袋没有太阳我没黑啪哈哈哈哈所有来有为没给你好老要没没毛个等你问你怎么一片来没我打谁们谈了下子的路等你问你怎么呢到家的乐天娘比人哦哎起码也那帮谁没给你哈哈哈哈我打边个路脑袋没毛的要太阳比我全大没所以能够玩到你老人我的等你问你怎么哦帮着路比可能也一顿七点二十东西都比着脑皮个血无压力没黑这个老人陪你嘿没好人来看看来没路大爷明个拉神瓜没好人没标嘿干我大庙阿陪你一算过没面不对了哇好好马鸡来把面子了陪你看到这个一起个电话苹果来牛投票来报的电话比马陪你电话比看到可能被看面貌的阿地庙里求文秘书没啥标你报的阿就看到伸手捏心里包的嘞，阿龙阿罗三阿龙开几多片表皮哦，顶你包罗嘞。哎，这么平哦，阿边奥康的皮哦，皮子结实也比表价昂六百元。大路又么拉稀，这路阿龙阿罗吊面啊吊几皮哦，把表路表样慢慢的，哎毛被乌达平啊，阿边奥康的结实也来用嘞。大伯，这么的王个呢平个呢，追价也没，没骗来毛个庙，没昂要黑。大路他看嘛没面不包皮，哎，阿皮子来对表没。那片等你个女，明天先来，到家阿卡骑马留表妹。弟妈，没用路，之前的都是人，麦卡一些个第二龙靠的，该阿库变来着。那个你到家一些马要千变马包，留个苗陪你加把肉的。今天明天先来嘛，留着要阿佩吉我们个拉生啊，得莫病啊，得莫弟苗个，这就呢麦库陪你。阿龙来表姐阿路，变娘陪你留表妹属于。没用家族苗来对面貌用以留住苗个 ，NO 三姐皮眼苗个面露独苗 ，AD 四姐人物把雷苏老个苏三姐独苗要是你家娃罗的 ，AD 欧苏的猫个尾巴肥大呢，骨头都肥大熟的，那么看山山的，绿叶人物嘞可以多很乐意要你娃罗的，独罗人物个嘞跟米亚苏老个那么看猫，从那各位，但是肥大熟的不让为人老高个，还用起没细胞。不如那问题那个咯没能变下去不要告诉谁要表示谁要别人谁要说的苗股那我也用起来看我们细胞。可别人的对面的妈那有皮包的那你也叫带你吗对面变下你变下苗股你了西部店家比如杀人苗比如间对面你变下三样叫你每个人苗吗过对三毛苗一到今年杀拍的苗股。娘娘也是一连陪陪你都能有撇巴的出生那个都都都学名人员就要你开马路不如路路为票先接不过这屋呢脑袋这屋第一个要拿比路那个人都卡过你一连没不忘的小帮为什么苗过破壁前阿勇们好比娘先阿路大家个那屋过帮得当过阿勇看好比路要罗先那有过帮了呢未来不说阿对来陪陪可能也阿对其实欧洲必须东西都越拿回面积天吗学屋要没说的答应啊因此东亚就是的要么若欧里的就叫骗你话了的而一段好不好提前的把他们不不奥妙卢比抓药拉一下的了他们不好不敢给个推药报道的先一直说那也很难奇妙
ဒီလိုကောင်အချို့ကိုမာဇလူရဲ့လူရောင်ဖက်စင်းစမကြီးအမှုပြုလို့ရွေးရောက်လာလျော့တလားတကယ်ဟုတ်နေလျင်တော့ဟီရီနီယန်တတ်သူဘယ်နေရာမှာရှိတာကိုမေးချင်ပါတယ်အင်္ဂါကျိုးပေါ်မြမလူမျိုးသိပံပညာရှင်များဘယ်နဲ့ခုနှစ်လောက်ရောက်မှာကိုမေးချင်ပါတယ်ဒါမှမဟုတ်တမယာတီနဲ့ချောက်တီမြောက်ကိုချိုးအောင်လှုပ်တဲ့ပညာရည်များရှိနေလျင်မေးချင်လိုက်ပါတယ်ဒီလိုမှမဟုတ်ဘဲနဲ့ကောင်းငင်မှာရွှေမုံငွေမ
เราเปล่าใครจะมาเลยก็มีเราไปยังมีเราไม่เอาลูกยิ้มแย้มสิมันเองตอนนั้นเลี้ยวเชียงซีกูไปบ้านเลยมันอยู่ซีเย็นเป้ใจเชียงบารีไอ้ลูกมีเอ็มยังอาจจะมีกูเลยอาจารย์สิอัตรีเนี่ยอาเกะแค่ยังยาวชินีเจ้าบารีมีเอาลูกในใจมาเว้ยลูกจะอยากไปเสียจีโอเมก้าเซนโซดู วิพิวสิ่งเจเน่ช่วยชาติวิกฤตทารีว่ากันแค่ลูจิเตอุเน่ยกย่องวิสังกุเซมิอันทารีลุยไปเตอุก้าในกรุงเทพฯเดียวก็ไปซ้อมอุตส่าห์เจเน่แต่ที่อุอังตัวก็เล่าชี้ยามวิโรเอ็มมาเซนลาจาวารอเร่จีเน่ตัวสุญญ์เน่ตัวเดียวทว่าวิบันเน่ตัวมีก็มีก็ยินเน่ยินแต่ไล่ปีอะไรยินแต่ได้ใส่ตัววารอเร่ลูเดียวไปจีอุเมงลาเซงกันเลยแล้วนั่นใจกันที่เบียวไม่เว้นสักพิวนี่เลยทว่าเอ็งสิก็เต็มอบิเอามาเชียร์ไล่บารอเร่ พี่เราไปตะกุเลยวิใส่จีเงาะก็ได้รู้ตมีรู้เพจีได้จ้าลูที่ยากูยาวลากเก็บบ้าบีก็ยาวตรงยาวไข่สามารถจีชูตีน้ำยากูสามารถจีชูตัวบ้าไหมพยายามตีอัดตั้งอ่ะยันน่าต้องมามีบ้านเองก็ที่เราหอยเดี๋ยวมาเป็นอ่ะเดี๋ยวมาตีมีกูแล้วเนี่ยมาคุ้มสบายเนี่ยองค์แค่แม่โมจะวงวงเปลี่ยวจ้าที่เนี่ยเลี้ยบยามีคนนี้พี่วิเดนี่จ้าเห็นอ่ะก้องเงี้ยมาพี่นี่เลยจีกันยี่เป็นกูเปลี่ยวจ้าเลี้ยบยามไหม เราคนนี้พี่เอ็นอ่ะยังไงก็อาจจะได้ก้มมองกูอันลูลูแต่ละอันลูเพจีเอ็งส่วนนี้อะไรจะสักครั้งไม่มีแล้วด้วยเราเปล่าไหมตอนนี้ตมีรู้ก็ไม่จำเลยอะเพจีป้าจังที่ลูกเป็นยังอันมาเขียนยังกูพี่ยาตั้งเลยพี่เมย์งารู้มีมาลูกีเป็นยังมามีชูโม่เป็นองค์แข็งยุ่ยอันลูเลี้ยวเปล่าสูเปล่าเปล่าสูเปล่าอันบ่เป็นยังไรสิจ้าเลยลูได้บอกกูได้เนาะมาได้จ้าไปบุบบ่แกมียาเห็นเนี่ยตุ่มยังมาแต่ไม่จ้าไปตบบ่ เอ้าเรื่องอะไรก็อาจจะกูยังอ่านพิจารณาเอ้าพี่บุบบ่อ่านสื่อนั่นเลยมาว่าเดี๋ยวลงกูพิจารณาเนี่ยลงนั่นลงกูพิจารณาเรื่องบ่วีโร่แน่นอนจะคุยลงว่าลงในพิจารณาคำนั้นลงพิจารณาแกมียาพิจารณากูตารุตมีรู้จ้าวมาบ่แต่ละพิจารณาเอรีพิจารณาไปอ่ะพี่จีว่าเลยเสียบ่มาไม่เอาชิมาแล้วตัวลงพิจารณาไหมเชื่อสักคนอ่ะจีดังกูช่วยพี่อ่านลงเด็ดแต่ลงมีอ่ะพี่จีไม่จ้าวกันพิจารณาไหมอ่ะกูตารุตมีรู้ยังบอกกับประธานใช้ชีดูมีย
อาเบจีเอ็กมีอาปิญญาเกนอาส่วนพี่มาโมจีจ้าเฮ้มาค่ะเชียงเพจีแต่วิโรจีเนี่ยน่าจะเอาเต็มอบิเอาการนี้ไปอ่ะเอาไว้ในแขนท่าจ้าละกันโอเคเพจีเช่นักวันนี้ดอกกาการอนักดอกดอกพัชจิงโอขอไล่ไปดอกสองใบเนี่ยเต็มอบิเอามาสกันเชียงวิแขนท่าไล่บารอเลยเอ็มอบิเอเบจีอุ้มเงาเสียงอ่ะตัวเอ็ดไปก็วันนี้เสียชีวิตอุ้มทำมา เจ้าที่เนี่ยเลี้ยงกูเลี้ยงอยู่เลี้ยงไปดูเต็มอบไปเนี่ยต้องไปเอาความมาเชื่อเต็มอบเป็นกูจีไล่ปารอเลยเฮ้เต็มเป็นกูสั่งยกกูสู้ยี่เป็นกูสั่งผมมาสู้งาเสียไม่ไปเลยเด็กน้าแค่โน้พยายามที่จะตั้งอาเย็นน้าทุ่มอ่ะงาโน้พี่อ่ะอาการอาเย็นแต่จะไม่เลยพันสิ่งหลายเลยช่วยดันเลี้ยงเลยสักกงโตอ่ะงาอัดดีมาแต่จะหันหลายวิญญาณสังจะท่าเสียท่าสักอันนั่นเลยแต่ยาเสียกว่า我阿提的，现在他是要抓，抓是要抓，哦，没话论了吧？这样子我讲了，人家越眼里你讲假话的，你带点么家要包，我阿带你么家要包，回苗西家到来，回阳台，首先么么家要包，而且里边，家人家要安路，文件啊，人家这些眼里你家话的，首先你家话的，哎，那么罗阿皮西阿吉，我们个老生啊，对毛病变几个。 伢们的干么？蛮难的，不过蛮没把握的。哦，阿嘎的，阿嘎的，对我的，对我的，啊嘿啊嘿，蹦迪呀，蹦迪，俺来么的，也得些当，是要讲路也，哎得的，哦，你来蛮个性，对来蛮个性，你来蛮个性，哦，对也对也对也，干，追加的，嘿，好，不要紧，好，不要紧，我们要，哎，我是要把它好，算了，记了。 小八卦，今天都阿龙爷不怎么阿妹的对面，故事特工加班了嘞。阿不就我们老生阿嘞，蛮难受那呢。对面边阿妈姐姐个东家爷爷的阿康马罗，姐姐咱接龙座脱拉他呢。对面边宝妈。
没文章这么的两级流而且阿龙妙嘎嘞都看你没跑进入该哪里上班要看报告都问问表教育老爸多的年华这天阿龙面交要的阿卡马罗阿皮西亚机构按欧路没收李少爷没收哈哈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 哈阿达沙松对松李松米油不拉松阿毛东森西的松毛巴松毛先松毛子丁松松不留不为先你要我背着松慢的苗松苗敲在敲巴阿扎嘎拿干家嘿慢拿干阿干的路变样三眼这个龙敲路暖看下面哦苗若李让苗若李让上得连的没得看那苗阿罗严度那么年在阿带太多快把子这些别是这些别是迷度老马子哦这个这个这个是我想个老年度边送到家里送度边来到家里来度边但是家里干不死当度家里统统快子没住到家里没住别死提交的猫口阿龙松边来是阿边蓝是阿蓝该大路的米路免价比诺阿佩吉要的阿情阿萨比罗阿大的米苗勾在桥巴阿那有个跟阿西马黑那比罗萨利亚边诺何里有阿雷个跟那个阿瑞公母带了阿佩吉试验表明巴兰巴龙萨龙雷曼乌快电脑阿电该上米路上家那边哟该边家边家阿就是把片前都苗你跟三奶奶拉给家要对秋高的来欧七月阿佩吉哥卡罗阿比较巴黎阿佩吉哥来卡罗阿比较巴黎吴刚哥都娘来呢在巧月加马前大巴贼路苏当加巴罗里哎妈被勾搭住高六月加马哥有把比大爷面拿过两级比较没得吃吃别来巴罗里多巴比的不能弄来有吧阿现在也得加马巴黎拉多住都是那物业阿哥的表单哥要对要到阿秋高的来我的地没比没来加巴哦不会着急有得变了哦就是吃不熟阿弟哥要到现在购买内有几个十大巴罗里到卡卡罗不怎么表示也有比罗不熟阿弟哥来比巴里未来不熟阿行哥靠月最近内马等他来巴里阿内都哎呀看到亚南巴地里阿皮要到新机前到了几个的平安未来到不熟阿弟苗哥阿皮几个阿用那么叫来来比巴里一股都是那阿舅叫是不是东沙都也学有阿面对啊妈妈姑你把阿皮要到新机前比勒卡马罗帮到阿行哥飘月应该能安办事但是有往路段塞大的学前看不好过家家奶奶先把罗的都搞搞了这个也不能帮你帮到过都没要月来边来把罗的比勒阿龙学东西帮到比阿姆能打苗塞大把罗的阿皮要到新机前到了几有往阿的阿皮这样几月阿用那么一样阿皮要到新机构帮到康帮阿对苗的路段把一些大老鸡乌昂过来西列欧沙东沙周月水欧苗斜面马压眼过年娘玩月买马肉木吧阿皮要到新机前这个东内米大树苗的马高阿克罗没有榴弹比的闹马肉路亚树苗过当家巴罗的阿周一塞大巴的阿梅来塞大巴的培养来塞大巴的弟弟苗塞大巴的比的卡马肉阿皮鸡乌米克拉西内前一条比比摩罗英国阿弟弟变了开家巴罗的阿佩吉英国抓了巴罗的不要紧阿妈碰你谈高手契约你也吃巴罗的大罗吉忙得变不要赔没人生的没白头没学无忌巴赔嘿的米罗吉没学无忌先赔学了够苗的当时也替为他的都学无忌高的来欧契约出巴罗的佩吉也变娘算用业拉黑小马的佩吉提马吉阿佩吉高的娘来挖骨偏于别巴罗的巴西的嘞爸妈没事吧我陪拉山黑哈嘿拉山黑路雷雷嘛来往后蓝手的路楼来比较偏来的阿卡马罗西西西的叫东的东哎呀巴雷地了没地吧陪大家都欧的飘行飘哟阿达阿达明的态度压了有他哦我玩打了一条陪机耶特别的班睡眠有秒吧按欧路没送跑该今天的那个人内地到家阿卡家里一天过过今天到家阿卡那天家里我们把你们都弄到
Aku, nanai kue ne kau nai jatuh cinta dia. Si lebi si tungsa bawa apa jiji ema, kau ni ya terjemah pula. Ngada demi mia, si lebi si sura ma luar demi aku hari yo itu aku kau lain te, biar kau lain pelajar mama te, yo hari ma cek, kau lain cek pe biro dia me, terjemah pula me. Apa jiji ni lani luar maciu, macaiu, maciu, macuin, kau ni ya didi. Apo, sen aja kau nak ku pemilu, apa itu tungsa bawa? Di mana elu nyalong bawa ada tempiu me? Ngadamnya, apa itu ni ma sanggih aja? Doja lulen boro mialu, kesi mada pilu. Jadi terlepas ramu, macam yang sanggih caya me, jala. Siapa le apa itu? Oh, siapa yang mau? Di kekal lulen lumba sama luyang sanggih bawa mian tak kui? Nyalong ada kau ama? Tak tanya saya me, tapi si tarik pelajar berumah nini nyanyi mohon ya, oh lunge mao, kenapa pergi? Dalam sahaja luar dari sini leh jual biru, tadi mao tapi emak be, ada tempiu, sahaja biru, adu ni bala, ngada je le, caya yangnya, lana kain luang kola kebo, hou tapi uang ye, jauh ingat, kain lulu jauh osa, kau ni ada mao be sahaja ada tempiu bo, okay, apa ini dapat apa kenapa? Kai. Dazu yuk, diumbule, buat jenis bisi teh. Sudah jadi teh, tunggu dah yame. Sudah baik dah teh, no, tunggu dah yame kau. Kau ni asli luar ye, alam jua umah payah si dazu teh yame, jala. Okay, kamya. Di desa tiba mula, tiba ni pi. Desa tiye, buah honga, usah bisi miago yame. Desa biaya no, tayin dalu hiu yame, jala. Siapa pi? Taruh demi lo, tiada tiba mesy. Enam malu, esen boleh jadi utah biangaroh, lekak sejauh leso, negara miao yo e pule ku telai paroi. Taruh demi lo, siapa? Apa jadi dijeng dalih? Ayo nampi telo. Saya bayar pokok mian lanyong lo. Taruh demi lo si ku yau ni ano? Nada jeng yau cima yau ma? Ayo nampi ya ya. Ayat di tahu caya me, ye na tombale yang jie. Tama diwa nakau nama miale yongji de. Apa jie tila tama di gule yongji de soye. Kangau lu sibawa hiza patansa ayah. Jongjai do, ya demya, si demya, buaja. No, ayo namai mayaye. Palu be kankai, apa jie loma bini hai hubya. Na le la. Hoke be ikamya. Aina maro uda pino lemya niyaka kaunjian sayu daimi cha barori. Masui, baro akuta. Mie laka alo te lai ha. Sang a kuin so ye. A kuin tau se bwa ma ha. Pya wam la ako ta ye. To cha. O. Siya ji ka. Deku ji bong ya re. Ngaru yo ngaru tabe miya ba. Da la la na ne. Nya se ne se. Sao e sao ji jama au sa. Ba kai lu le. Ba me yong se ya si lu le. Ta su le. Shin ta bo be to. E na ma ro. Jan se laka sang a kuin ma cho ye. Da la ji zwa yon bu le ko te lai ba ro re. Tadu mimiya bisi soli le, shui daji ngase daga shiwari. Majangi mawe sali tati uang ka le, shui doji payu, sani tadu mimiya ni yao la bido, yonbu ate ma. Shui de bisi miyako, teba rori. Kain kain, go bisi go siyen siya ni majaye la. Matapi ba ipi. Dazu yok, di ma chik. Gorai mupong pale go, chik lao bido peja. Ei mawe kota bingye yao pa yao daji. Shufi sotu ka lebe ma tajata shui se jo go pyo yi. Ape ji, paro, taji ye shui se jo le tebe ha zi kamya. Yosa ji shubi keto bi pounyi piya ma kaunta la. Sam manna miya lai lo yin le jiwa ni le. Dobo mihan sotu ka le tu ye shui la so go bwaba zi lo su tong lai pa rori. Ni ja wa on taru tamiro. Aku ape ji, ata ame ya cha. Ayong bida, maya niyao shidu maunta piyane. Ma onru na u go be. Yola kena ayah, lebih bu amai cakap asuro. Taro demi lo jalan mian wenyo palu mayade ugui. Kena tikan jawa gue. Eri dua taro demi lo jalan yangji lo ladu mian. Jena alu, epeji siwa pisi le. Sende uli yautu mian, cimian keme. E yautu go, nonzon tala sekel luaran biro ada tempu ye. Pisi osa dia la dole me. Hobi la, no. Naudaka taro le lupa peji ye. Yadaji shubi sotukaro loba miyana ne pyo lai paro re. Seicha, ngadaji ye engu apheji atitan shayin jwa ke me kwe. Gan gan, chepe cha, chepe cha.
อุดับยังเนี่ยอู่อ่างดูกาเลยช่วยเทตทารีพี่สีผู้มีอายุนักแข่งอภิปรายเลยก็ใช่เนี่ยก็ไปไล่บารอเลยพี่เอโน่พยายามจะบอกมาโก้แล้วเนี่ยกูเดินไล่จ้าให้เบลล์ได้ไม่เดินไล่จ้าบารอเลยพี่เราเนี่ยก็ยังแค่เสียมีตาสมยาสวยมีมีอารมณ์พยายามจะเสียมางาบาตีละแข่งอยู่จ้าบารอเลยไอ้หน้ามารอภิสยาจิกาคนนี้คนนั้นนี่เนี่ยยังยาบาอาสาเลวบิดอสังเกตจ้าไม่บลาคงคงเยสันตตีเนี่ยพี่ส่งดูน่าอุ่ยงี้จีรังด่าชินเนี่ย อเมริกาหลังสิ่งกูกายูบิโดแม่หมดสิ่งพารอเลยโยเอรีด่าหลังหลังเนี่ยกายบิโดพยายามเอาว่าอภิญญาเนี่ยบิโดเนี่ยอย่าบ้าสักแต่สิ่งที่เอ็นเอาเชลไลท์ท้าบีอาอยู่ในพี่ย่อยมีโน่เลยน่าจะอะไรท่ะอภิจีเนี่ยวุ่นจ้าเหรอเฮ้เฮ้สาวเมื่อตัวเองนั้นไม่กล้าไปดูกล้าจีเนี่ยกล้าจีบ้าไปเอ้ลูเลโร่หน้าอู่กาเลยที่พี่อาแข่งกูอภิจีเอ็นฮอร์รี่มาแต่เป็นเนี่ยมาเอาเย อภิยีเดบมาช่วยอุยกาลุยเปลือลูมิโอมาอัดเหงื่อไว้มาแค่ไหนอากูใจงอซาบิโรอภิยีสีชาบิโนลูเซนดูเซนวุ่นยังอัดเหตุแทนเปียบีคนนี้เปียเอโนเมโนกุไรพยายามไงเจเนลูเรทว่าจะให้เพจีเสียดีกว่าลี่ยอดูเอยอดูอภิยีอุ้มเงาสิงห์รอยอดาดีชิวปีเน่ดับบังไม่หันลูซูโก แล้วจะเสกแค่สิ่งใดเช่นเดียวกันยารุเดียวสิเบบีโร่เปลี่ยนใครในบารอเลยยามมาต้องเนาะโอเคพี่ไอ้น้องมารุนั่นสิบเจ็ดสิเน่สีชาบารอเลยปีโร่ประตูวิเศษมันนั่งกูกูเกาอยู่บารอเลยแต่มันนั่งสักวันเลยตัวกูอยู่บารอเลยปีโร่ปิดตัวมาไม่จับผู้เล่นการ์ดมันนั่งกูอัตตาเฮวีแต่นายแค่ยูสูบีเล่น้องมารุอารมณ์จีมารีสิบปีจีกูเต็มเลยคุยเสกอ่ะไอ้เดียมีอาบูปิวบารอเลย อุตส่าห์เป็นเนื้อหัวหนูกาเลยยาวยากาดามยาโกยุยสมุนกอมยาต้องจับบารอเลยชีเรปิสิต้องจับบ้าบาเจลุสุดดังบารอเลยพยายามสิ่งใดๆทำไมยังชอบซีบีโร่มาดิลุนัยตุมยาพี่อาบาลุอีลุสุดดังบารอเลยทำไมซาเจนยาวดีได้อภิจิกาโร่ปฏิโกเซนีบารอเลยปฏิพิโตเห็นเขาเห็นเรียมยานิจุยบาตอเลยยินเนี่ยทำไมพิโกตาเซนีซาตพีอารมณ์ก็เอออย่าบารอเลยอภิจิกาโร่ตระหนักมาชีตุบาลาลอบามาชีตุบาลาอาหารมันมาตุ เต้นเต้นยาวเย่ตัวละแล้วไปยินเนี่ยนอนุเล่าว่ามาเต้าเบาเงาเบียดีแต่ละโบมันอยู่ซาบิโร่เสียบดีเนี่ยอะไรแจ่มแจ้งวิ่งพารอเลยอุตส่าห์พี่เนี่ยอู่อ่างดูการอ่ะไปจีโร่จะจับมาได้ในเมาอย่างนี้อีเอเอพี่นี่พารอเลยตัวบาดีอ่ะไปจีเอตาเป็กก็วิ่งในเสียมาช่วยอยู่ยาวลาบิโร่นี่ตาเดินนี่ว่าสวยคุยกันเลยไม่เนี่ยยินเนี่ยต้องจะคนนั้นมีกูได้เจอกันไอ้แม่เขามีแต่สิไม่ยุ่ยไอ้เบียวตัวเก๋จ้าพารอเลย ไอ้ลูกเนี่ยง่ายเนี่ยที่จะเก็บมาบีอุตส่าห์พี่เนี่ยอู่อ่างดูกันเลยอภิเษกจีอุ้มเงาเสียเนี่ยอาจจะยังวุ่นเนี่ยจะจับมาทายนายวีไอ้เบียวตัวอะไรขี้เก็บมาเลยอภิจิกาโร่อาจจะเวลุเสียยังเช่นกันลูดอกมาเลวมาใหญ่สวยขันลาบาร์เลยอ่ะพอป้าทำตัวเบาทำไมยี่สันสาเจยี่นุ้ยต้องเช่นจับมาเวสังอาเมนิกะน่าเลยชีบาร์เลยจะเนี่ยเช่นมีอารมณ์พยายามมาเวแต่ไม่ได้คุยทายวีปารีสัยวีอาจจะยังวุ่นมาเลย ไอ้เดียมเพียวมาเลยแต่มาที่ว่านักการนั้นยังมีกูมีตาปอบีโร่ยังอาทิตย์นี้อุนเนกคู่กูแล้ววันนี้ตายวีเชื่อมงูมีมูฮยาดีเอ็มมาที่ว่ามันนั่งกูเหี้ยบารอเลยไอ้ลูกพี่วีเอพีจีทำไมต้องส่งเชื่อมมาไม่ยาบารอเลยเอพีจีตารู้อภิญทรลุไม่ยาบุลายปาพี่ลูเล่ตารู้ยังเอพีจีลูนี่ยอนยาบมาทายในวูเอพีจีเนี่ยยอนลูบ้าเอ้ดาสุเล่คุยมีอยู่ยาดาบอบยาพี่อันซ่าไม่นุ่นละวารี อุตส่าห์เป็นเนื้ออู่อ่างนุการอตัวเย่ละว่ามีกูพี่อะไรปารอเลยอภิจิกาโร่ตัวเย่ละว่ามีกูตัวเย่ยาละว่านี่ยายบีโร่อ๋อฮอร์รี่ตามยาอภิยาลีนี่ดีอับปะเปียกกามะมาเวียมาแก่ยามาเน่าเสียยาเน่าเสียแค่ดีชีโตลาวมีจ่ายวีพี่หาดีพี่เสียอ๋ออ๋ออ๋อแกงาตามยาโอนาดีนาตัวเจนตัวลุยาวีทำไมไม่เนาะปะปาลีนี่พี่ปะพี่ลุเล่กามยา เบจิก็ตัวเย่เมียนนักกูโก้ใส่จีบีโร่เมนูเอ็นยามบีโร่สันนิมยานิมาเอียวพี่เอ็นบาบีมาเลยเอ็ดีมาเบสันนิมยานิเอาชีเรอุตับยังอ่ะรอเลนสโลมอยมีไลปารอเลยไม่มาเนตัวเอซีบาวบีโร่ตารุเย่ซีบาวยังเปียกกับอันเอาเชียววินบีโร่วันยังอ่ะเพจิโร่เจ้าซีบาวมีอันมุอันละฮัตเตอร์พี่บีโร่อาจารย์ก็ลูบีมาพี่บีโร่นับพี่เนตบักขันนี่ฮะน่าสงนี่อ่ะเป้ บ่วีโร่ก็อยู่ใส่ยาเม่ตาบ้าเว่เอร่าลีเซนเจไล่จ้าตัวไอ้เด็กแดงพี่มาตัวก็อภิจิตรู้ตายอุ้มเงาเสียงเคลื่อนผิวใจยาวรันเนี่ยเพียงกูทั้งไล่จ้าบารอเลยลีกอลลีตั้งกูตัววายชูไล่จ้าบารอเลย
อู้วังก็รอตู้เย่เองก็ขณะจีบอยู่มายามเนี่ยน่ะกูจีบอรอเลยสลิงอาพันลงไงไอ้ฉี่นี่กูไม่บ่าเลยไอ้ที่มาไปไม่อยากเลิกตัวก็ไม่บ่าเลยกูอ่ะไอ้ฉี่นี่บ่รู้เลยตัวนับอย่างเดียวพี่รู้ชินเองงารู้ช้านาบีมันเนี่ยจุ๊บจุ๊บก้าสีเช่นเองกูเอาอย่างสียามมาบ่าฮะไอ้เนี่ยเบสเนี่ยเบสจะใส่ใจก็ยักษ์เสียมาลูรามอยู่กูเว่ยมาโน่กูอ่ะเอว่าไม่มาอย่างงาเลยเดี๋ยวก็บาลูเจนูรู้น้าไม่มา ป้าโอ้เอ้เนาไม่ก้าวเนี่ยก้าวกูเสียเวลุเปียวเปียวที่มาโน่กูอ่ะเสียงกูตัดเบี้ยลุไม่อยากเนี่ยอยู่บ่กูเดินวิ่งสุดแรงเงี้ยลุไม่มาเมียตายจ้าลามิวมาชูเนี่ยมีเงี้ยจังเสียงดีเลยท่านเนี่ยยังไงวิโรลีพี่พี่ไหมตีละอีบ่าไม่มาอย่างงาเลยตีกับพามาฮอร์รี่ไม่มากันเลยวิโรจะเนี่ยไม่มาเหมือนเดิมอย่างคุยดีไปยังเราเสียงมันจะบ้าบุกว่า เบี้ยนี่ไม่มาเลิกตัวเองก็ลองเจเจเลยก็แล้วไปไล่บารอเลยเพ่ๆว่าขนาดเลี้ยวซะเชนอ๋อเชนตัวไม่มากันเลยกว่าเชนเลี้ยวซะกว่าเชนที่จะวิ่งหนีเราไม่เอาละเรื่องงานทัวร์ได้หนีจะมาโอ้ลูกไม่มากันเลยยังไงนี่นะต้องหลบหนีบารอเลยไอ้ที่มาไปตัวเพื่อจีเอ็ดได้ไปสกาวก็ตัวบิดอตัดที่ยาบิดอจะเดินพิพิธภัณฑ์หนีบารอเลย สักครู่ชดีก็ยาบ้าปาลีก็ช่วยกันเนี่ยอาตาบีนั่นไล่ปารอเลยพี่มาไปเอเบียงกูมาทัวร์เช่นทัวร์เช่นเนี่ยเปียนทัวร์เคลียร์ยาบารอเลยไอ้ลูกเนี่ยอาตาบีนคนนี้นี่มันน่ากูยาวเขยบารอเลยไก่ตาลูกนู้ดีโอลาจ้าจ้าฮะโอเคพี่มองตาบีขมยาพี่เมื่อไอ้เช่เมื่อไอ้ตามยาอาลุงกูขอไล่จ้าอุตาบีงารู้ไม่ยากจีไม่ยังไงเนี่ยตาตมีมยาเขยมามยาไอ้บ่มาอาลุงกูขอไล่ปารอเลยลูกส่งปลาให้ส่งมาอีพี่ น่าเราจ้ะทีนี้หาน่าสงสัยไหมยี่จีเอทีนี้เนี่ยวันนี้อาจารย์ใครจะเจอเนี่ยดูมีอาลองยินสัญญาเลยไหมพี่อ้าเป็นลูกอาจารย์ใครเลยพี่อามีงานนี้น่าเชื่อลูกคนเอกวยทำอยู่อภิจิยินสัญญาจ้าบ้าอภิจิก็ร้องว่ากิมไม่ใช่เปล่าตาลูกทำอยู่ก็มาจังบุรุษเจ้าจ่าเลยไหมแล้วจ่าเลยไหมทีนี้เลจีโมจีจ่าเลยไหมพี่อ้าเฮ้แต่ยัง เลจีโมจีเนี่ยดูโมจูเซจิเปียเลยไหมพยายามฮอรีเอซีโยโก้มาเก้าสัวอันนั้นเชียปะล่ะโลกาตานานาบัวมียาเวลาเลยไหมอาจูก้าก้ามาบ่าวไปโกลงจีเวลาจ้าเลยไหมอะไรพยายามไม่มาตามยาอารมณ์ก็เลยพยายามจ้าจ้าบารอเลยแล้วชีจ้าบารอเลยอาจูก้าก้ามีส่วนในเวลาเลยไหมอาจูตีเอตสีอันนั้นเชียมียาก้าจะเป็นปะล่ะชานีเชียวากันเลยเลยยาขอเลยไหมอาจูก้าเกลิงเอลูพันซิมบิโรเอโมกูเตปุจูซาเลยไหม ถ้าถ้าดูตมีรูปเป็นลูกนิยามอะไรยังไปตมีรูจ้าอย่างเนี้ยชาวเลยจะเอาไปจีเอมาเจ้าป่านี้เอาไปจีเนี่ยมาเอาชีวิตไปอาลูดูเนี้ยคนนั้นไอ้ทุเรศเนี่ยไอ้เนี่ยเกมไปยี่มันใจไหมแล้วพยายามสวยไหมจ้าล่ะโอเคกันยัง ไอ้ลูกเนี่ยยันนี่สาวก็ตัวอารมณ์สุดๆเชื่อพี่สาวเราไล่ไปอยู่ยากคนนั้นไอ้ทุเรศเนี่ยไปจีเอชิมามาอยู่ที่จ้าสีนี่ไล่จ้าบารีไปจีก็เลยมาลองใจเดียวมาเยี่ยงกูเที่ยวมันหมดบารีไปเอาวิสัยมันนั่งกูกูจะอยู่บารีไอ้น้องมารู้แต่ก็สามยาอับป่วยตัวอารมณ์กูยิ่งมันเด็กกว่าสีได้ไล่บารีไปจีก็รู้ด่าแรงไก่อาสาวน่ะอู้กูคอยไปลาจีเนี่ยพูดกันละขมยาพี่ มันก็งาเบี้ยวตลอดเขามาบารีกูโลเขามีสวยอู้กองชาดันแล้วไม่มาหัวไหลด่านี่ครับโอเคก็เลยลุลุคุยลุลุหัวไหลมองดูพับพี่ลุเลยไปเอ้าลุเสด็จมาหัวหูฮะนานาบัวตั้งสี่ตั้งยี่เจ็ดเมษาอันนั้นเสด็จงารู้ยังน้าสาวเนี่ยอาศัยอยู่พี่ผู้เจ้าอินเดียยาวลามะก็ลาจีเขามีอะไรไม่มาเจ้าเจ้าลาลามีเช้าวันนี้ไม่รู้กูเลี้ยงใครทำไมยังเช้าเนี่ยมีสวย
ဖျားစီဒီကိုစီတဲဖို့မမေ့ကြနဲ့ကန်ကန်အဖေကြီးအတိတ်တန်ဝင်မယ်ဟေပြောပြီးတဲ့နောက်မှာတော့အဖေကြီးကဘုရားခန်းကိုဝင်ပါတော့တယ်ပြီးတော့ခန်းစည်းလိုက်ကာကိုချလိုက်ပါတယ်ဦးသက်ပြေမိသားစုနဲ့ကိုအောင်တို့ကတော့ဘုရားခန်းအပြင်ရှိမှာလက်အုပ်များချီ၍ဘုရားကိုအာရုံပြုပြီးတော့မိုးတန်လေးတန်လျက်စည်းတန်များကိုနားဆွေနေကြပါတယ်အဲဒီလိုနဲ့ဘုရားကိုအာရုံပြုနေစင်မှာပဲအဲရင်ဦးသက်ပြေတစ်ချက်တန်းလိုက်ပါတယ်အဲဒီနောက်မှာတော့ဇက်တိုက်တန်းလာပါတော့တယ်ဦးသက်ပြေအာရပါရတန်းပြီးတော့ဝါးတဲ့အခါမှာတော့ကျန်တဲ့အိမ်သားတဝဝတန်းကုန်ကြပါတယ်မကြခင်မှာပဲအိမ်ရှင်ကြီးတတိယဥသက်ပြင်းတန်းရင်မတစောင်းလဲကြပြီးတော့အိပ်ပျော်သွားပါတော့တယ်။အဲ့တော့နေမရှိမနှောင်းမှာပဲဆက်လီတတိယဥအောင်နဲ့ဥသက်ပြင်းရဲ့မယားနှစ်ယောက်အပါဝင်သာသမီများအားလုံးတဝဝတန်းပြီးတော့နေရာမှရင်ခွေလျက်အိပ်ပျော်သွားကြပါတော့တယ်။အဲ့တော့ကိုဒါလန်ကင်စောင့်နေတဲ့ဗလာကြီးနဲ့ကလာကြီးတို့မြင်နေရပါတော့တယ်။ကလာကြီးဘာတော့အနောက်ရှက်ဝင်ပြီးနေတူတယ်။ဟိုမှာအိပ်ပျော်ကုန်ပြီ။အိပ်ပျော်တော့မကြောက်ရတော့ဘူးပေါ့ကွာ။ငါတို့လည်းတတိထားအောင်နော်။ဟေးဘာလုပ်လဲ။ကလာကြီးကလည်းလမ်းကိုမြောက်ရီမောင်နှင်းကိုအောင်မေးလိုက်ပါရယ်အမလီဘာတော့ဗလာကြီးမတီးဘူးကမီးနဲ့ထိုးစမ်းသူတို့ကတော့လက်နှိပ်တမီနဲ့ထိုးကြည့်လိုက်ပါရယ်မမေကြီးခြုံနှောင်းမှာရက်နေတော့ကိုမြင်ပြီးမီးနဲ့ထိုးပြီးတော့လမ်းမေးလိုက်ပါရယ်ဘဒူတော့ဟာကဲဟာကလာကြီးကလက်ထဲကလမ်းနဲ့ခြုံရှိရာကိုအာကုန်ပြက်လိုက်ပါရယ်လမ်းကတော့ခြုံထဲကိုဝင်သွားပါတော့တယ်ကလာကြီးကတော့တန်းဝီရေးနဲ့မျက်စိလေးလာပါရယ်ကလာကြီးတန်းဝီတော့ကိုမြင်တော့ဗလာကြီးကလည်းတန်းဝီချက်လာပါရယ်အာဟာဒီညကြောက်မှာပဲကွာဟာနေရာစလုံးအားရပါရတန်းဝေရင်းနဲ့ဓာပိုက်၍တိုင်ကိုမှီလိုက်ကြပါရယ်မကြမီပါပဲလက်ထဲကလက်နေတမီလွတ်ကြပြီးတော့သူတို့နှစ်ဦးစလုံးအခန်းပြင်မှာဒူးညွတ်ခွေကြပြီးတော့နှစ်နှစ်ချက်ချင်အိမ်မောကြသွားပါတော့တယ်အထိတ်တန်ကိုနေရာပြေးပြီးတော့ရှေးမြောက်မနက်ကိုရောက်တဲ့အခါမှာတော့ဆက်လီတရေဦးအောင်ရဲ့မိမနဲ့သားသမီးများပွဲသားကြီးဦးသက်ပြင်းရဲ့ဆွေမျိုးသားချင်းများကအဖေဆရာကြီးအထိတ်တန်ဝင်သုံးစားပွားစီရင်တဲ့ဦးသက်ပြင်းအိမ်ကိုအောင်စုဖွဲ့၍မင်္ဂလာတရင်ကိုမေးရန်တီးရန်ကြွချီလာကြပါတော့တယ်အကိုတပင်းတောကိုတပင်းတပင်းကြီးရောက်ပါကြီးအကိုအောင်ကြီးဖေးကြီးအဖေးကြီးဆရာလေးရွှေကိုအရှိချန်တကောင်မှခေါ်တမ်းများစီစီညံနေပါတော့တယ်ဒါပေမဲ့အထိတ်မှလုံးဝပြန်ဒူးတန်ကိုမကြားရအောင်တိတ်လာကြည်လားဟဲ့အဲ့ပြောင်နေကြတာနဲ့တူတယ်ဟုတ်ရဲ့လားဗျာငါတို့ချင်းကမှပေးရမှတိမှကြောက်လို့ပုံများပုံးနေကြလားတကားဖွင့်ဝင်ကွာဝမွေးတဲ့ဝဝင်းသိန်းဆိုသူကတော့ဈေးသားတဲ့တကားကိုတွန်း၍ရွာသားကြီးရှုပ်ပြီးမော်စိုးကြီးလေးမောင်နဲ့အတူရှေ့ဆောင်ရေးဝင်လာကြပါတော့လေဟေးကိုသားပြေဟင်ဒါဘာလို့တွေလဲဟာအိမ်မှာပဲသူတို့ကအိမ်တက်တကားဝမှာငုတ်တုတ်ကြီးဓာရှည်ပိုက်ပြီးတော့ဖေဘော်ကောင်းမော်အိမ်နေတဲ့လူနှစ်ဦးကိုငုတ်ကြီးလိုက်ကြပါတယ်ဟာဒါဘလာကြီးဟာဟာကိုဟိုကကိုကလားကြီးပဲဟေးကောင်ဘလာကြီးကလားကြီးထားသန်းအိတ်လိုက်ကြတယ်နှစ်ကောင်ကွာဘလာကြီးကလာကြီးရွာသားရှုပ်ပြီးနဲ့ကိုလေးမောင်ဝဝင်းသိန်းတို့ကဂုံးမဆွေရဲ့လုံနိုးထူလိုက်မှာငနေသားနှစ်ယောက်ကမျက်လုံးပုတ်ပြီးတော့နိုးလာကြပါရဲ့ဟဲ့ကောင်ဗလာကြီးဘာလို့အထဲမှာမအိတ်တာလဲဟင်ချုပ်တို့မင်းတို့ဘာလို့ဒီမှာအိတ်ပျော်နေရလဲဟာဒုက္ခပဲဘာဒုက္ခလဲဟာအိမ်မှာပဲကလာကြီးနဲ့ဗလာကြီးတို့ကတော့ကုန်းယုံထားပြီးတော့အိမ်တကားမကြီးကိုတွန်းဖွင့်ကြည့်လိုက်တဲ့အခါမှာပဲဟာဟင်ဟာဒီမှာလေအကောင်အိပ်ပျော်နေလို့ပါလားဟာအလုံးကတော့တုံးလုံးပက်လက်အိပ်ပျော်လို့အချို့ကတော့ထမိန်လန်ပစိုးလန်၍ဖုံးဖိပေးကြရပါတယ်တပြင်းကိုအောင်ဟဲ့ကိုအောင်အကူအောင်အမလီအကူအောင်ကြီးမိရွေမိငယ်တန်းရှင်ထားစမ်းထားကြစမ်းအလုံးကိုလှုပ်ရိပ်ပုတ်ရိပ်နိုးလိုက်မှအကောင်လုံးကအေးအေးညင်းယူ၍ထားလိုက်ကြပါတော့တယ်စိတ်မျိုးသားချင်းများမျက်နှာကိုဖြုံးစားကြည့်မြင်ကြရတဲ့အခါမှာတော့အံ့ဩခုန်ကြပါတယ်အိလာကြီးလားဟာဘလို့ဖြစ်နေကြရလဲအဖေကြီးရောတပြင်းဖယားကနေပဲရှိမှာပေါ့ဟုတ်ရဲ့လားဒီနေ့ရှေ့ရရောက်နေပြီလေကွာမင်းတို့ကိစ္စဘယ်လိုလဲကွာအဖေကြီးထွက်လာရင်သိရမယ်မကြွလာသေးဘူးလားကိုအောင်ရတ냐လုံးအတိတ်ထံပြီးတော့အနောက်ရှက်တွေကိုနှိမ်နေနေတာနှိမ်နေတော့ကျုပ်တို့အိပ်ပျော်သွားတာဗျဥောင်းနဲ့ဥသက်ပြင်းတို့မနေ့ညကအဖေကြီးပြောပြတဲ့အဖြစ်အပျက်ကိုပြန်ပြောပြကြပါတယ်အချို့ကတော့မယုံရဲယုံရဲအဲ့လိုနဲ့အချိန်ကတော့နိုင်ဝက်ခန့်ကြာသွားပါလေအဖေကြီးကတော့ဘုရားခန့်လိုက်ကနောက်မှထွက်မလာသေးပါဘူးအဲဒီတော့ပဲစိတ်မရှိတဲ့ရွာသားကြီးဦးရှက်ဖေးကအသာဘုရားခန့်လိုက်ကကိုဟား၍ကြီးလိုက်တဲ့အခါမှာတော့ဟင်ဘာတော့ကိုရှက်ဖေးဟင်မရှိတော့ဘူးမရှိတော့ဘူးဘာမရှိတာတော့မြခင်ဗျားတို့အဖေဆရာကြီးမရှိတော့ဘူးဟေးဟုတ်ရဲ့လားတည်တည်ချာချာကြည့်ပါအောင်ဦးရှက်ဖေးရဲ့ဒီမှာကြည့်ဗျာရွာသားရှက်ဖေးကစိတ်မရှိတဲ့ဖြင့်ခန့်မှလိုက်ကကိုဆွဲပွေလိုက်တဲ့အခါမှာတော့ဟေးဟုတ်တာဖေးအဖေ
အဖေအဖေသူတို့ကလည်းအဖေဆရာကြီးကိုအော်ခေါ်ကြပါတော့တယ်အိမ်ခန်းထဲကိုလိုက်ရှာကြည့်ကြပါတယ်အိမ်သားမလေးရှာကြပါတယ်ခြံတော်ဘေးမှာရှာကြပါတယ်အဖေဆရာကြီးကိုလည်းမတွေ့သူရဲ့တပည့်ကဝေနှိမ်ဆရာမောင်ရွှေဦးလည်းမတွေ့အဖေကြီးဆရာရွှေကိုအဖေကြီးဆရာရွှေကိုဟိုနာတီနာလိုက်ရှာပါတော့လေဘယ်လိုမှရှာ၍မရပါဘူးအိမ်မှာပဲဖျားစင်ကတော့ပွဲပေးမှစားစားတောင်တွေ့၍ဖက်ကြည့်လိုက်တဲ့အခါမှာတော့သားတို့သမီးတို့အဖေကြီးစီရင်ပေးခဲ့ပြီးပြီအနောက်ရက်တွေများတယ်အခုအဖေကြီးရွှေမင်းငံရွာတပ်ပါတိတ်တီဘုရားဝင်းနေကတောက်ကြတော့မှအထိတ်တန်ဝင်နေတယ်အကြောင်းရှိရလိုက်ခဲ့ကြအဖေကြီးဦးမင်္ဂလာစိန်ဘာတဲ့တော့တပ်ပါတိတ်တီဘုရားဝင်းနေမှာအနောက်ရက်ရှိနေလို့အထိတ်တန်ဝင်နေတယ်တဲ့ဟိုရွှေဘူးတွေရောဟိုမှာရှိနေတော့မယ်ဖွင့်ကြည့်ပါအောင်ကွာဦးလေးမောင်ကစိုးရိမ်တန်းနဲ့လမ်းပြောလိုက်တဲ့ဖြင့်ဥသက်ပြင်းကရွှေရည်များထည့်၍ပွားခိုင်ထားတဲ့ရုံမှုနဘူးကိုဘုရားရှင်ပေါ်မှလမ်းယူလိုက်ပါတော့ရွှေရည်မှုနဘူးကတော့ဟိုနေ့ကဘူးများပဲဖြစ်ပါတယ်ချိတ်ပိတ်ထားလျက်ပါအဲလိုနဲ့ချိတ်ကိုမီးပိတ်၍ခွာပြီးဖွင့်လိုက်တဲ့အခါမှာတော့ဟာဟင်အမလီတော်ပြီကအားလုံးမြင်လိုက်ရကတော့သူတို့ထည့်ပေးလိုက်တဲ့ရွှေဆွဲကြိုးရွှေလက်ကောက်လက်စွပ်နှစ်ထောင်များမဟုတ်တော့ပေနဲ့ကြေးလက်ကောက်၅ခွင်းနဲ့စတီးဆွဲကြိုး၅ခုစီဖြစ်နေတာကိုမြင်လိုက်ရတဲ့အခါမှာတော့ခံလိုက်ရပြီပေါ့ကွာတည်တာတည်လိုက်ချင်းမတော့အမလီအမီရဲ့ကဲတော်မူပါဦးတမယာမိမသားများနဲ့တမီးပြိုများကရွှေစင်များသုံးစပွားမလာပေနဲ့ကြေးလက်ကောက်နဲ့စတီးဆွဲကြိုးများဖြစ်နေတာများကိုမြဝါထိတ်ထိတ်မြင်လိုက်ရတဲ့အခါမှာတော့ချုံပွဲချငွေရင်းနဲ့တက်၍တတိလေးကုံကြပါတော့တယ်ဒါလိန်သွားတာကွာဖို့ထွက်မှတောင်မမှန်တိရတလားကွာလိုက်ရှာကွာမိရဲ့အတိတက်ကြစို့ဥသက်ပြင်ဥအောင်ဘာတော့ကလာကြီးဒီမှာနောက်ဘေးမြေကြီးကဥတလုံးရတယ်ဗျဟေးဟုတ်ရဲ့လားကိုကလာကြီးကလည်းအိမ်သာရှိမြေကြီးပွားနေ၍မတင်ငါလို့ဒူးလိုက်ရဆရာကြီးပြောတဲ့အတိုင်းရွှေရောင်ဥတလုံးရခဲ့တဲ့အကြောင်းသူတို့အားလုံးအများရှိမှပွဲလျက်နဲ့မန်ထားတဲ့ရွှေရောင်ဦးရဲ့အဖုံးကိုကရုံကရင်နဲ့ဖွင့်လိုက်တဲ့အခါမှာတော့အမလီတေဟာအမေရဲ့ကုံပါပြီတော့လုံးရပါကွာဖိတွေ့ကြရောပေါ့ကွာတက်ပြင်းကွာအဖုံးကိုဖွင့်ပြီးတော့မြင်လိုက်ရတာကတော့ရွှေမကြီးတောက်မြောင်မဟုတ်ဘဲနဲ့ကြောက်စလိခဲနဲ့မြေဦးခွဲရွှေပကံခွဲများဖြစ်နေတာကြောင့်ဖြစ်ပါတယ်တမျိုးလုံးတဆွေလုံးပေါက်ခွဲဒေါသထွက်ကုန်ကြပါတယ်ဒါအယောင်ဆောင်လူလိန်ဘိုးတော်တွေကွာဒါမိခါကြီးခေါ်လာခဲ့တာမိခါကြီးပါအပြည့်ရှင်းပြမယ်ကြီးအချိန်ရှိတုန်းလိုက်ကြစို့သူတို့ဓာလန်လက်နဲ့များကိုစီဆွဲကန်၍ဒေါသတကြီးရွာလေတပ်ပတိတ်တိဖျားဝင်ရှိရာကိုအပြေးထွက်ခဲ့ကြပါတော့တယ်သူတို့အားလုံးရဲ့မျက်နှာပေါ်မှာရှက်တော်တများအခေရောက်ခတ်မှုများနှမျောတက်တများလွမ်းချုံပြီးတော့မိကုံရန်ကုံဒေါသများပောက်ခွေးနေပါတော့တယ်နှစ်ဖက်လူအုပ်ခွဲ၍လက်နဲ့များဖြင့်ဖျားဝန်းကိုဝိုင်းညက်ကတောက်ကြတောင်းကိုသွားရှာကြတော့လေအဖေဆရာကြီးဦးမင်္ဂလာစိန်နဲ့သူရဲ့နောက်လိုက်တပည့်မောင်ရွှေဦးကိုအရေးရောင်မြမတွေ့ရပါဘူးမိခါကြီးကိုရှာမေးမရရင်ဒင်းမတက်ပြစ်ချကွာဒီကိစ္စဒင်းကစတာကွာအားလုံးကတကြိတ်တည်းတညီနေနေမှာလုတ်ပြကွာသူတို့အားလုံးကတော့ရောရောရှင်းနေကြီးကိုပန်းရီတန်ကတ်နေတဲ့နတ်ကုန်းထိန်ဒေါ်ကားကြီးကိုလက်နက်များနဲ့ဝိုင်းထောက်ထားလိုက်ပါတော့တယ်မခါဦးတမင်းကဒေါ်စာတကြီးအတန်ဟင်းမြင့်ရဲ့ခေါ်အော်လိုက်ပါတော့တယ်ဟဲ့ဒါကမနဲ့စစောဘလို့ဖြစ်လာကြတာတော့နဂုံနိုင်ဒေါ်ကားကလည်းနက်လက်မျိုးစုံနဲ့သူ့ကိုဝိုင်းထောက်ထားကြတဲ့ကိုသက်ပြင်းနဲ့ဦးအောင်တို့ရဲ့အမျိုးအုပ်စုကိုမြင်တဲ့အခါမှာတော့အော်လန့်ထိတ်သွားပါတော့တယ်။မခဟိုလူလိန်နှစ်ဦးဗမာလေးဟင်ဘယ်လူလိန်တော့ကိုသက်ပြင်းရဲ့ဘယ်လူလိန်ရမှလဲခမောခမောပြင်လာတဲ့အဖေဆရာကြီးဘိုးတော်လူလိန်နှစ်ဦးကိုမေးနေတာသူတို့ဗမာလေးမမှန်ပြောနော်မပြောရင်ခမောကိုပါရွာတော်ရှင်နဂုံရှင်မှာအပိုင်ပိုင်ခုတ်ထည့်ပြီးတော့ခွေးစာကျွေးပြမယ်ပြောနေပါအောင်ကိုသက်ပြင်းရဲ့သူတို့နဲ့မင်းတို့အိမ်ပေါ်မှာ900လီရှိနေတာဥစ္စာအခုဘာဖြစ်လို့လဲဟဲ့လှမ်းလိုက်တာတက်ပြင်းရယ်ဘာဖြစ်ရမှာလဲဗျရှိသမျှပစ္စည်းကို300ပွားပြီးမယ်ဆိုပြီးတော့900လဲပြည့်ရောဘူးထဲမှာကြေးလက်ကောင်းနေစတီဆွဲကြိုးရယ်ကြွေပကံကွဲမြေဦးကွဲရယ်ထားခဲ့ပြီးတော့ကျိုးတို့အနည်းနည်းအလားလားချိုးချံစုဆောင်ထားတဲ့ရွှေတဲ့ပစ္စည်းအားလုံးကိုခမောပေးဆောင်လာတဲ့ဘိုးတော်လူလိန်နဲ့ဦးခိုးယူပြီးတော့ပြေးပြီဗျဟင်ကန်ပြောလူလိန်နှစ်ယောက်ဘာမှလဲကျမအဲ့ဒါငါမသိဘူးဟာမသိရင်ဟာအမလီရောတော်ရှင်ကြီးကဲပါအောင်တော့အမလောက်ပါနဲ့ငါမသိဘူးကိုင်းဟာအငါမသိအမလီရောတော်ရှင်ဟေးအားလုံးရက်လိုက်ကြအဲ့ချိန်မှာပဲသူတို့နောက်ဘက်မှာအတန်ဟိဟိနဲ့လမ်းအော်ပြီးတော့အမိန်ပေးတဲ့ကြောင့်သူတို့အားလုံးလှဲကြည့်လိုက်တဲ့အခါမှာတော့
เลยก็เอ็งยิ่งประสบกับเชียงกวางเนี่ยอาจจะต้องใช้เจ้าแค่ลุยยังจะอู้ก็รู้ก็สมัครเลยแล้วก็ยิ่งพี่อันนี้บ้าเลยมาเล่าจ้าเนี่ยอารมณ์ยังไรจ้าวะไม่เอาบ้ากันเลยไม่เบียดอะไรเมย์เนี่ยหูบูดอะไรเลยอภัยกับเบนี่มาช้ากว่าวันเสาร์ยังอารมณ์เชียบเลยลูกยังจะโทรตากันเลยลุยยังจะก็ยาวลาบีโร่แล้วเนี่ยมีอะไรว่าอยู่เชียงกันไรจ้าวบ้าเลยจันทร์เชียงพี่อะไรสิเชียงพี่ยังไม่เอาบ้าดีเลยบ้ากันเลยไม่เลยเลยกว่าที่มา
mega goyuba beda lu kore. Genoga yangon daba. Meva da me yangon da pita, narune basine. Yazaji shabi karo, benyan yang ba mama togging upo y, melee barore. Chawa, digoma win chop yip samagua. Mozoji limon garo, tamani yay, a main bele barore. Hode, you showed it, cha. Luga lip yi win la barore, edima be goyuba beda suduga, lenny lenta yima. Kana libia, dima, kamyaru shidi go lay you dore, lule boro no go meet habibia. Dege? Hoye la gulu. Paya suba zebia. Ho, machijavaro. Dro alavaro, goyuba beda sudu, luye lanyo tobiare. Bago, behind you lady lady a kamaro, boro lule ne ugo. Tanaka yeda ne uga, late kaye, chota dago. Alo mila yabarore. Hode, digo naga mega. Cha cha, wincha. A de cha. Show madojane. Ya! Dro also got Lulain Boro no Ugo Mino, Dona Mia Tesset Pagwe Bido, Lana Miani, Biwin Toko Ya, Wena Jari Akamaro, Yeda the Uga, Dana Mango de Milo Chela Yaga, Alo Leku Lamavi, Yetan Gonja Barori. Yadu Yadamia Kamia, Dodarigo Kanacho di Bido, Geno Shimbia Rago, Dika Naran Java, Bima Lulain Ugo Dia Uberiga, Balusi in Chama Mesura, Dia Yonoma, Diyadu Yadaruga, Dielu Lobido, Tati Kayawami. Boro Lulain Garo, Miana Mapo Yebene, Jauyun Zabi, Gongo Doyi Nibarori. Shimbiawa Goiba. Okay, Diloa. Hohu Baga Wipu Sinjene, Apisiaji Umingala Saint Suzie, Ami Jingaro. Jo Ushen look Kobari. Dugaro Nakumu Lele Mu Yang Samune, Tandonian Jabude, Lulain Babekmia. Kaya Kala Dawa. Jo Ushen Ko, Boro Ayansa Lulain Umingala Saye, now like Tabegaro, Gawi Nasia, Moshi Usuzie, Ami Jinga. Kadung Pachine. Digongaro Kapine, a little mune, Tangdonjin Jahuri Kama. Dinagonga Tonga Tola Rane, Boro Lulu, Taisia, Payoga Sialulu, Wesasi Bido, Adibinya Nune, Yalu Yalu, Nia Muma, Shinasabwa Dosawa Lobime, Adeta Yari, Ayo Yarine, Nele Lemido, Losani Jara, Javido Diawari. Dohayo, do pick up him hola. Udabigaro Nago de Tokaye, Mianago. Mane miota lumu chibio, lami lai barore. Yoroshin nagune dogaga, umingla se ko. Ujo shinu lule poiga mahoba. Dogago dine, mingogone elain kala yarabe. Hoye la siagi. Hobari. Genodo bodo lule na ugo, yada gongale, sese mimi and pibabi. Thro demo digo. A bingani bido, cheesy yabi pioja on lobia grega, diago yoni jaraba. Ho, holu gota tu neva. A nikedega, diluna u diyama, lane say lonely bisura, yemilo, songi ni jarawa. Nagone do cargo a young demi lame yaponga, diago, danya jode yashi bido. Ho, kayewe ama, drone go and jin do bido, bawa tapine, lula ye kilto. Yaran doyago, milk ta bido, dokashima. Shi japago, mammo talu lobia bido, kayewe me jin shiago, lebiello, po kainaba. Dagoro do ka topo jido. Ibane tobido, miotare, weyan and donye, debido. Yoroshin nagunjiga, madalulu, drogabe madalulu, sayaboga madalulune, dogago pay me a young dulida. Miedide, ye muiba pianaro, miedava muijani lavobia. Eh? Dilula, dana magua. Dogaga le jala yare, sagaja, loza and otake yabari. Biro dioga basan shidu, utabine uano midasugo. A chiji lengeno, utabine uanoye, yola canaye. Mayanya Shiboye, Jodin Lila Bido, Yoroshin Negonte Toka Shima, Dauja Dani, Taningunita, Dilo Ayo Yadu Neu, Yoroshin, Gombone, Wellevaso, Lebilo Shinye, Shide Osa Donza Babido, Eno Piga Shu U Yamelu, Katidi, Mainlo Liga, Quente Geno, Ayondi, Alin Kalayari, Tokaga, Thru Neugo, Ludaya Boro Lu Yusa Bido, Pijang Kongo, Uta Pinogo, Shimpia Bido, Kola Kerabe, Eno Moro Tokaga. Demovina, demo miago, lane macuene, a pay organi bido, jizzy yabio, triviara. Eramadi, mammy buye, a onzia piaba. Genolo de betama sura garo, delaying single, a sason tibari. Era shimbiababu. Hode, piobiabasiali. Diluva. Pierra, tachatae.
ကျသာခန့်ကိုတင်မောပြီးမှာအပေါက်ဖောက်ပြီးတော့သူတို့နှစ်ဦးကညကလေးကကြိုပြီးတော့ထည့်ထားတာပါပြရာကတော့ပြန်လွင့်လေပြီးစားရည်တဘောရှိတယ်နူညံ့နဲ့တစ်ပင်ရဲ့ပင်စီတစ်ချောက်ကိုစီကူပြီးတော့အသည်ညာများကိုရင်းနဲ့ရိုက်ဆွေးစီတဲ့တဘောရှိပါတယ်ပြရာတို့ကမီးဆောင်တက်ပါပဲဆိုလိုရရင်တော့ပြရာစီကူနေတဲ့တင်မောတီကအညာရည်ပြီးတော့ကြွေးချင်နေပါပြီ အိမ်မှာပဲသူတို့ကတွေ့ရကာရမန်နန်ကိုခတ်တီတီလူချေသူချေမှာရုပ်ပြီးတော့ဂျေးစီရိုက်ပြလိုက်ရောတင်မောပင်ကတင်မောတီတွေပြုတ်ကြကုန်နေပြအဲ့ဒါကဘာကြောင့်လဲဆိုတော့ပြရာတက်တဲ့ဂျေးစီအတန်မတက်လို့ပါဂျေးတန်ကြားတာနဲ့ပြုတ်ကြလာတာဖြစ်ပါတယ်ဂျေးစီရိုက်ပြမှာမဟုတ်ပါဘူး ဂျေးမောင်ဂျေးလီမန်ဂျေးဦးတီးပြရင်လေတက်ဆက်ကျင်ဘက်ပြုတ်ပြီးတော့ပြုတ်ကြလာတာပဲပြအဲ့ဒီတိုက်ပန်သဘောကိုခမရတို့ကသဘောမပေါက်တော့ အဲ့ဒါကတော့လက်လက်မြင်းလက်လိန်စင်လောက်ချက်ပါပဲဒါပေမဲ့နောက်ဆုံးရောင်လောက်ပြီးဆိုရောမူလဥတီထားတဲ့တတိဥတ္တပြင်းနဲ့ဥအောင်တို့ရဲ့ရွှေအားလုံးကိုတုံးစာပွားမယ်ရွှေဦးကောက်ရစီမယ်လို့မြင့်ကောင်းကောင်းနဲ့ဖီးပြီးတော့အယုံသွေးမင်းခမရတို့ကိုရွှေထက်ချိတ်ပိတ်ခိုင်းသူနဲ့တခန့်နဲ့အိတ်ခါဒါဆောင်လန်ဆောင်များချပြီးတော့ယုံကြည်အောင်လို့လှုပ်ပြနေလားဇာတာတော့မှာတော့သမင်းကြီးစန်းစားပြနေ
ไอ้ลูกเช่นมาเป้ไอ้พี่จีโบโดลูเลยเนี่ยแต่เป็นก็ไอ้นี่ไม่จีเว็บีโอแต่ยังลูกบาลูลูยาวไปโดนบีโอขมิ้นลูกอาลงกูยี่สิบยี่มันได้ยังไม่好了ไอ้ลูกบาลูยี่สิบยี่มันไม่好不了อ่ะเป็นก็ไอ้สิ่งกูยี่เนี่ยพี่โดนได้เลยจ้ะพยายามเฮ้ยแต่จังหวะลูกมันหัวจ้าละกูกว่าเฮ้ยยี่สิบอาจารย์ปัสสาวะไหลบาบีโบโดลูเลยยาไอ้ลูกเช่นมาเป้ไอ้พี่จีโบโดลูเลยเนี่ยแต่เป็นก็ไอ้นี่ไม่จีเว็บีโอแต่ยังลูก
ဒီကောင်အမြန်ပြန်လာခဲ့လိုက်တာအခန်းသိညင်တော့မနေ့ကတကောင်ကျော်မှာဒီရောင်းအောင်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 မနေ့ကတကောင်
ตัวเราก็ไม่ได้กังวลตัวยาบาลอ่ะเอ้ยยังไงเนาะที่นู้นก็อันยังไม่เข้ารู้จะโน้นเนี่ยตั้งเป้าอย่างดีเลยน้องสาวหัวใจยังไงยังไงมาเอ็บยอเซมิไล่จ้าปูโรอะไรใส่ยอพี่สิอะไรใส่ยอปอยอบยังไงไอ้คุณขมิ้นรู้พี่มันกูน่าเลยตั้งเป้าปอยอบยังที่เขามาปูโรเซมิชิบ่าวแต่ยังจะเสียสุราจะอ่อนชอบเลยแล้วมาไม่ยอมจ้าบ้านเลยยังถ้าจะมีอะไรเปลี่ยนยังไงไล่เลยนี่เลย ลืมตัวเนื้อโก้แต่ตีตะการันเนี่ยไม่บาดอยู่เปล่าขมิ้นรู้พี่สิมีอะไรเปลี่ยนยังไงไล่เลยนี่เลยลืมตัวเนื้อโก้แต่ตีตะการันเนี่ยไม่บาดอยู่เปล่าขมิ้นรู้พี่สิมีอะไรเปลี่ยนยังไงไล่เลยนี่เลยลืมตัวเนื้อโก้แต่ตีตะการันเนี่ยไม่บาดอยู่เปล่าขมิ้นรู้พี่สิมีอะไรเปลี่ยนยังไงไล่เลยนี่เลยลืมตัวเนื้อโก้แต่ตีตะการันเนี่ยไม่บาดอยู่เปล่าขมิ้นรู้พี่สิมีอะไรเปลี่ยนยังไงไล่เลยนี่เลยลืมตัวเนื้อโก้แต่ตีตะการันเนี
mewbo ati jozo tatin pianke barore. Turuna ukaro mewbo ma layo jasa jari, buro, nemesi siagi. Manobi nyashi sodumyo, tase koye. Te do bebo yawnirago, biopia nane. Sore dumyago lilan shahwe pido, a miashima, sisi tutitna pukele aka maro. A dudugaro shishin lini sadi yo bobido, quibi wabi pia barore. Kaya duduga kana yabido, a chogaro duruna uye, gomuja, wailing kayame be, shuiling kayame be, kanago aling kayame be ma, kandi lula gay barore. Duruna ugo, degagation tepantama mia apie, yoji goza kaya barore. Dimale, nyo chopi, dinema, layo deco, kamatan chinide, bombia bambia yeti chine, durusun cha barore. Bombia Pamia Yeti Chigale, Asa Patamaga, Tuba Tatu Yuyu Ee, Tabi Talone. Tine Yao Yeza, Songkan Savio, Kamatan Deya, Maranu Tati Dia Pamia Niva Rodi. Aimabe, Luyo Lukala Tibetama Neuye. Para Winyan Logago, Apo Chavido, Mashibulu Sonyene Tre. Bodae, Piensa Dila Apo, Ayo Ma Tania Shinide, Tino Neuye Tre.
ကံကြီးအကျိုးကိုပြည့်ရပြူပြီးတော့ဖျားမဲဝါရာဖြစ်လူနီနီဖြစ်အောင်လို့သွေးဆောင်နေတဲ့လူကလန်နဲ့ဦးရဲ့တရင်ကိုရတေကြီးကြားရပါတယ်သူတို့ကြောင့်အတူအယောင်တွေပြေးကြဘဝပြတ်ကြတာကိုလည်းကြားရပါတယ်သူတို့ကြောင့်ရေရွတတာရုံရုံချီချီဘဝနာပြုသူတရားထိုင်သူစေပညာညာမြညာပေတဲ့နက်ခက်ပညာနဲ့ဟောပြောနေသူလူကောင်းသူကောင်းများကိုပါတရားလုံးတရားမင်း ပုခတ်စောကရည်ထည့်တယောလောင်မြောင်နေကြောင်းကြားရတဲ့အခါမှာတော့သူတို့နှုတ်နဲ့ရှင်ပြီးတော့ဖြစ်ရစမ်းကြပညာခံများကိုမတိမတဆောက်၍ပြခဲ့ပေးပါတော့တယ်အဒီပြည့်အမျိုးကိုကျွန်တော်ကခံမရလောကမဲကစင်တတိယဘုံမဲကစင်များမှာလာစီရေးသားပေါ်ပြခဲ့ပေးပါပြီဖြစ်ပါတယ်ပုံမြပမျက်ရည်သိချင်းနဲ့သူငယ်တဲ့အစိတ်ခံမရဆိုတဲ့အမိနဲ့မကြာခင်မှာပဲဝတ္ထုပေါင်းချုပ်ထွက်လာပါလိမ့်မယ်အဲဒီဝတ္ထုပေါင်း
ဘုံမြတ်ဘမြတ်ရတဲ့ကြီးကလည်းလုံးဝရှုကျင်စရာကြီးညိုစရာမရှိပါဘူးအသားမေးပါတယ်နှစ်ဖူးမှာတော့တမ်းမြတီးခန့်အချိုင်ကြီးပါပါတယ်ဘယ်ဘက်မြလုံးကတော့ကြောင်မြလုံးတက်ထားပြီးတော့ကြောင်ဘက်မြလုံးကတော့ကောလီလုံးခန့်ပြုတ်ချိန်နေပါတယ်နောက်တန်းကတော့မိမနာတန်လိုမျိုးအလွန်လှပတွေ့လေးလျှရှိတော်လေဘယ်ဘက်လက်မှာတော့အင်္ဂါအစုံပါတိတိုင်းတပိကန်းသာရှိပြီးတော့တူနေပါတော့တယ်ဒါပေမဲ့ညာလက်
ဒီကောက်စုတင်ငန်းနှစ်စုံရှိပါတယ်။ဒီကောက်စုတင်ငန်းနှစ်စုံရှိပါတယ်။ကျွန်တော်ကြွေပဲနေတဲ့တတန်းကြီးတပိတ်ကိုကြိုတိုင်းလွေရွေးဆုံးကံမာရိုရီ။တင်းငန်းစီရမနေပြီးတော့ကမ္မထန်တရားပွားများကသူတို့ပဲဆန္ဒလာကြီးဦးစားမြင့်ဆွဲကိုသူတီးသမျှတရားဓမ္မများတွင်တင်ပြသရွေးနာယီကိစ္စများမှာစေနာလုံလနှင့်ကူညီရင်းနှင့်နောင်ဘွားကူကောင်းအောင်လို့ကြင်ကြံနေထိုင်သူဖြစ်ဖို့မြေဆုံးမတတိပေးပြီးတော့နော
go, Maluita, Mashota, Yoshi, Lagiare, Akamaro, Tu Lua, Tati, Nalede, Sabina San Pina Yamane, Ayuti Eta Gilo Nede, Pina Damiago, Pisele, Santa Pina, Swamia Pia, EOC, Barore, Yemio Pinga Digo, Yezima, Tavi, Bozi Biro, Malu Guzi Barre, Liasi, Mimiago, the main Biri, Maple Piagi Barre, Tu Dartari, Siwama, Denugo, Tolu Maya, Saint New Piagi Barre, Guiba Bira Colari, Nangan Chata, Tawi Sajigo, Yadi Gurai, Jopi, Jopio Yonda, Maka, Doka, Tari, Takago, Alulia Pumido, Gopia Piagi Barre, Amakan Doji Miago, Dodane, Mapu Mene, Lawani Yavi, Pumia Barre. ตรุณะอุเยนูเมียริกาโกเตญัยมะตะสีทีเยเมียอาตุยเอยอปูปะเกบาริปิโรโกเอ็งโกเปียนลุมะยอกอองลุเมซิเลลัมมอซีเดเซเปญญาโกตองปะเคไลบารินายงะจาตะเซเปญญาชีเยเอกะเทมะปิสีเมียโกนัมมิจิเบเนอะซองเซอติอิจะเปียวปะเกบาริตรุเยเดลัวอังกฤษซาโกเมซิเนมะจิเบเนอะติอิจะยอปะกาเมมะบาตาลุเปียนปะเกบาริอะโจเตนีเดเมงกะลีอาคุยเมียเนชูต่ายปิโรอะโจพ่นมีเกบาริ အဲလိုဝဆန်ကျေပညာရမြောင်းအားသူတို့နှစ်ဦးရဲ့ရှေ့တာမကကြာသွင်းပေါမောကဆေးပညာပေါမောကဘူမိပေဒပေါမောကကြီးမြောင်းနေကမ္ဘာကျော်ပစ္စလိနိုင်ငံသားသားများရှေ့မောင်မှာဖန်တီးပြလိုက်ရကပုံပြပမျက်ရေတီကြီးရဲ့တဝဆန်ကျေပညာရမြောင်းကိုခေတ်သိမ့်မှန်သမားများအားလုံးလက်ပြန့်ဖြုံကုန်ကြပါတော့ရဲအဲ့ဒါအပြင်ပုံပြပမျက်ရေတီကြီးကလည်းအင်္ဂလိပ်စကားကလာစကားဂျပန်စကားယိုရီးယားစကားတရုတ်စကားများကိုလေ ထန်ကလိုင်းကြကြပြောနိုင်ရကသူတို့တော်မကကျွန်တော်တို့ကံမြောက်စာရေးဆရာပါချီကျူအန်အော်ခဲ့ရပါတော့တယ်ပြောရလို့ရှိရင်တော့ကိုယူပပေးတော့သူတို့ဖြုတ်ခွေနိုင်နေခဲ့တယ်အတူရောင်များနဲ့လုံးဝချာနာကပုံပြပမ်းမြက်ရည်တည်ကြီးရဲ့ကံမြောက်စံကျင်ပညာရမြောက်ကိုအန်အော်ချီကျူကြပါတော့လေရည်တည်ကြီးလိန်နေတယ်လို့တန်နီယာရှိနေတဲ့ဖြစ်ပါတယ်တန်နီယာဖြစ်တည်တိုင်းပုံပြပမ်းမြက်ရည်တည်ကြီးကိုရင်းနှီးအောင်ပေ
င်းစားအဖြေရှာလို့မရတဲ့ပညာရည်များနဲ့အစွမ်းပြပါတော့တယ်အဲ့ဒီအခါမှာတော့အဲ့တော့မူလာတဲ့အဆင့်ခံမရပဲကွာလူငတုံတွေရောက်အခုလိုမျိုးပြန်ရည်လေးရှိရကချောင်းနိုင်ငံလှည့်လာတဲ့ပညာသမားမျက်လုံးမျက်စံပြူ၍ဦးကြောင်ကြောင်ဖြစ်ရတဲ့အချိန်မနေခဲ့ကြတော့ပါဘူးကျွန်တော်ကတော့ဂမ်မီယာစာရေးဆရာတဦးဖြစ်တာနဲ့အညီကိုယူပပီရာလို့ပြောတယ်ပုံပြပန်းမြတ်ရသေးကြီးကိုရင်းနှီးကျန်းဝေချင်ပါတယ်သူရဲ့ဘဝဇင်းမြစ်ကိုတည်ကျင်ပါတယ်သူပညာရဲ့အတိတ်အနာဂတ်ကိုတည်ကျင်ပါတယ်သူ့ထံမှရနိုင်တဲ့ပစ္စည်းကောင်းများကိုလိုချင်ပါတယ်ပညာရဲ့ကောင်းများကိုလူလောကဝင်ချင်မှကောင်းကျိုးအတွက်ဖြန့်ဝေချင်ပါတယ်ဒါပေမဲ့ပုံပြပန်းမြတ်ရသေးကြီးကိုကျင်ကပ်ရတာကတော့အလွန်လက်ဝင်လာပါတယ်ရသေးကြီးရဲ့လူငယ်နမဲကိုဘယ်သူမှမတိကြပါဘူးရသေးကြီးဘဲရသားလေးစုံစမ်းလို့မရပါဘူးရသေးကြီးရဲ့အသက်ကိုမွေးတော့မွေးတဲ့ရက်ကဇရအစားတွေ
Tidak nika ya esok ni. Asal ni esok ha, si malu ni tu tu lebari. Luri ha niya ya nyari, tini cahari. Emanggaru aje mewi tini napsi bari. Taja niya ya teh tiame jaga aje mewi mulu. Aje indore mieta gayuna murida. Ubi katia taja, buaja. Nibe mayau ye nama, nabi ni lubu biaya biro. Tusia ni nene anglu jua jalu biole si bari. Tani do akamaro jenugaro lonza anobi kani piye saje dikuku. Yami kudu jaya biamarori. Kau iba birani, kau dah tu biraru garo. Ni mana yang ma, kami ya pinya ko. Wajah luar saja pinya, aman ke si raga, atau biu lela ni bari. Si leh tiba pinya ni, kami ya wajah pinya ko, naise biru tiba pinya ga. Mido sampai cah cahaya mini ko sore, anai bira ladu jango biusu ni lelu suwari. Ailu ne turun nauga. Asal kena udonga, kami ya wajah tamamnya ko, lela apa cha, luwen cah ma petau biru. Yowara yuba bida tabo tiya miyako neneje laimi anlu piangwi bada le. Bombiya bambiya yedi jilu gamiya sanje binya shimyo ne aje miyada piye sanje miyako miyya ban miyala le akha maro. Sanje yame asa gamiya luwa sanje binya ye mula aje gama sari boa le boa asongu. Shawi lila souzan pato naji ye tibam binya ye aneja luwa chaku le tiya ma piye bari. Gamiya binya ye akawni asu gu le tiya ma piye bari. Kadangkala kami yang sura sebenarnya lah. Tapi tu biasanya ni proses biasalah sebenarnya lah. Dagaru senjaya kini baru. Sebagai kalau aduinga ini aji komunik nanya dekukah? Ayeshe nanya ni, yang tu nanya miago, tuan nanya tu. Jiwa cenglu biarai de, wujud bi dongji miago langgu lama. Aje seka bay minit aduin handa biasanya ni biasanya demiao syakai dima. Sejauh biasanya si miago, luar lece adong biaya sijin kerelu dia baru. Aje kalau ni bau adan jauh di luar cakap, tengah luar tadole komuni seni di kebab bawa pukul biasa pukulari akal maro. Air luar tadi mian kebab tu bau jauh lagi barori. Jadi kalau tu yaudah akal maro, aju tu kami ya lana nanya mianga. Manusia apa ni? Aja nanya ye lawan mugo ayam kene. Tapi pada ko sebelo, sahaja tahulah ye si mian cakap, lumadi awal lecet lawan ni jauh bawi. Lewat sebanyak itu, jadual nanya aku seluruh tarian tahunan yang di mana ayah ni mian lapari. Akhirnya mesti ye, mimi lo seluruh tarik sebanyak itu yang duga mido kelihatan asyik dekoi ajaun lebih biru. Nenanya sesuai ye biarga kau deka lusa tika lapari. Tiba mianya si mian kali, si mianya lewat sanjai mianu tu di nap yuni cawari. Tapi ni tercium cima kau ingin jual. Tapi tarian kedu. Kailong tija piro, lonzo aniyegi, ayyeni neywe, gongja ziye tata lari, seizan a pinyane, songzan taulane, ni pinyate, mocha madwe, yaunai paya siyelu gongche chata jaba rore, duro eri pinyan shimyago, muimiu leje neja wabi, ayilune ashe daye, badaye ane tarago, atubyu leila neja wari, atutapye tamata jinse, bajao ashe dayna pinyan shi acho, ludiyao ye melongu saichi piro, boha piyase miyago atija pionai male, Dagoro atubiu lila ni jauh bari. Kau ni nak kek, jodoh jula miaga nangye ye kajama, luye kajama, kongzong ye kajama gu bhajau siyen cha chanai ni zale. Aku duro kapa u jamiya ye yoni de. Wajajan samyen na miago nao jom kelan biro. Taipan binyan ne susan yue maya tire. Ashitai nao tai, kamiya sanje binyan ya miago susan ni jauh bi pia bari. Tanini tache chai maro namya si pia da gaitu. Bayashin dago gaiti ba gaitu. Jodoh timnya naik soal asyik juga, siapa yang mewujud si gaya ni? Sedang siapa kongjau muk nebab pawi? Jodoh lelu muk ya yunai melu tuido jasa ni jahwari. Ini jauh yang juga, aku kerja acal le, siapa susah biro, kawagoh alai amya ati pinai bu. Saran tersangku kau baru, jago jaga tuju lela nebari. Ini saran amilu sihle, tuju le kawajau pinjau siapa api, tuali amya na pui mampi bari. Aku leh dulu alun tu sana. Saru lu pukul tu, ini yang memandangnya ni sama. Siapa ye kalah ke jawari? Saru ye nama maro, turu ya samilu kawari. Ata keman karo, si sekar si melu tiada wari. Masih mune pada mune lagang, si liap pusade. Jauh wajah ni de, sebab leka kau ni, mereka mune pibu si si macam lagang. Saru je nego ataku, ni sesu keman lu mayau. Melu lagang, nega mayau dah. Kaya ye mayau wari. Ajar pihak yang tahu ni, tu ye lama pakai cie apa, saru cie ada dia wujud si melu le, kemana ti si ya barai. Tu jara karo saru kala apu uji ka, memang sekarang lagang ingat sekarang ini apa sekarang, kali sekarang, orang tu sekarang miao lagang kau jauh pihon itu pihon ni barai. Saru cie, memang sekarang pihon ni, memang bego yang ni bulu la,
Jono ka meji ya wari. Sarui, mema zaga pyo nai ne. Mema bi ko ya bu ni lo la. Jono ka meji ya wari. Ma ya bu bu lu ka le. Jono hi me wen na ma ni sin no nga. Mema phong do ji ta pa. Patama ka ba sin ma ya la ke de. Mema phong ji ka jono ye. Goga tamatha jin sin ko le la su san ke de. Di ma jono ka tu ko kala zaga tong myo tin me bi lo. Jono ka tu si ka Nyama zaka pali zaka go ten yu kere. Da jang o. Da zo saruji miwa bhi ga paya zi yi lego. Ma miyan bu ma phu te bu bo. Hau te. Ma phu bhe me. Jano miyan ke bibi. He? Ma phu bhe ne balo miyan ya tale. Jano ye ayo ma. Pagan paya. Shetakon paya. Akon po ni la. Miyama pongji ne tui kere ka be. Miyama pongji emi ma mi de la. Jabi luka le. Jano me dwa talo shi de. Bi tukale jeno ko gadi tiku taung ge balu gadi myo le saru tu ye nami ko ma pyo ba ne de phonyi ga yo thu san da la san ne lu ga le balu san da le pyo pya ba au saru tu dia thai na chan ki ne lan ngin thai na kwa e da ko jeno nge sin ga asan ta che phit khe pu de haut de bi lo tu ha jeno do lo be yi ko chu chat taw bi jin chan paw mya khe de ja bi lu ga le Jenau mei dua telu sih, biro tu kali jenau ko kati tiku tanggil. Balu kati mule saru, tu ye amigo ma piao panai de. Poni gayo tu sana, sana lu kali. Aku saru, tigo balu ye jene yau la kali. Jenau ayo ya thare shirikom paya pagan paya rigo kurain la uci biro shikome, biro bolunge niau piao piare yadeji sodune pinyaya sayam ya ko suine me. Suzao me. Ya yu me, bilo shi eno, duro lo jen yin le bai chen baare. Yes, bai ko saru ji, di ma yao ni zin, nalong si wan ee chan paasi bia. Luga le, baarong saru, luga le ma mei ma shi le mahao la. Ok, shi baare, luga le sa yi le, koi waru biao thalo la saru ji, mahao pao, jeno ka mingo chi bi ti ni ya la luga le. Luga le ko jeno jo biao ya ye, luga le lakhan nai paam la. Biao ba, mei niya la bai ba. Jenokaro nyala wagu piyai tu ye shima piyalai pari. Dukaro mousai pamiyai miyane. Suja laang la wapiyango ngouji biro opiyo paro re. Thangu ya tongsa shi kunne ma. Minu lima ya kwa shen ya le me. Pya? Hou nai mamala saru. Hou de. Edi echei ma tatami le yao ya le me. Eku bani yao ya bile. Te ya waka miya. Kwa shen ya me ni ha. Paya boi tiku ye asa zonga ni biro kwa shen ya ma we. Biro tongne echa ma. Mengui ngui tengnya chi kaya lime. Nau sene thacha ye. Ngui tane chi kaya lime. Lurai miyo le saunza niyare. Nangye jo saayi siya phir lime. Eno yi mabiyo kwe kengke lima. Lugali gola titi. Achao na apanzi kaya me. Hoba mala saru yi. Chano vay maga chano gu ayyan chet haabya. Daya yi ma chano piyora gu yi ma thaba. Chano atane khana gu timye ni tiye. Nao ne tongse ma lugali ne piyanso chimari. Elu ne jenoga danai sauma tu ye jodin hocha miyago achen jau yita matha lai barore. Macha ni negaro naonka tuzane saru apu ji ye. Oba ke donga jodin hopyo chamya kwati manirago emwe jongke ya barore. Jeno insane thauma nike ya barore. Thauma lola piro kali leo ya bide akhaun maro sawi niye akheke chombi. Jela swato sani ne tiayoma kwa shenpya se ke ya barore. Einega talin chekao paya poye asi kazo ne pite taburwe la bini nene sena yi pya barore. Zanigale nao inao piu toa kebare. Einao piu kwe piro atu ni tatami to une. Jongya jaba alo miya lo yue. Sinye chungye chete soa niya se mawe. Nangyeno asu ya ka saayi siya miya go miya kwa tuka cha pite akha maro. Edi miya kwa a uen uzi thana go. Pya yao laite atwa ngui tong tenja yashi piro bawa topa yashi kebaro re. Edi ngui gu ache piu piro jano saapi loka go miya si tome wela yare akha maro. Sachao neka jare akha ma kamiya saapi ne. Nama yaga biro ngui deng tiyaga yashi ka. Se yi chanda ni thayare bua gu yashi laga barore. Guiba biraru na uga saru apu ugu shirakon payadu laipu keya barore. Naba maro bagaya khaya miyaku laipu melu su barore. Taningan ni dito yate akamaro. Chano guiba bira kura tune saru apu ujidu ka bongbya bambya yateji. Keta tarin tong biro mite ni thayara. Nyaujao bi tenyai sayaku yashi ke barore. Goiba bida ka tenyai ne huyna ne. Tuwa di tali atai yate yi ko yi tete lo bido oko lai paro re. Piyo pongbya pambya yate yi. Piyo pongbya nakambya yate yi.
Sabi ini ya dekoi. Tiyin pula, lau tu dah deh. Bete bin kua jama, mai ni ada orang yang deh je. Ada ni balik piu bau. Ise ayong lah. Amali piu. Kau piu ni dah kalau pombia pombia ya deh je. Ngai bang jang ni balik tu, amana sama jo. Nai kau piu so angin ni zamawe. Tiyin siya si nyau bin bama. Taji kan tekonga. Cikane obido piantan labi kau piu bila ye. Ugam boga sabi miao ku cedane ku. นอตีเน่ป่าวยิเลวยาคากุยบ้าปีดากะเงตันปออออยิเน่ไทจะไลปารอเรจโนรุเลมะเหมียวเลเน่เมียนกวยจองเอ็นอาตินยิจองจิปิโรปาลุลุปากายามันมะติผิดตัวปารอเรตอจีกันกะเลนอตีเมเมชิเยจีเน่กุยบ้าปีดากูทูสัยนีปารอเรกุยบ้าปีดากะแลเน่ป่าวยิยันเลุปาเรปิโรออเฮปาตะเลจีฉีกะโรตุยเยซะเมียวกูมะลุอองกุฏทายากานาจินซออออยิเน่อะกุนยิจองนียาปารอเร ไอ้นี่มาเวซารุอโพจีกอัญโญจีซอกุเผ่นี่เดตอจีกั้นเยจ้อบูญาละเมเมจีโกอ้อยปะซะมาตอบารอจีกั้นจีอะกุโลเปียวปิ๊ดจีกั้นจีโกอ้อกั่นล้วยมาไลต้อมมาเวจีกั้นกะซารุอโพละกุปาตวาปิ๊ดโกยวยวาปิดากุจีอาตะอาอาจันตุ้ยตะลุลุ้งนี่พารอเรกุยวยวาปิดากะโรทูซันเนตอจีกั้นโกจีปิ๊ดเจ้มนายเคเมียวเนอูก้องโกลึกกะเยยุเจ๋งเซนนี่วาฮอเรไอ้นี่มาเวจโนรุอั้นเผ่ผีเซนโกเมียนไลยาบาเรซารุจีกอ มาเกิดอาบาดานี่น้องมาตีอะไรสักอาเพียบบ่เลยสักอาเนี่ยตัวจีกันกูเปลี่ยวไหลบ่เลยตัวจีกันจีเตียนเสียตะเกียงเจ้าเชียงกูตอนนู้นไหลบ่เอเดียมยาวนี่เดี๋ยวลูกไก่ตัวโตสาธุจีเอ๋ปะซ้ำมาอักขุลูเปลี่ยวไปรอตัวจีกันกูลีเดมาเมียวหลุดไหลเจ้าขามารอตัวจีกันก็จโนรุลีอุเย่ข้ามามาเว็บยันไหลไปเลยน้องมารอเตียนเสียอัตวิชีลูดีกองตัวข้ามยาเตียงจอดลาเซมมาชีเดตตาข้องตลาอับหงบ่มายันน้าไหลบ่เลย ปีนี้น้องมาเราข้ามบ่งหนูที่เนี่ยจะได้รับข้าวปีโร่แต่อาลูอาจารย์ต้องใจออกก็ยังไม่บอกกูเปลี่ยนหน้าหนีไล่ดาวกูเมียไล่ยาวบารอเลยไอ้มาเป็นเจ้าตลาดเสมามาแต่ตาข้าวปงแต่ยืดยืดไปหาลาบีโร่ปงเมียปั้มเมียเยดีจีข้าวเนี่ยมาทำไมถอดลาลาโก้เมียไล่ยาวบารอเลยเยดีจีก็เลยข้ามบ่กูมาอยู่ในบีมาชาร์ลาไล่บารอเลยเฮ้ยก่อนลูกกันละเส้นเยลากว่าเฮ้ยบ้าเปล่าฮ่าฮ่าฮ่าเลี้ยวพอดีจ้วยนุเคลุไอ้ยาตาเส้นเยล
chabo hola. No. No, I cannot. Nga lo am lo ya u duro bong ya. Nga songko we pinya de mobo. Jesu shi ya. Nga the way hound alone at songkan ni de. Chao machi yate uji bang alu ya. Dabye di doji gan, trace a changa. Palu chogo yano yarali. Da yate ji on lambi nyane si yen bido. Kaina dam hoi. Badu kaime le pio. Ah. Nalu, ngaye trace and pita atura gate. Bowagan jao malalu, and neither a single yo yare, pontana, lipon shitaway. Edima, ngaye jao to myaga, reye, trace and pita atura gate, boa yaduha, a daybon boaga, drunni atu nege pudu, damama hoyele, piso bamboama, drugo asasa, meta karuna dea, damama ho, nizi emia bewe mugo, can you yaye? Ehe, gomu bu de jesu go, druga alinte in the loo, piamido. Jesus view socially shira, two jolly peasant kubegua. Edima draisanga bobido, Jesus diago tita jolly. Di doji ganha. Lanson jere, sonja hengango, nizin sani yaro. Nago do ye tamishi Jesus chelo. Yonji nisha the bogua. Melo binya dabido, pony man yabima, luji duji man mati, yodi liza tide, garwa dia, niwara dia, kaumbadu, lugala, luguaza. Ludasaka, ngadonga yue. A young double luta, say no corny yabi. A man ga, Ojan Guelama, Tamu Machide, Melo Congo, a reiteration, Jigan Caro, Yamonjo Jimmy, a pinny be, soro. Goboa go dan bogo, go batago, nale be your lumai ji. Kamyaji bia, Jurua Kamyajigo, Sogabu, Laram Hobubia, Dima Edebala, Ladria. May Babiana lo umlule, Basho umlule, you ba? Yet they jigo mesa beach and obia. Yet they jigaro mose palea sabin shi jimiane. Saruji go jilai pari. General, do de na chama, balu tati takara, a tau tamia pisa yam lesura, lo anilua. Queen chapido, lo samlu, winka magua. Durogoni go majiba ne ya dejia, pinya palere taboba. Lo sama, jeruga doyun tayongo, yonam hobulibia. Kamiaru biore, kamia sanje suragole, bibi bimia tiyama, jeruga kanya yama libia. Aimawe yadejiga, Sarujigo lanji lai barore, Sarujiga le dugo pionpido, genie barore. Do ye a pion de maro, midi yatamia bowing yoshe neago, pompia pampia yadejiga, dini barore.
Saduji, a meshiva yetiji. Droga, Mimaluyo, Hainuluyo, Pioni Javarore. Now by no, Janodova, Nalisia, Mimalu Piosu Javare. Joga Pinya Mapianjimu. Gombari yetiji, Janule Pinya Piarakube, Nijimbari. Jo Saruji Bellu at Pinyago, Janjin, Dale, Lobia Night Lesura, Alien Tichimbari. Alien Sapia Nightmala. Kibari yetiji, Daso Sapiaba, Geno Mijan Lavavi. Yetiji, Ohuka yetiji, Sonsa Tabego. Oh, come on, Mama, Mountain Pibala. Yavare. Aimabe, Sanalaji Uzamise Pola Bido. Yede Yigoza, Jarla Boga, Deda Kongigo upon Pomido, Kampon Boma, Yede Gi, Sosa Tabego, Mabi Lai Barore. Aimabe Sarujiga, Yede Gigo, Mele Barre. Yede Gi, Tabe Oma Pashitale. Come in Pome Shibare. Tabe Temayo Pashitale. Pama Mishiba. Dazoye, did the way ha. Lumalo Pene, Lomala. Lomalopa. Kai. Dibaga look a little, yet they give your home name, Badala. Aima Vejanodu along at the Biani Pila Javari. Hobari Saruji. Kami, Chini Java, the Beji Loni Valime. Janodu along Kami and Boma, O Mount Talu, Mount Hari, the Bailo, the Longo Chibido, Sarujigo, the Lay, Ion Saji Nilai Bari. Sarujigale, the Bailo Shiago, Yana Mugi, Yala Nyogo, Sand and Tolaka, Janodu Namalade, Enia Vada's Kam, Manango, Yusu Lady Akamaro. Ha, the Bailo Nibi. Eha, lonely beer. Ho, Johnny beer. Do then lot away, Mount Hari Tabega, Jacket to door, that water gone, we need the gate to lagon. Don't need the gate to lagon, Loshani Lago, General Alo, Miela Yari Akamaro, Lonzo and Okea Barori. Tabega lit donjay donga, lobi, Javido. Mula Niama Tatuaka, Niago, Shitarago, Do Zanzo Miela Yavarori. Saruje Mianago and also Jimmy Library. Alo, Lanji Java. Maza, Lanai. If the Yigale do ye the bay, Zamian Swego, Lankai, light up here, Uzamian Swega, the bago, Lanade Akamaro, Bazu Bama Mashibo, Genodu Alo, Saruji, Tuzani Atapianago, and Oy, Lago Windy, Oba Bila Javare. Jesu Bibido, Ashin Yadi, Pinyabai Saya, Yakuet Kuko, Geno Apiata, Sichimbari, Ashin Yadi. Saru Fujiga, Gonu Winjari, Hampa Atane, Bombia Bamia Yeti Jigo, Jibido, Piola Barori, Jomo Biachin, Piava Shin Yadi. Jono Tipinya Sango Mijin Loba. Mabia Biazine Saruji, Saruji Besalo Biava. Yeti Yiga Ninso Nivari, Aimabe go you baka, Mimbio Barori. Yeti Yi, Loba Abia, Bialeba. Milesia Namahobu. Lomani Vanibia, Kamia Madalu Mahola. Yeti Yigale, don't he bawi Yanni Sebe Piapari. Kura Rugale, we heap Yamari. Then Yeti Yaga, Saruji Garo, do ye Pinyago Piana de la Osa. Yeti Yi Mabiana Busura. Yet the Gibama Mahobu Sura would tinshani be babia. Genogale yet the Gigo Lonza Lisa worry. Yet the Gia. Camia Sanje Pinyamia, an inge amia, she nidago, Yonji worry. A gulumu, Lumuja Saru Giga, Ladri Sane, Pinya yet the Kugo, Piana Gabido, Genodu Lisa Yari yet the Giga, Baraguma Malo Piana in Tago, Amlu Amia Pibido, Akaya Catalu, she need the bee. Yet the Gicamia. Baronsa Idia. Pajan yet the Gimapiachin Yavalicamia. Da lami mielesia piagua muluba. Ding it to piocerola. So bazo. Dazo yet the giga tutaji de piagua guyo, piana lula. Geno ye megonga tia babarori. Meshiva yet the gigamia. Piana mari. Aimabe salu apo giga. Yet the gishigo duca lavido. Yet the de piana in piava. Dija sana piana in lo piava. Yet the giga salu ye, jonsisi mielo asongo saiki lai bari. Salu gigale meta maka saiki ni lai bari. Bibi jiao yao du na ku yin sai ni ya de lu pie ba re sa ru ji jiao wan xin ye de sa ru ji ye pa kong bo ga mian dou bo a kha na bi ma ba le mu lu le ye de sa ru ji pia kwa the san jie le pia kwa ku chin lu pia mu lu ba de ge hou de jiao ye de ji sa ru ji ga le tu ye pa kong bo ma a wa yao mian na dou bo a le ko pong pian ban pian ye de ji ye nya la tan xi ya ko kan bi lai ba ro re ye de ji ga le sa ru ji ye mian na dou bo a ko kan yue Longji Chavio, Kalai Barore. Elu Lo Samavia, Pinya Yi, Boiling Tia Mabo. Goyu Baruga, Yadigigo, Miaopin Pilai Barre, Genogaro, Atusan Tikuku, Miaroma Pi, Lonzo, Same Savio, Tatua Nibarore. Saruji, Shinyate. E. Dabego, Tengora, Doka, Gileba. Sarujiga, Kambo Boga, Dabego, Kaye, a drinking Gilai Barre, Atema Bashile. Pama Mishiba Yate. Hoyela, Dimaba Mishiba. Saujiga debate a drink, Lenin Nabido, Lilema, Shino, Lambia, Nivari. Dazo in the Bago Mama Pene, Lambido, Kamomo, Gente Chale. Saujiga the Bago, Lampoy, Dinchat Lai Pari.
Yo, taro tiye miyata buwa ba. Tiye miyana to buwa re ma ba gong shi le, tiye chicha si ji ga. Lambi lai ba re, sari ji ga le tiye miyana to buwa go, pien bian gong miya, lanji ka ji ba re. Pa ma ma shi ba yate. Tiya ye la, tiya ba re, pa yue se yo, ma shi. Tan che, ma shi. Tiya re no? Acha sa, tu ga ka la lu ho ke ba lu piyo lai ba re. Ehi ma we yate ji ga. Ehi da bai bo go sari ji ye miyata buwa go o lai ba. Saru ji garo yate ji amai bhi rai di atai. Tawai miyana bogo yana to puwa go au cha lai paro re. Bibala saru ji. Bibi yate ji. Nene lanha ji lai pa. Atai ma pa shi le. Saru ji ga lanha ji lai paro re. Bido kongo yan lako yan bia wa re. Bama mishi ba. Kain ko ludo. Menu ye saru ji ga tabi de ma bama mishi bu lo pyo ni e. Menu go lai miyana to puwa go lan mi ro twa se se ji ba on ha. Uza be luka lan go yupa bida ga lan ji lai paro re. Pa shi le. Jangan ni zaman ni dia, bawa mesti. Taro cilai bang, lukalan naulai ya. Kuda juga sudah tu mianane lanci lai parori. Tinggi om luka zaman ni jadi dia, lama bawa. Kai, mamai, saya siap. Ngaluga, tama bawa. Ngalu sisi lai bang. Ngagaro teh mata kuku sini lelu mieni hari ku. Saruji apa we aluga jadi jigo. Pengaujian luyan lalu, jalan ni wajib biro nak kemiaku yuyu tiang lai parori. Jenaka ni nyosu, apa mian atau bawa aku lanci lay parai, baru itu orang sahih siapa? Jenaka nauci ye biar lay parore, memewe kamyo, jika lah, mahu bu, tapi ye mbak, hahaha, alright, mana dia, hahaha, payah ya, anuga ye di jigo jiwe hatai ye mau caya parai, ye di jiga ro baru koma mendaup ya mau, kai, sesuatu biar biar, biar je no naku solaja. Jenuh tu alau cutla anima naku solai cawari saru jiga ro melambakkan mabe sini sebiji bari. Ema be yaiti jika kaya mah ya biro, tapi ko saji ni bari. Jenuh tu alam galai saji ni cawari. Biro yaiti jika ro yang be sih aku lanci biro, di tempat laku santai hand lobi. Tapi tahu tuju biro lanyo tote ni dulu lau ni barori. Biro cai maro melam tapi ko mietong kamera yo barori. Alam garo tu ye madama ayon cawiro kita jadi di dulu sini barori. Saru jile ngai ni parori. Elang garo semini kan jadua parori. Mana yotan yadua parori. Jeno tu le atta wina talo pikom parori. Saru, yadu yi. Ugu jilai san. He? Ha? Deho bada. Yadu yi be su lo rong bia. Jeno tu miyala yara garo saru jie bawa outari tabi tema dutwa talo lau nire lau siya mu yo pia parori. Saru, yadu yi. Saru bioro tabi tema bama mishibu so. Kai. Aku lawan dia, tega bale. Saru garo nyai biro tapi ku sayji ni bale. Pala, mahabu ya tadi. Jala, mahabu ya tadi. Bula, dahai mahabu. Tapi tega lawan dia bagaun. Saru garo lelau cibiro nyasi ku zaman yu ayong kayu ka tapi ku sayji bi pialai bale. Yaitu di kamera tapi tema yang ni garo cikan takama. Jala yari sekarang jono tu alau jangan dalu piko jawari. Tepat mana uka le satu jigo lanci biru, jang tapi ni tu ye lo, ye yo ni cawari, jadi ye la, jadi bari ye tadi. Tuh aku pun biar le sama satu jigo. Ima be satu aku jiga tapi bawa mana tu bawa aku lanci biru, ateh aku lanai ye sejauh lagi akan baru. Tadi kita ahai ni le, cime dekau. Jika mah doji kaya, sesuka lo kau bawa aku sejauh doji kaya pih bari. Saru jika le doji kango kaita ye mau, lonsa an orang melom asone. Pembiayaan ia terjadi menaruh saji ni bari. Saruji, masih bawa perasa sihir di ni bila? Ho, acara perasa. Kami, di jika aku tapi dia biar dia biro, dia nak tahu buat ni biar online bah. Saruji kalau kejam kejene, jika aku tapi dia tu biar dia lay bari, biro buat ni lawan lu online barori. Jini Saru, pembiayaan ia terjadi kau tapi siapa? Tokali ni lana lai biro. Apa uwe sa go lana okai ngaa nao maa tazong diya amin bi lai biro. Biro awi go bian ni ne hane biu lo lai bari. Jiya miya di maa kabajo bi sile miya lai siya ji miya. Miya lai bi niya suan biya ni talo piya bari. Siya bona waro. Siya bi go laro miya lai siya biya ni talo tadam yone lonzoa du lao bari. Biro si bo wa miu doye athe go jini li bari. Saru ji, braset. Din sa soka dabi de te lai da ba gong ni. Jika nak kau mabrasan, hoyalah saru. Hulu keliru ba, alam yang mien tadi ba sab. Hulu galangkau ni, jika ni tiga ye lagu, tiga barang ye tadi. Tiga ye saru jika mien tau buah ku, biar pun biru, atau kau bisiko tau biar lay bapa.
ยังได้ยินเสียงการส่งเนื้อข่าวมาโรซาดูจีก็ตะเบกุบงทารีมีหน้าตัวบัวกูแลมีดงงจีไล่ไปเลยอาเย่พยาซาดูเย่หนูมาเอ๋อแต่ทว่าลาไปเลยปีโร่ยังได้จีอับเอาเองเจ้าโร่อารมณ์เย่ไม่น่ากูไล่จีนี่ไปเลยเจ้าโร่ก็เลยตัวบ้าเมียลูกเอ๋อหนีไปเลยกูตีเจนี่ไปเลยเอ๋ยมาไปซาดูจีก็ตะเบกุบแลไหนปีโร่แล้วกูมาเลยเด็กข่าวมาโรเฮ้ฮะพยาเย่เอ๋ยงกว่า จันโอรุอารมณ์เย็นละยาระกาโรซาดูจีเอลเดมาอภิยาวเนซีบันตะบุญเชียบบอร์ซาดูจีก็เลยเอออริเมลูอาโซเน่ผิวพรรณนี่เดนซีบันโกไซจีนีบาร์โรเรนซีบันยันนังกาเลยเต็งใจเสียปมะมวยใจนีบาร์โรเรนซีบันตะบุญเนก้าเต็งใจเสียตะกูลงโกยันนังพงละนีราโมจันโอรุตีดข้าไปเชียบพุยเอออริเมลูอาโซเน่ผิวพรรณนี่เดนซีบันโกไซจีนีบาร์โรเรนซีบันตะบุญเนก้าเต็งใจเสียตะกูลงโกยันนังพงละนีราโมจันโอรุตีดข้าไปเชียบพุยเอออริเมลูอาโซเน่ผิวพรรณนี่เดนซีบันโกไซจีนี
အဖြူမအဖြူရောင်ဆစ်ဆစ်နေစီပါဘရာဆက်ဟိုကောင်တော့ဒီဘက်ကဘာရောင်လဲကွာကျွန်တော်တို့၃ယောက်ကဘိုင်းနူဖြေလိုက်ပါရယ်အဖြူရောင်ပါခင်ဗျမှန်တယ်နော်သူငယ်တန်းကလေးကအစာတိပါရယ်ရေးသည်ဂိုဘဘီရာကသူ့ရဲ့ထုံးစံအတိုင်းနည်းနည်းရေးလိုက်သေးပါရယ်ကြည့်နေကြစားလို့တပိတ်လေးပြန်ထည့်လိုက်ပါပုံမြပန်းမြရေတီကြီးကလည်းပြောရင်းမှာစာရူကြီးရှိရာကိုလမ်းသွားပြီးတော့စာရူကြီးရဲ့လက်ထည်ကြီးတပိတ်ပေါ်ကိုသူ့ရဲ့တင်ကန်းစောက်တိခေါက်စုံနဲ့အုပ်ပြီးတော့ပြန်ပွင့်လိုက်တဲ့အခါမှာတော့ဟိမွေနာမလာခဲ့တဲ့စာရူကြီးကတပိတ်တဲကနေစီပန်းကိုလက်စုံနဲ့ကန်ယူရင်းနဲ့ပုံမြပန်းမြရေတီကြီးရဲ့ခြေစုံကိုဦးတိုက်ကတော့လိုက်ပါတော့တယ်လေ90ချိန်မကောက်ဖြစ်ပါရင်ဂိုဘပီရာကိုလာသူနဲ့ကျွန်တော်တို့ကတော့မျက်စိအောက်မှာရှင်းရှင်းလင်းလင်းမြင်လိုက်ရတဲ့မြင်ကွင်းကြောင့်ပို၍ပို၍အံ့ဩပြီးတော့ဘာပြောလို့ပြောရမှန်းမသိတော့ဒိဗ္ဗသမားနှစ်ဦးကလည်းဘာစကားမှမဟာရဲတော့ပါဘူးအကြောင်းကတော့ဇာရီရဲ့လက်ထဲမှာကင်ထားတဲ့စစောကအဖြစ်ရောက်နေစီပန်းပွင့်ကပုံမြပန်းပြရေတီကြီးတိခေါ့စိုးတင်ကန်းနဲ့အုပ်ပွင့်လိုက်တဲ့အခါမှာတော့အနောက်ရောက်နေစီပန်းတပွင့်ချက်ချင်းဖြစ်သွားတာကြောင့်ဖြစ်ပါရယ်ကျွန်တော်ကဒူဆန်လွန်လာတဲ့ပုံမြပန်းပြရေတီကြီးကိုကြီးညိုလေးစား၍မဆုံးနိုင်တော့ပါဘူးဘလိုပဲဖြစ်ဖြစ်နိုင်ငံသားလူမျိုးချင်းကမ္မရပညာရှင်တဦးကိုမြန်မာကမ္မရခေါ်မလားလောကစံကျေစိတ်ပညာပြစလဲလို့ခေါ်ရမလားကိုပိုင်အတက်စိတ်ဆွမ်းပညာနဲ့အနိုင်ယူပြလိုက်တာဂုံကြီးလို့မဆုံးပါဘူးဘာရသိကြီးနဲ့ကြုံလို့မေးကြည့်ပါရယ်ဘာရသိဘာတော့စာရေးစရာအဲ့ဒါဘာပညာလို့ခေါ်တော့ဘာရသိသူငယ်တဲ့အစ်စ်ဂမ်မီယမျက်လိုက်ဒါမှမဟုတ်စိတ်လေပညာလေးပါကွာတင်းရင်တက်လွယ်လာရင်ဘာရသိတင်းနိုင်တာတက်မယ်ဆိုရင်မြမကြီးတပီလုံးကလူတွေကပြစလဲပညာရှင်တွေဖြစ်ပြီးတော့မိစ္ဆာဒိဋ္ဌိဖြစ်ကုန်ကြလိမ့်မယ်ကွာရေစိကြီးကအဟောစရာပဲနော်ငါကဘာမှမဟုတ်သေးပါဘူးကွာမင်းဒေဝဒတ်ဆိုတာကြားဘူးလားဘုရားရှင်ဂေါရမရဲ့ရောက်ပါတော့မဟုတ်လားဒါပေါ့ကွာအဲ့ဒီဒေဝဒတ်ယဟန်ကြီးဆိုရင်ယဟန်ဘဝတည်းကနေပြီးတော့နဂါဘဝကိုဖန်ဆင်းပြီးအစာတသက်မင်းသားကိုအံ့ဩချောက်ချားအောင်လို့လှုပ်လို့ကိုယ်ွယ်သူရှားခဲ့တယ်တကုံးရှင်မော်နော်အေးငါတို့ဘုရားရှင်ဂေါတမယဟန်တန်ကယဟန်နာမျိုးကိုအကြောင်းမဲ့အကျိုးမဲ့တကုတ်ဆွဲအင်မျိုးကိုထုတ်ဖို့မပြတတ်ရဘူးတကုတ်ဆွဲအင်ကိုပြပြီးတော့ကိုကိုရစီးကရပရိယေနဲ့လက်လာပါကိုလည်းမရှာရဘူးလို့အမိန့်ထုတ်ပြည့်ညတ်ခဲ့တယ်။ဘာဖြစ်လို့လဲရင်တရားမရှာဘဲနဲ့တကုတ်ရှင်ကိုရှာပြီးတော့လွဲမှာတော့ကိုကိုရဘဝနဲ့အပိငယ်ရဲ့ကြောက်ကုန်မှာဆိုးလို့ပေါ့ဟုတ်တာပဲလေဒါကြောင့်တချို့သောပညာခန်းများကိုငါလုံးမပြချင်ဘူး။ဒါပေမဲ့ငါတို့မြမကိုအထင်သေးမှဆိုလို့ငါတို့မြမလည်းအဲ့ဒီပညာလောက်တော့စာမပွဲဘူးကွာဆိုတော့ကိုသိချင်းလို့လှုပ်ပြရတာ။ဒန်သိနေကွ။မကောင်းစာရေးစရာခမားပါရဲ့တဲ့။နတ်ပြည်ညာ12နာရီဒီတင်းချိုင်းကိုလာခဲ့ကွ။ဗျာညတကောင်။အေးပါရဲ့တဲ့အချိန်မတော်ကြီးကျွန်တော်တင်းချိုင်းကုန်းကိုဘာလာလောက်ရောက်မှာလဲဗျ။ပီယာစီဖော်ဖို့လားဗောရီတာယာစီစီရင်မလို့လား။စာရေးစရာတွေးတာတခုမှမဟုတ်ပါဘူးကွာကျောက်ကဘုရားမကြိုက်တဲ့အလုပ်ဘာမှမလုပ်ဘူးကျောက်အောင်လန်းစရာလည်းမဟုတ်ဘူးရုံညံသေးသိမ့်ပြီးတော့အပေလာမယ့်အလုပ်မှန်သမျှဘာတခုမှမလုပ်ဘူးဒါဖြင့်ညာ12နာရီရေတိတ်ကြီးကဘာလုပ်မလို့လဲဒီတင်းကြိုင်းမှာအကျွတ်အလုပ်ပွဲလုပ်မလို့အကျွတ်အလုပ်ပွဲဟုတ်လားဘာလဲရင်စာရေးစရာပရဝိညာဉ်လောကရှိတာကိုလက်ခံသလားဘုဒ္ဓဘာသာဝင်တဦးအနေနဲ့လက်ခံပါရဖရဲ့တိအေးလက်ခံရမယ်ကျွန်တော်ဘုရားရှင်က30ပုံအကြောင်းဟောထားတယ်။ပြမဘုံ20၊နတ်ပြည်6ထပ်၊လူပြည်2ပုံ၊ငရေတရိစ္ဆာန်ပိတ်တာအတူတကယ်4ပုံ။ပေါင်းတော့30ပုံလို့ဟောခဲ့တယ်။တစီတရေဆိုတော့လက်ခံသလား။လက်ခံပါရပါရဲ့သည်။နှစ်ဘူးတွေဒူးတွေတော့မမြင်ဘူးပါဘူး။မြင်ကျင်လို့လား။ဟုတ်ကဲ့။တကယ်မြင်ရလို့ရှိရင်ငါလူလက်ပြီးတော့သေသွားမှာပေါ့
后爸妈老爸也得耶，他说几爷得不，几爷妈的个庙，等你来对表妹，说说个介绍啥家族吧。刘伯哈也给爷爷讲了耶，刘伯哥唐朝的阿德森西亚国，别妈伯哥阿德森比恰来耶，再见比恰，再见提见提妹，他们刘伯哥那边到那边变亚伯哥，阿见提亚阿见没媳妇，刘伯哥亚拉干搞嘛哩呀呢，把将刘里哈，前头生意怪变你的嘞。阿吉天有对怪病你也得嘞，别伢那一片没都也得嘞，其他银行送都没送都，别也得嘞没家没 ，OK， 没家没没个嘛个命，干就被那面挂家了呗，后头把我骨头搞木，他那地了把我拿，阿就被这口口讲，一口不话留了别也把到嘞，阿骨头干得我，骨头干得我稀土命，阿三妹别伢妹，阿姐你妹不话别要要嘞，阿龙总别走安路，艰难不？跟着马叫卢布阿古便要拉给妹妹也拿东巴古鬼样买来买的他那地拉包完那里那比多阿巴地拉来买了就阿古都都是爱阿姆帮送过来闹那么亚为呢阿便便阿盘盘楼内家肉哎卢萨米干高路卢布阿便便亚为妹干路送兄比多卢布阿得切的东给亚来撒一下把老弟东多送多的来送兄多的来所以呢阿古都干阿水，打得米阿水，江水下流水，但有些在那阿水里呢，脑松脱得地缸里阿钱嘛，脑得盘拉牙开的过，阿达那干松呢变家牙嘞，阿里阿古都阿水在那但有些阿水呢地耶，得抽个烟包，得抽个得来三包，得抽个肉白大包，得抽个肉阿肚里个苹果，吃钱要要，白大包呢阿肚里个苹果，要价都秒嘛，得烟包得水包啊，没啥接不完呢。没这么老皮皮哟，那啥生意，那那生意都靠苗总看上你家样了。今日都打的米生意没有，连打米包包包苗家嘞。地老我那也喊苗个平民，都罗在伊手罗骨头搞木，送他那表皮嘛。他老妈都罗背打帮打苗下，为嘛你个背打路可嘞？路表嘞搞木阿婆把个阿苗为当我，他路可奈呢不话苗西都要你都嘛，他路可奈皮罗背打得是得也不话个。老苗内家嘞，阿就背大苗，得丫头拿牙皮罗，高牙崩不阿个，边看啥样嘞？屋里丁家阿爷阿奶奶个丁家嘛，为嘛你个背大崩大不阿内心里皮罗，没这么落地嘞？把阿文言大瑞没丁你谈家嘞？得就个骨头他那皮皮都个苗脸内家嘞，得就个得丫头妈个家见了苗脸内家嘞，得就个罗大路没看内地呗，不阿为觉没讲得路背大崩大不阿内老苗见过乌皮卡皮内家嘞。就如阿舅老辈老的说了，地震人恐怕每天内谈家的，阿将将将，不话过没讲地图苗过，不话过讲昂，打那个地拉地下间呢，就昂老苗昂老辈的，骨头老辈辈辈啥意思啊？白老秃秃山山偏阿没说了，该米要啥意思啊？来对地些阿没，好比了，今朝个罗拉皮昂拉个没路，个地表来包罗的，包也的，包容啥意思啊？不讲那讲有，可给阿不啦？这边他妈六个人内阿不啦？好给。李老金来开路表来吧，好开个苗。今朝都到杨桥北店人个要来的阿高马路，阿今个伢子那一抽烟，阿另一边路巴罗的，哈，米瑞太稳了吧啦。店人个在店就米桶背着啦，没地方挂。现在一包抓鱼呢，都把伊搁那路耶。包抓路怕没伢人哦，不搞那不表，哈哈哈哈。阿么的，哈哈，过一把把皮拿来，你也抽烟。国语表背头高头表演协议嘛，写个图来加多要个，都讲拿多巴罗嘞，结果不就转来家嘞？这那么多毛表国语表呀，过哪路了？前几次也过路呀，过把大哥克老在来了你妈娃，他他，毛不就叫公哥打转来着？他说你要在你讲里来吃白你妈包，不就个表拿来人过路呀？在夜的时里就是让你妈包国语表呀，他表他，哎妈呗，国语表背头个他也爷妈。叫我爬罗嘞，嘿，得地先脱开，有把被拉过，超难眼可以来了了，哪里过脱了些嘛？哈，还是一年不打哈，别讲不打来过，嘿，既然嘛，哥有把被拉也过不嘛，也就数学够呢。今年我偶然话个猫你爬嘞，今年我来马到，米要苗零零天的米你要爬罗嘞，一路呢，今朝都人来得米苗多余，一把都我阿奶来下爬到嘞，一把都第一看我没地开下包。古一把被他搞了，胸部一路难受，一秒数学比了，阿姐姐多把你也搞，爹娘也阿姐没到得包过，哪里的只能搞了，古一把被他搞敲毛比了，最高开下巴罗嘞，
ကိုယ်ပါပြီးတော့ကတော့ရှုံးဖို့ရေးပေးချင်နေတဲ့အင်ကြီးပေါ်ကကြာခင်ကိုချုပ်ပြီးတော့တပင်မှာချိန်ထားခဲ့ပြီးကျွန်တော်တို့နဲ့အတူမီးရောင်များလင်းလတ်နေတဲ့တင်းကျင်းကိုအတွင်းကိုဝင်ရောက်ခဲ့ကြပါတော့ရီမီးရောင်များကတော့အုတ်ကူပေါ်မှာဖျောင်းနိုင်မီးများဖြစ်ပါတယ်အချို့နေရာများမှာရေနံချင်းမီးတိုင်များစိုက်ထားပါတော့ရီမြေကြီးပေါ်မှာတော့ဖျောင်းတိုင်များကိုဘာနဲ့ရက်တုံးရက်စိုက်ကောင်းမီးအိမ်လို
miago, attend on mini yabari. Selon Joe, at the chelsea tenigo, peke yawari. Do the daro jawabi. Mandui, at the chelsea donile, peke yawari. Didagaro maja divo. Dalian maoka, at the nazele, peke yawari. Anja bakoku, at the dia donigole, peke ninke yawari. Dodo at the shire, luji belu, do you like bari? Droyo, parawinye, da poama, lumia yella madibo. Selon Joe, oku caro, halabo, pipido, genodo, atango, jaru timori. Kuboma, pidano hide. Gujaji tola bido, gombu chigo, piawin torago, miela yavarori. Guja asip bela, damamho, selon Joe ubela madi. Nakamu miagaro, dodo shide, jaji piabori. Mielo nalongaro, jo unet dubarori. Pio yadigi. Ah, meno lugana lugaza, neole, laja da go. Samizoi, ya ba yedi. A near to a Naboy Tabian lahi, Timavia Pompia Pamia yet a year. Barongua Luganaya. Yet the Yigan Yaji Kong, the Yankoma, Parisani Tamini Henry, that are Jesus Juni Yara Lebia. Guba Pidaga, Ede Sanga. Do ye the Yama Madui Yavane, Yabian Poma, Ogumia Poma, Mabio Yamia, Kincha Bido, Begla Hine, Tamiway Pientari, Shumi, Quingo. Sibido, Katawi, Siaji Kaine, May like Barori. Dala, Shimbia Yama Boga, Da Dinyang Kongwa, Tiela. Tibaria, in a lane, the chassis also. The Yangoma Majumalo did it, the city, Nana Bori, meeting it and chatta de qua. A laga pia lula. Mingua, Nabura, Natama, Luganaya, Mapaniqua. Ela, Naye Sana laji Samian Sway, Maru a Lucano Yari, Muijili, Dara Jili Supido, Majumalo did it, Nana Boa, the city, Yago. A jolo, Sazia, Dana Pujuni Aqua. Jumwe Bilo Sheno, Lame Dilawana, Deca, Tamari Shide. ยะฮะอะเช่นตุเมียจีเมียชิเมียวมาตรุเยวินญ์ฤกะเตียนาอยู่จายามะปี้เยนอตรุกะตรุอะตั่วยีซูปิ๊ดปิ๊ดเลอเดกุซุอะโพบากะกุอะเมียดันปี้วินเมียเปียเอ้ยมาตารุขอไนเนวินญ์ฤตะสีเตียฤบัวกะลึมเหมียวปิ๊ดเตี้ยกาวยาปงบัวกุยอกชีจะมากูกวาดาซูจ้องเนกูราลุเลคะเมียวฤเยซุยโดมิ้วโดตะสีเตียฤเนอะตุไทมีซาบีอะเมียวินญ์ตารุขอยามะเปอกอเดอะเลวเวกวางาลุยะดิมาเปียเยเตียะ ပါလေကြိတ်မယ်ပေါ့လေခဏလေးကွာဝင်းရပကန်းဆုံးအောင်ဆောင်းပါငါလူရတော့ကြာတစီတရဲတွေကရေဒီကြီးမျက်နှာလိုက်ပြီးတော့သူ့အဲ့တဲ့နှစ်ဦးကိုအလင်းကျွေးတဲ့ပါညာနဲ့စိတ်ကွက်ကုန်မှာစိုးလို့ပါကွာနော်ခဏလေးကွာကိုပြပါပြီတော့မျက်နှာကြီးစုပြီးတော့အန်ချေရင်မဒီမှာဗျပုံပြပန်းပြရေတိကြီးရခမရကကြုတ်လို့လို့နိုင်ငံသားပြန်ခေပြန်တက်နှစ်ဦးကိုလမ်းနဲ့ပေးကလေးကွာပုံးကြောင်ဟင်းကြောင်သမင်းမမြင်
ดีมาบ่จอดูก็ช่องไหนเนี่ยเล่บิ๊ดอูยอบอาซาซาอนาวไดอาซาซาอาเชไดอาซาซาเชรี่ซาลาเรกงดีเอชิเรลูทาตันซารีบ่เอ้ยเบกลาฮีเนี่ยงะเซ็งจาซังงะเปียวบักคิงโกขะมะรูเนี่ยโฮซันนาลาเสียตะเบ้เบ้ตะเสียดีเอรี่เนี่ยอะตุตุซาพุ้ยลูเมียกว่ายายาซาซาฮะอ่าลูกันละยาชีดีตะเมนไซงาตะตะลุฉะทาราบ่กว่างาลูกาเลดอนาจีเบ้ ตบีมาบ่าวอะฮิมีจีซันมาชิงแกนเสร็จเลยพุ้ยถ้าซุนนี่บ่าวงาหลูโลนออูกาปากิซาเนไล่ลาละเลยจรุกะขะมยาจีบารีพีเพี้ยนบิ่ดอปะวินจินโกตุ้ยส่องพะยองนี่ตะเลยมะหุติยุไม้หน่วยไต่นี่ตะเลยไลญาเหล่เปียอะจั่นบันกวินฉ่นนี่ตะเลยสรอสงซันถ่องลั้นจินโลซายีเสียเนไล่ลาละติละกะโลลากั่นๆถ้าซุนยินมองยินโนสงซันถ่องลั้นจิชูบ่าวเปียมะติงกายินจ่ายยาปุมมาเนจุกโกอะเยยอยู่บ่าวเปีย ไก่ซ้ายเสียยเต็นหลุดตาเลีลาร้องงาหลุยจูรุลุเสียชีดาลุ่ไล่อ้อมเมเปียตะกุลุเปียวบี้เดนอกมาร้อปုံเปียปั้นเป็ดยะเตจีก็เมียเปียนเปียวเปียวปอมมาณเปียวยั่วเมียวคิงก็ซันนาลาจีก็ร้อทะเมเมียวกูผ่บ่อปုံไล่ปี้ร้อเปกลาฮินเนเมยုတ်ตี้จ่อเมียวกูไล่แท้ปี้ไล่ปาเรมีหยอกเมียวออกมาปูปูเนเนเฮ้นน่ะทะเมแน่เมียวก็ซ้าจิ่นตะปวยเต็นเป็ดมวยใจนี่บ่าร้อเรตะเปียวยั่วทะเมฝกันเมียวก็เลยมะเน้ลาบ่าวอะเมียจี้
的。到夜晚呢，一个的差别比比了，差别比比也的。
ကျွန်တော်တို့ကတော့အကျွတ်လုတ်ပွဲကိုတခါမှမမြင်ဘူး၍အန်လေးအန်အောပါတော့တယ်အချိန်မတော်တခေါင်ရံမို့လို့လန့်လေလန့်နေပါတော့တယ်ဒါပေမဲ့ရသေးကြီးကိုယုံကြည်ထားတဲ့မို့လို့ရဲစိတ်လေးတော့ရှိနေပါတော့တယ်ကိုယူပါနဲ့ကိုတာတို့တို့ကလည်းဟိုကြည့်ကြည့်နဲ့လုံနေကြပါတယ်ကဲပြီးရင်စားဖို့ခေါ်မယ်ခေါ်ပါရဲ့ဒီကဲဒီညောင်ချောက်ပင်တင်ညာကုန်မှာမိတင်းနေထိုင်ကြတယ်မကြုံမလို့တေးသူနာနာပွားများတင
bawa wenye apang lu. Tenu alang ko yiwe biro payasin amu pure. Yahan tangan ngabaru a. Jeno bombia bambia yate jine. Alushin si nashin apang lu ka. Tengan pray kaya. Jangsao yan. Wadu mwene siwa luren kutu piu. Kisacha amya wimi pshepare. Ila jang jaya ayama diana jaya biro. Mya bewenye taru ko jawa. Miroshin yoroshin yoroshin mya kale. Nana bawa mya jaya miya tiya. Lasa nayang lu. Bebo lu kunyi jawa. Kankai. Alon yao jawi soye. Tengaro miya meyokin. Si nashin alushin mya dana piure. Ahara tata luko. Aya baya. Sa tau jawa bia. Kai. Saja saja. He he. Madune. Malu jane. Kupakan ku saja no. He he. Jauma yedi jiha. Goyubaru na uka le. Yedi jie abiyo mu. Abiyosu hanpango jibiro. Deyo lang biao niba rore. Ngaza. Bia yedi ji. Taminu hinu tapji no. Ho. Elimawe kuyu damya jaya parore. Tiyo lido damya jaya parore. Kuyu damya karo. Nyatakonye dinyankong niyama udeho piya ga. Chenuka jatin chapyamya tabido. Gaunabamya jizwa parore. Kuyu damya poyu nila parore. Kuyuba biraro na uka le. Chao chasiya gaunlo lare. Kuyu damya go jaya le akha maro. Chenoye anigo doka labido. Oho titi chini jawaare. Amali biya. Babi lo roon gura ruya. Choko taigun toa lu biya. Kamiya gale biya arebe mishida. Ha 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 baleha. Kuyuba biraye terao jama dazong diya piyatoa talo shiwe. Taakon lai baare. Mito ji leito. Chanaka mo shiji. Salon jau okuma jwaji pshya baare. Salon jau uwe la mati bao. Mijia jiwa goyuba ya. Ha ha taipya mi. Tum ya mi ha. Hari piyan ni la lekwa. Mati bao biya zinyan yon la lai jama. Maani bine duwa le. Eje mawe kwimme oji te oka le. Kwimme oji ga kwimme bao sa li miya bao in biro. Nga biyo yue boma tamme hi miya go. Aya baya wain sa cha baari. Dacho kwenye ji miya ga man bi ni cha baari. He he yama pi cha ne. Miya ji si le. Wa ang jima. Gang gang sa cha. Eni mawe ji ga mame ji miya ga le. Tepe miya. Nyang bi miya boma kong zin na biro. Lu ye sa tau cha ra go. Tu san swa miya baari. Eta kwe se la tasi de ye la ji se dwe la. Chano tu mawe kwe ta ba. Jiyo ji ga le nyalo miya ye tu ni cha baari. Dro ga ro yama pi cha bao. Dacho ga ro wui yue sa cha baari. Dacho ga ro ngoto sa cha baari. Tachogaro che kwa yu saani cha baari. Yedi jine saana laji doka le. Gongdwa lu shi yeno taone ma tami miyako tapsi bhi baari. Begla hi miyako saan baaro re. Nya miya ama ngui tatanao taani yaako miya baari. Deka tiyan saadan waadan miyule cha ya baari. Tipi miyadan le cha ni ya baari. Biloadan cha ya baari. Tuantai tam miyako le cha ya baari. Baye lulo ma miya bao. Ata miyako ta cha ni ya baari. Deka tiyan maro yekane yekane megane megane. Bosong ju lulu. Lin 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 miyang gu, ta miyang ga biyo yue, bagay miyang po ma, biye loa biyan dan ni jao baari. Dekha diya maro ka mi long khan shi de, mi long miyo gu. Ho na wengane di na wengane miye ni yao baaro re, ye dan le jao ya baari, ngu dan le jao ya baari. A choka ro kali ngu dan ma, ta choka le lu jin yi dan miyo ba. Di ngang ngong wengje nga le, tu san anwe miya, pien ni baaro re. Chano du tong yao ka le, a ta miya la ya gu lan biro, mi to ji baari. Biro diyo ni diyo, jo jin ka lai jao baari. Jao lu la gu yu ba. Jauh bau, hehe. Amali, ame. Tegai ni mila wah. Tegai bau ego, chi. Ayo ni, cai nai wakan cari kamaru tenangji nalone. Teh hari, thami ni tenangji le gondwa barori. Dan ubi ni, cai hari begla hine ngayudi cai jo mial le piantaling khadwa barori. Ayo cai mau beti nyango atungu, yahan uji ngapa cuyau la barori. Kai kai, taru demilo, sahaja le kombi ya. Yahan sendu mial mial le cuyau lu la bawi. Jorone itu bayi dia naja ya ang siya siya ku lage cha gong lo. Yakulone yate jika biolai piro tenyai siya siya ku lage lai cha pari. Siya tema ro piya miya kemi ro kato bai tabai pienta pari. Eta ku angli mi ingi ne ten shazwa miya la ya wa rori. Miya oma ro tenyai bari kia miya le. Ngaba sa asi ishi si ne pa rori. Tenga ro taji ngaba ro ga niya ati di ma hiwe thai lai cha wa rori. Yate ji. Paya. Alangu pekau bila, akong pekau bila bila.
ကျွန်တော်တို့နောက်ကိုလေကြီးလိုက်တဲ့အခါမှာတော့စစောကကြွေးမွေးခဲ့တဲ့နေရာဝင်းချင်မှာဖျောင်းနိုင်မိများငင်းကုန်ကြပြီဖြစ်ပါတယ်။လမ်းကြီးလိုက်မှအန်အောစရာများကိုမြင်နေရပါတယ်။ကြီးစံငေါတို့များနေရဲတော်မြေလုံးများအလိုမော်နေမှာခွေးအုပ်ကြီးထိုင်လို့ပါလား။ကြီးကများလေးညောင်မြေပေါ်မှာအတန်ဖြူအော်ဟဲနေကြပါတယ်။ကြားရမြင်နေရပါတယ်။ဧတာနေတူပိုးစုံဖြူအကောင်ပေါင်းများစွာတို့ကလေဆေးရဝင်းချင်မှာမိတ်တုံမ
该口你要过来年年要包的。卢达说月也很无尽阿巴呢旁边旁边也得记录四亚的背叶直到都等五月帮谁五百七年包的。见面的亚达高楼哎这里想没了我就没了地图没了没地包。我看了了欧古喵喵咪包喵阿强猫欧弟龙看丹弟龙看比当龙看系列咪龙年年爷爷出来。罗林的路人员，你家老过来，你要包的。叫你妈生意那撇皮肉，这等他多给包的。路上见那五个，那五七幺没路，他幺没路，他幺没路呢。苗苗路跟他们人骗你交包的。阿达路上见了的，朋友有几个。上路没来的阿康马路也得一个，不要辛苦上过上月要包肉的。哎，那马路等人那公公要包的。该也得一包完路的个苗的，一点点都他妈西郊工作，没就没路得住阿胖哥。今年娘个也得以阿母表嘞，谁拿钱骨头钱苗也，没就没落他那背背撇背嘞。这个都他那高木个，不要好奶奶年幼的，背他那里撇背嘞。路那边嘛，得到瓦路个嘞，你在走路土给嘞，下巴嘞高木骨头跟谁拿嘞米背嘞。阿土这边骨头板阿就背呢阿土，怪侬个你，阿等那个阿些阿衰阿烂脚，没就没落不要你嘞，把那老个打路。今年个等侬不好转。能做更高的内住，大妈妈好，伢为撇的，爷那面东包过阿阳皮家，哎那么多也喊大阿龙阿巴罗，那边跟他苗哥右手比罗，你打这个右给，你打苗不打泥巴罗的，哎那么多不一定要苗哥右手巴的，再来比罗，比他那些骨头就个喷手先表比罗，一再下第二罗，好巴罗的，一再下比他那，也得几个阿苗为巴罗的，米巴伯伯是阿大妈苗阿母他月。阿罗家家的庙，阿庙阿庙阿庙，大柱大柱大柱，也是几个阿庙味道，三那那几个节日过，阿呀巴呀出巴罗嘞。阿罗也大柱可能啊，今年节嘛，细细看你包嘞。阿罗家家的庙，阿庙阿庙阿庙，大柱大柱大柱，阿罗家家的庙，不让我认得阿罗，阿庙阿庙阿庙，大柱。大柱大柱这里的大柱口袋送的阿康马罗定年归阿康高学没有阿亚的庙内物业康宝家大哥出早被免压巴罗的哈我好马吉啊古大柱的蓝牛图标语见到柱蓝吉来的阿康马罗定年欧古家马米龙吉庙高刚一个变得大比论路变为样马偏看你包括比如里面马德龙米德龙标括多少个免来压巴罗的阿古论路里面马路路边的包括大的米龙庙高楼，门内老包，一趟内都没动没动，不送就二十几庙高嘞。路庙米崩庙，这边就崩庙，阿强嘛，都转老皮肉，米龙庙给这边，刚给包括林来的阿林耀庙嘞。偏僻的老马路，偏看嘞，滴滴标轨大崩啊，我都没得米龙个庙，转到这给都偏要老公，硬要跑路嘞。一趟内都十多个贸易铁钢米龙爷爷，亏妹妹庙嘞没洗腰包，只看欧高嘞，前几天家长嘞。亚吉德康马全没有阿亚奥黑别单路和木工人报告变得多的路没有免了亚比罗今年文件阿里年代以多给巴罗里一毛被见到个阿米苗三年月没亚巴罗里巴耶的巴龙啥意思啊里面嘛报告别别多的米龙里面不送出的个巴罗里的人这路阿苗为单叫也拿东巴学单叫不做关亚路大路口比罗就路多加了吧等你表演人一种苗里的北大帮大阿丘北大一三来撇的呢电压高压不好过要打比路小麦要么被杀一下啪哒哒哒哒住哎呀呀呼呼大我爸爸都杀一下阿可能高压帮不好过要打比大人大路可能跟亚都苗高高压都给你帮过股票大家比不大路没可能低都苗高建议开边嘛不大大叔那的钱拉比娘没有要人来第六位但一个大那北大大那孤独比比罗北大阿杜瑞给帮他不好看路苗昂路白牙骨第二骨但阿骨大那骨呢骨要昂马不
ไอ้น้ำมันเราตั้งเราเชื่อตัวมีงาบารูอ่ะเส้นอะไรมีทุกพยาวิไล่ปูไล่บารูเลยเส้นอะไรพยาวิจริงกูจันทร์ตุสก้าเล่าส่งใจเนี่ยสามีนี่เสียมาเว่ไม่เล่าเลยอยากตะกุกอะไรแต่ยังว่ามาจันทร์ตุสี่ยามีอย่างเสียกูอุจิลานี่ละกูโอรัวมีอะไรยาวไปอุจามีเสียพยาวิเนี่ยดูเลยมีมาทุบบาร์ลาพยาไม่ก็รู้ตีนี่ออกมาเว่กูพยาวิรักก็สู้ยินตะลุยตะลุลุเนี่ยพยาวิไปนี่เสียมาเว่ไม่เล่าเลยจีก็ที่ยังที่ยังทุกทุกเส้นเนี่ย เลยไล่ท่าไล่เนี่ยล้านในบารอเลยฮะนี่ได้ยังเปล่ายี่ดียี่ตัวเยี่ยมยาลาเปล่ามีในทุกที่ทั้งกูมาไอ้เราเนี่ยจะน้องก็เตียงงอว่ากูงาเราถูกแล้วในจำมีเนี่ยแล้วจีไล่เด็กเข้ามาเราฮะรู้เปล่าเขาเยี่ยละฮะรู้เปล่าไม่มาจีเดียวเปล่ามาจูมันรู้ตีเด็กตัวเยี่ยมยาลาเยี่ยตียาจีจีจีรู้เปล่าแต่กองแต่กองตะลุยจีเปล่ามองกันก็มองลีมองกันก็ ฮะเล็บฮะไม่มาจีก็เลยจะมีปลาเลี้ยชาบีโร่ที่ยังที่ยังแล้วยังยังเนี่ยเอเยอร์จูเปียเลี้ยจ่าตัวเปียนปลาเลยไอ้น้องมาเวเล็บก็งี้อ้อเปียนปลาเลยมองกันก็มองลีมองกันก็เฮ้มองกันก็รู้ข้อนี้บ้าละไอ้มาเวปงเปียปั้มเปียยังตีจีก็ต้องเลือกสักยี่หนึ่งจังปะกันกูเปียงกันเลือกชาไล่ปีโร่วงกันเองก้องชาไล่ปลาเลยยังตีจีตีเย่มาเปียกันก้องยี่ มาลีฮะเอาเปียมาท่าไหนโน้เอ็มเอาไปยัดยี่ก็ปีตัวมันเลยเลยยี่จันโอก็แลนด์ดาวพี่โร่ยัดยี่แต่ทำมาคงสู้ว่าเป็นนี่มาเปียมาตัวนี่เพื่อว่าสายเสียยัดยี่เนียวเมื่อตอนนี้จะสายเสียเพ่เอ็มเอาไปเสียมันลงลาเลยยัดยี่ก็แลนด์ดาวนี่เลยจันโอกูตัวยี่ตามมาลาเลยยาเล่นแต่ชีจีเน่ต้องไปไล่พี่โร่อาเทลุทอกเลยทอกเลยเนี่ยปีตัวบารอเลยกูยี่ว่าไล่สู้ยัง พี่บอกมาแล้วกูไม่ยอมพ่อพี่รู้เลยอยู่ป่ะยอมพ่อพ่อแม่ไม่ตีอะไรกูเลยเปล่าโอ้โหขมยากระตือสีตีเอลุเทนุล่ะแต่ยังคงยังกูไม่ยอมนี่บอกพี่มาเลยยังนี่เจ้าตัวอะไรไหมจันทร์ก็เลยยังได้ยี่กูเสียไม่ช่วยงานเราถูกมีกูพูดงอแต่จะมาว่าไล่ตัวมาตัวนั่นอุเลยจะมันยังรู้ไปเนี่ยจันทร์น้องมามีตัวอยู่อภิไลลาเกจ้าบารอเลยมีอ่ะออกมามีอะไรยากอะไรรู้ปมเบียบบ้างยังได้จีก็จะเป็นพ่อเลี้ย อายุเขาก็มีกุญยงไม่เข้าไปเนี่ยแต่ลุงจีลาเลยไม่มาจีเดียวกูไกลเลยคนในบารอเลยอะมาเอ๊ะเด็กเด็กมาอีเด็กมาอีมองลีมองแกงก็เด็กมาอีเด็กมาอีตัดตัดยาเหรอไปดูเลยมองลีแกงก็ไรอ่ะโอ้โหเด็กมาอีเอ๊ะมองลีมองแกงก็ไม่จีเอ๋ละเดี๋ยวมาสายเข้ากู สายอีหลูอยากตะกุกกูกายเนี่ยมองให้จีจอบีเยติจีกูมองลีกันงูน่าลูแต่ตัวตัวไม่หนีบารอเลยไอ้ที่มาเยติจีก็เลยเขาเด็กกับมาจีหลูเปียพี่หนีบารอเลยไอ้เราก็จะโน้ตอารมณ์ใจเลยยาวเลยมองให้ผู้ไล่หนีเลยไปเช่าเช่าโยกอะไรอ่ะมองได้ไม่มาจีเลยเลนี่ยามาวันตาอายาและเท่าทายเนี่ยเยติจีเอ็มยังเอาเงี้ยจีนี่ชาวบ้านเลยตัวมาเย็บยังเล่าอาสมาเมียยิมยาแต่ช่วยตีกูหนีบารอเลยตัวมาก็เลยเยติจีเอ็งแล้วกู อายุยี่สิบกว่าปีแล้วสกับเปลี่ยนเปลี่ยนนักการเมืองต้องหนีชาวบ้านเลยตัวมาเย็นนักการเมืองก็สกิลมีอ่ะมาทบเอาเมียยี่เมียตาเมียเล่าอีหม่าเชียงจ้าปีแล้วยี่ตีจีกูอากูจีสอดตัวเมียเล่าเนี่ยใส่จีนีบารอเลยยี่ตีจีเอ็มเมียเล่าเลยฮิวเอปีแล้วมองไม่นีบารอเลยมองลีมองแกงก็มองแกงก็ไม่ไม่มาทุเรือบุตรยี่ตีจีก็เลยตัวมาเย็นเมียยี่ปีเชียงเนี่ยนะกูใส่จีเย็นเลยลงจากจีก็ยี่ด้านนีบารอเลย มองมองลีเอ๋อะมามองมองลีฮะยี่เดียวก็รู้อะมาลุตรงนี้ไล่เลี้ยแต่เนี่ยเปลี่ยนทุเรศมาเว่ไม่มาจีก็อายาวันตาองลีลุอัตังก็มีโอกาสยินเลยเองเนี่ยอัตตาทวีใส่จูก็มีเป็นบอกกูทุเรศจ้าตัวบารอเลยอะมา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 เด็กมาอีอะมาเด็กมาอี ยี่เดียวก็เลยอัตตาเปลี่ยนนี่ตัวไม่มาจีก็เล่าโนบีโร่จีก็ยังวันนี้สอโอคนนี้บารอเลยจันทร์ก็รู้ยี่นี่เจงก็ละอัตวิยี่เดียวยี่ถูกมีจีก็ยังวันนี้สู้นี่ไล่เลยนี่เราก็ติดใจไหมเอ้อโอ้ยนี่ตัวยาบารอเลยอะมาเด็กมาอีย่ดียี่ก็มีตัวแต่ไม่ใช่หรอวะจันทร์ก็รู้มีผิวแล้วมีโร่มีแล้วตั้งเงี้ยเปลี่ยนไปจะหายเนี่ยอัตตาเปลี่ยนนี่เด็กไม่มาจีก็จีบีโร่ยี่เดียวยี่ก็ตัดไปไล่บารอเลยยี่เดียวก็เลยแต่เราเนี่ย
พยาตู้กูเสียบปุ้ยเกี่ยวกับตะกาจีเอ้โอเคไอ้ที่มองไปสนาลาจีเลยยาวลาอยู่
အကျိုးအကြောင်းပြောပြပြီးတော့အဖွားကြီးအလောင်းကိုတင်ရိုက်စီရဲ့နားကိုပွေယူလာပြီးတော့ကြောက်လားပြင်ပေါ်မှာတင်ထားလိုက်ပါတော့တယ်ကြောက်လားစင်ပေါ်မှာအဖွားကြီးရဲ့မျက်နှာကိုကြည့်ပြီးတော့ရေသေးကြီးကလွန်စွာစိတ်ကြီးကနေပုံရပါတယ်အံ့ဩနေပုံလည်းရပါတယ်ရေသေးကြီးလည်းအလောင်းကိုကမ္မထန်ရှုတယ်လို့ရှုပြီးတော့ကြောက်ရွံ့လို့အတန်ကြာငြိမ်သက်နေပါတော့တယ်ရေသေးကြီးဘာရေသေးကြီးကျွန်တော်ကတော့ရေသေးကြီးလက်ကိုကန်လောက်၍ကျဉ်းသာစွာအတန်ပြုတ်လိုက်မှစားရေးစရာဘာရေသေးအမေကြီးကိုတိလို့လာရင်တိတယ်အမေကြီးနာမည်ဘယ်လိုခေါ်လဲဒေါ်ချေလုံးဝေးတဲ့ရေသေးကြီးရဲ့အမလားမဟုတ်ဘူးရေသေးကြီးရဲ့အမျိုးလားမဟုတ်ဘူးရေသေးကြီးရဲ့အသည့်အကျွမ်းလားမဟုတ်ဘူးဒါဖြင့်အမေကြီးကရေသေးကြီးနဲ့ပါတော့လေကျုပ်ရဲ့တစ်ချိန်တစ်ခါကဇနီးဗျာဟေးဖယားကြီးမမျော်လင့်မင်းနဲ့ကြားလိုက်ရတဲ့ဇာကစံကြောင်းကျွန်တော်တို့အားလုံးပါဇက်အတီးတီးမှအမေရိတ်ဇကလုံးများတံပြိုင်ထွက်ရင်နဲ့ကြေကွဲဝမ်းနဲ့ဆွနေနေတဲ့ပုံပြပန်းပြရည်သေးကြီးရဲ့မျက်နှာကိုတလဲကျော်တလားစင်ပေါ်မှာဆန်းဆန်းလျောင်းဆန်းအသက်ကင်းမဲ့နေတဲ့ဒေါ်ချေလုံးဝေခေါ်မိမကြီးရဲ့မျက်နှာကိုတစ်ချက်လှည့်ကြည့်ရင်းနဲ့အလုံးအလုံးကိုအံ့ဩနေကြပါရဲ့ရည်သေးကြီးရဲ့တခင်တစ်ခါကစနီးတယ်နာမည်ကတော့ဒေါ်ချေလုံးဝေရဲ့ကျွန်တော်တို့ဘလို့မှမင်းမြတ်၍မရခဲ့တဲ့ရည်သေးကြီးရဲ့လူနာမည်အရင်ကမောင်ကန်ကောင်းကိုကန်ကောင်းဥကန်ကောင်းရည်သေးကြီးဥကန်ကောင်းဖယားဖယားအခုမှပုံပြပန်းပြရည်သေးကြီးရဲ့လှုပ်ဝဆန့်ကျင်ဘဝကိုအထုပ်ပတ်တီကစရပါတော့လားရည်သေးကြီးလိုမျိုးပုံပြပန်းပြလူတူဦးမှာအင်္ဂါဆုံးချစ်သူကျင်ရဇနီးမယောင်ရှိခဲ့ဘူးပါလားသူဘာကြောင့်အချစ်ကိုဥပိ္ပခပြည့်၍တူဦးတဲ့တောထွက်ရည်သေးဘဝကိုခံယူရောက်ရှိခဲ့ရတယ်လေအချစ်ကတော့ချုံမြင့်နဲ့ပြားရည်ဆက်ဖြစ်ပါ रे အချစ်ကလည်းအေးမြကြည်လင်းနဲ့မြင့်ဖြစ်ပါ रे အချစ်ရည်ဆုံးမှာရည်သေးကြီးလိုအင်္ဂါချုံရင်းသူတင်္ဂါရယတတချင်းနဲ့ဘာကြောင့်စီမျောလိုက်ပါပြီးတော့အချစ်ရဲ့ပါရမီကိုမဖြည့်ခဲ့ရတာလေရည်သေးကြီးကလည်းကောင်းကင်ကိုဆံပြီးတက်တယ်မြေတစင်းလားမြားတစင်းလားဒေါ်ချင်းလုံးဝင်းကရောရည်သေးကြီးရှိရာတင်ရိုင်းကိုမှညတကောင်အကျွတ်လှုပ်ပွေကျင်းပနေချင်းကြီးဘာကြောင့်ရောက်ရှိလာရတာလဲကျွန်တော်ကောင်းနေမှစဉ်းစားစရာများတန်းစီ၍ပေါ်လာခဲ့ပါတော့တယ်ရည်သေးကြီးကလည်းတေသူရဲ့လက်ထဲမှစာအိတ်ထူကြီးကိုဖြည့်၍ယူကြည့်လိုက်ပါတယ်အဲဒီနောက်မှာတော့အောင်းလင်းမီးရောင်အောင်မှစာအိတ်ကြီးကိုဖောက်ပြီးဆရွက်ထံမြောက်ကိုစိတ်ဝင်စားကြီးစွာဖတ်ရှုနေပါတော့တယ်သူကတော့ဘဒုကမစကားတလုံးမှမပြောပါဘူး။ဆောင်ရွက်များကိုဖယင်းနဲ့လက်တုံနေပါတော့တယ်။သူရဲ့မျက်လုံးများကလည်းမျက်ရည်စားနဲ့ဝေးသည့်တလုံးရှိနေပါတော့တယ်။ဘာရသည်ရဲ့ယသည့်ဟာကောင်းကင်ဆန်မြစ်တစင်းလား။ကောင်းကင်ဆန်မြားတစင်းလားယင်။ကျွန်တော်ကဘာရသည်ရဲ့ပညာပါရမီကိုသိချင်နေသူပါဘာရသည်ရဲ့။အခုတော့ဘဝပါရမီကတဲလုံစွာပေါ်နေပါပြီ။ဘာရသည်ရဲ့ရေလိုက်တိမ့်တုံဘဝဇလန်းစုံကိုမျက်ရည်နဲ့ဖြစ်ဖြစ်ဓမ္မတရားနဲ့ဖြစ်ဖြစ်လောကစံကြေကံမြောက်ပြည့်စက်လက်နေဖြစ်ဖြစ်ရင်ဖွင့်စမ်းမအောင်ဘာရသည်ရဲ့ကျွန်တော်တို့ဘာရသည်ရဲ့နှလုံးသားရင်ခုန်တန်လောကဒဏ်နဲ့ကြက်ထားရိဘာရသည်ရဲ့ညာဘက်ရင်အောင်ပေါ်ကဘုံတရည်တန်တမှုတယောက်လောကဒဏ်ငိုခြင်းနဲ့နေပြောက်တို့လာရောက်တို့အညာတရမလှပပလာပပဘူဟာပြေဖုံကားကိုအာယုံမချင်းခင်ပြန်ဖွင့်ပြီးတော့ဇက်စုံခင်းမာတော့ဘာရသည်ရဲ့ဟုတ်ကဲ့ပါပရိသတ်ကြီးဒီကနေ့ကျွန်တော်တင်ဆက်ပေးခဲ့တဲ့ဇာလံကတော့စာရေးသူမောင်ညိုမိုင်းတက်လေရေးသားထားတဲ့ပိဋ္ဌာရေးဆန်ဆိုတဲ့ဇာလံလေးရဲ့အစဆုံးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါရခင်ဗျာနောက်တစ်လေအခုလိုမျိုးစိတ်ဝင်စားဖွယ်ရာဇာလံကောင်းများစွာကိုကျွန်တော်တို့ရဲ့ Nightmare Story Channel ကနေပြီးတော့တင်ဆက်ပေးသွားမှာဖြစ်လို့ Channel လေးကို Like and Subscribe ပြုလုပ်ပြီးတော့အားပေးကြပါအောင်လို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်လေးကိုဒီမှာပဲရန်နာခွင့်ပြုပါခင်ဗျာအစားကနေအဆုံးထိအားပေးနားဆင်ခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျွန်တော်ကနေပြီးတော့ကျေးဇူးတင်ပါတယ်ပရိသတ်များတာယာချမ်းမြေ့တဲ့နေ့ရက်လေးတွေပိုင်ဆိုင်နိုင်ကြပါစေလို့ဆုမွန်ကောင်းမြတ်တောင်းပေးလိုက်ပါရခင်ဗျာ